เออนวัตถาธีรวรภูญีฤเป็นล่ะพี่ธีรวรภูญีฤเป็นล่ะตุเป็นล่ะแต่ภูญีฤโหลูฤเนี่ยมาดูยาวินดิฉันน่ะไอ้ติกะลิแตกเนี่ยแหละเป็นมตาลิชะเนี่ยแหละเป็นหลูลิเลิกเนี่ยเป็นเป็นเนี่ยถ้าจะไอ้ภูญีฤเนี่ยยัดต่อญีฤดอกญีฤเนี่ยเสียกวยอยู่ทั้งบาลุฤเนี่ยเลยสุบุญจันตระนังกิสสามิธรรมันตระนังกิสสามิเนี่ยถ้าเว้ย ปานาติปาตาวีระมณีอารีนันดานาวีระมณีตรุไอ้เนี่ยปูไปแล้วปานาติปาตาวีระมณีโลอยู่มะลีเนี่ยดูว่าอะเช่นก้าวมาล่ะโกเมบอมาโกเผ่บอมาดาวเมวุฒิยาฤทธิ์ศีลเลยโกตาตมีบอมาดาวเมวุฒิยาฤทธิ์ศีลเลยโกเมเผ่บอมาดาวเมวุฒิยาฤทธิ์ศีลเลยถ้าสาริกะติละคุณตัจฉิมะช่องเจมัยโกจิมะช่องเจมัยสว่าวาริกะติละเราไปตามิตรตาลีไล่นะ เลิกเท่านั้นเลยไล่นาโอ้ไอ้ลูกမျိုးลูกก็ตรัวตามิตรตาลีไล่นาโบ้เว้ยทีละขึ้นเนี่ยปีนี่ล่ะรู้สึกดูนี่ดิบาบ่ตรุอดิบ่สิบางทีเนี่ยลูกมวยเลยบาบ่ไม่เลิกเลยลูกมวยไม่เลิกเลยบาตาเองเนี่ยเลิกได้ล่ะบาบ่ไม่เลิกกูบาตาเองเลยตรุบาตาตรุสาเต็นไล่สาตัดไปสวยแล้วถ้าตัวไม่เกิดดุญญาสาเต็นไปไล่ ตัวสาเดียนไปเลยลูกสาตาบีสวยไอ้ลูกนักสาเดียนไม่รู้เดียนไปเลยมาลงมาเนี่ยเนี่ยพักเดียวเลยดีดูเดียวยีเลยชาวบ้านเลยมีเดียวลงมาลูกเท่านั้นเชื่อเลยอะไรเท่านั้นไม่ใช่แล้วตอนนี้ตุ้งเงี้ยเนี่ยเท่าเดียวมันไม่จ้าสุดมาเลยเดียร์ไอ้ลูกเดียวเขาใช่ถ้าไม่ต้องเท่าเดียวมันขาดมันทั่วโลกเลยอ่านแล้วทั่วโลกเลย ทั่วโลกจะไปยาวมาดูกูเราเนี่ยมาถ้าครับกูเราเนี่ยถ้าเราเอาเราเท่าไหร่เนี่ยปลาสูงปลาสูงเลยเนี่ยไอ้ที่เท่าไหร่เนี่ยเขาเท่าปีกันแล้วเท่าไหร่เนี่ยเท่าไหร่เท่าไหร่เท่าปีนี้จะไอ้ที่เท่าไหร่เนี่ยถ้าเราเท่าไหร่เราเท่าไหร่เราเยี่ยมเท่าไหร่เนี่ยเขาเอาเราจ่ายปลาเนี่ยเอาเลยไอ้ลูกเนี่ยปลาได้เท่าไหร่เราเท่าไหร่ปลาเราเลยเท่าไหร่ลูกยี่ปลาเขาเท่าไหร่เราเท่าไหร่เราเอาเราเท่าไหร่เนี่ยปลาตั
ြီးသူတို့ကသာသူတို့တတ်တဲ့သူကသူတို့မသာသူတို့ပဲနောက်ထပ်သူများကိုစာတင်ပေးတယ်ဆိုတော့ပြောမစင်တော့စာတင်တာစာတင်ပေးဖို့အတွက်ပဲဖြစ်နေတော့စာတင်တာကိုအကျင့်သိက္ခာကျင့်ဖို့လည်းမဟုတ်ဘူးလူတွေကိုအကျင့်သိက္ခာကိုပြသဖို့လည်းမဟုတ်ဘူးသူတို့ဖြစ်နေတာတော့အဲ့လိုဆိုတော့ထေရဝါဒဘာမှမလုပ်ဘူးထေရဝါဒဘာမှမလုပ်တော့လူတွေကတဖြည်းဖြည်းတဖြည်းဖြည်းနဲ့တိရမဲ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 လားနောက်ဘဝပဲညွန်ပြနေတာ ఓ အဲ့လိုဆိုတော့လေနောက်ဘဝရှိတယ်ဘယ်သူမှကြည့်နိုင်တာမဟုတ်တာဆိုတော့လေလူတွေကမယုံသားကြီးဖြစ်ပြီးသလားအာနာနာဖြစ်ပြီးလူတွေကအမြင်ဘာမှမကျေတော့အဲ့ဒီအခါမှာကိုရောက်တဲ့နေရာမှာပဲလုံးပြီးတော့တုံးပြီးပိတ်ပြီးခံနေကြအဲ့လိုကျုပ်တို့ကပြင်ပွဲတာတဲ့အာနာရှင်အောက်ရောက်တာရဲ့လက်တွေကခုန်ကြီးတယ်တကယ်ဘုန်းကြီးပဲကျုပ်ပြန်ထေရဝါဒဗုဒ္ဓဘာသာတော့ဖြင့်မရှိတာအကုန်လုံးပဲရှိတာတက်တက်တခါလေလူတွေအတွက်ဒုက္ခပေးလို့ရမယ်ဖြစ်တယ်လို့ဆိုတာသိနေပြီသူတို့ကတော့အဲ့လိုပြောရင်သိနာမှာပေါ့သိနာမှာပေါ့အဲ့တော့ကျုပ်လည်းပဲမက်တူရမေးတော့ကျုပ်ကပြောမိတယ်အဲဘုန်းကြီးထေရဝါဒကဘယ်လိုဖြစ်တာအာသူတို့ဟာလေကျုပ်ကဖြတ်တာညာကျုပ်သဘောတရားကျုပ်ပြောရင်လည်းသူတို့သဘောတရားရဲ့မဟုတ်တာတွေကတော့ဖြတ်ခံရလို့ဖြစ်တာဆိုတော့တတ်နေပြုတ်ကိုသူတို့စပ်ပြစ်ချင်ပါလားလို့စပ်ပြစ်တဲ့ခေတ်ကပုံသွားလို့အခုလိုမျိုးလို့ဖန်ပြပြီးတော့ခင်ဗျားတို့ကိုစစ်ထိုင်ပြီးတော့ထောက်ချတာလို့အကျော်ပြောတော့ဗျာတကယ်တော့လေကိုကသူတို့ကိုစပ်ပြစ်နေပြီမဟုတ်လားသူတို့ရဲ့ဝါဒပါတာကိုသူတို့ကစပ်ပြစ်နေတယ်ဘာလို့ကျုပ်တို့ပြောနေတာတော့လဲကိုကမှန်တာကိုသိသွားတယ်မှန်ပါဘူးမနာဟုတ်ပြီးသွားတဲ့အခါကျတော့သူတို့အလုံးမဖြစ်တာကိုကျုပ်တို့သိပြီ။သိပြီတော့သူတို့ဘာမှမလုပ်ရုံညံ့ကာဘူးအဖြစ်တွေပါသူတို့လုပ်တယ်လို့ပြောပြတာပေါ့နော်။အခုတော့ရွာသူရွာသားတွေကမြေလေးတွေရာလေးတွေရောင်းညာဖိုးတန်လာတဲ့အခါကျတော့ပတ်စံရှိသွားတယ်။ပတ်စံရှိသွားတော့ဘာလုပ်မလဲအလှူလုပ်မယ်သူတို့လုပ်ကြတယ်။အဲဒီပတ်စံကမြေကြီးရောင်းလို့ရတာဒီနေ့ကြီးကတစ်ချိန်တော့လုတ်သားနေတာပေါ့ဗျာလုတ်သားနေပဲတန်တန်ကြီးကတော်တော်ကောင်းတန်း
ရာလောက်ထိတန်းလာတယ်လေဒေကကိုရာလောက်ငါသိကောအားကလေးတို့ပါလို့ရတာရောင်းတာပေါ့ရောင်းတော့လည်းပဲဧကနေနဲ့များသွားပြီဆိုတော့ဝတ်ထန်တွေကခါလဲတယ်သိကောဒင်း900တော့ပေါ့ဟောရတယ်သူတို့အလူလုတ်တာအလူလုတ်ဘွဲမှာပေါ့တူနေတာဘယ်လိုလဲတော့နားပြူပြီးခီးဝက်တဲ့တွေ့ရတယ်လို့ပဲကိုယ်ဘက်ကနေတကယ်ကိုဟောတည်နေတဲ့နဲ့လက်ထုတ်လို့ပေါ်နေရင်တော့လည်းပဲအဲ့ချင်နေရောမြင်းနေရောနဲ့ဆားတယ်ခါပြီးတော့လူလုပ်ပါတော့သူ့အခုမင်းမျိုးသားနေတဲ့နေရာသူကလည်းငမွေးလေဘာမှမဟုတ်တော့ကြီးတဲ့မှာနေရအခုတော့အဲ့ဒီမြေတွေကိုရောင်းတာပေါ့မြေတွေရောင်းတဲ့မျိုးသူတွေကလည်းမန်းလေးမျိုးအားလူကလာပြီးနေလိုက်ကြတော့မန်းလေးကလည်းဒါအမှုနှိမ့်သက်ထားတာဆိုတော့ချမ်းမြေချမ်းနေတာတကယ်ကိုမျိုးဝက်ဖြစ်တယ်အဲ့တော့အဲ့ဒီကလူကြီးကတော့ချမ်းသာတော့တာပေါ့အဲ့တော့ဆင်းနေမှားပြီးတော့ဆင်းနေမှားတာကောသိမ်းထားတယ်ပေါ့ဆိုဆယ်သိန်းကတော့ပေးရတာတော့ဆင်းတော့ပါဘူးမှားတာလူလက်ပါခါရမြင်နေလဲနားပေါ့တော့အဲ့တော့အာဒီလူတွေတော့ဒုက္ခရပါတကယ်တော့လူတွေမှာယဉ်နီကလေးမှာမှရယုံတော့ရှိသေးတယ်ဒါလေးကလည်းအရွယ်ရောက်လာဖြစ်တယ်ရှင်ပြုကြတော့တာဟုတ်လားအဲ့လိုဆိုယဉ်နီကပုံသားပြီးမားလေးကြောင်ရောင်းရတာနဲ့လက်လေးတစ်ဖက်ရောင်းရတာနဲ့ရင်းဒီမဲ့ပါရေလေးတစ်ဖက်ဖဲ့ရောင်းရတာနဲ့ဆိုတော့အဲ့လိုနဲ့သူတို့တွေမွေးရတာဗျာဒါအဲ့လိုလုပ်တာကတော့မဲတယ်ပဲထားအောင်မာတိညာမှသူတို့ကိုမပေးတာလူပဲကျုပ်ကပြောတယ်ဟာခွေးတော့ကမကြွေးရတဲ့ထားရဲ့ခူးစားသေးတာနွားလည်းမကြွေးနဲ့ထားရင်ကိုယ်ဆွဲတာလာပဲသူပြန်ဆိုင်ပြန်မှမသိပါဘူးမှမသိဘူးဘာမှမသိအဲ့တော့ကိုယ်ဝမ်းလို့တော့ကိုယ်ကြောက်ကြရတာပဲလို့အဲ့လိုဆိုတော့လူတွေလည်းခိုးကြမှာပေါ့လို့စားကြရမှာမရှိပါဘူးဆိုတော့လူကြမှာပေါ့ရက်ကြမှာပေါ့ဒါဘာဖြစ်လို့လဲလို့ဆိုလို့ရှိရင်ကိုယ်ဝမ်းကိုယ်ကြောက်ဖို့ရန်တော့လူဟာလူအတိပြည့်စုံတော့မရှိဘူးလို့ဆိုရင်ဒါ original ပေါ့ဘလိုပဲကိုကသူကဘလိုပဲသူကလုပ်တဲ့သူတို့ဆိုတာဒီဒုက္ခတွေလည်းပေါ်ရမှာပဲပေါ်တဲ့ခါလဲအဲ့ဒီသူကဆိုတာလဲသူတို့အိမ်ထဲပဲဖျက်ရမှာပဲသူကမွဲနေရတာနေပြီးတော့ကိုချမ်းသာမဲ့ကိန်းလေးပေါက်လာတယ်ဆိုတခါလဲဘသူ့ဘက်ကလည်းပဲနင်းရနင်းရဆိုတာလူနင်းတော့ဟုတ်လားအဲ့ဘသူ့ကြောင့်လည်းပဲထေရဝါဒကြောင့်အဲ့လိုမျိုးလို့ဖြစ်တော့အဲဟောဒီထေရဝါဒကြီးကတော့တိုင်းပြည်တကယ်ကိုပြည့်စည်ဖို့ပဲဘလောက်ကောင်းတဲ့အစိုးရတက်တဲ့ထေရဝါဒမပြတ်သေးရင်တော့ဘောက်တိုင်းကြီးရတော့ကျန်ပါပဲလို့ပြောချင်ပါသေးတယ်။ဟာဟာနာကြတော့ရောအခုသူတို့အခုနေရုံမှာဘာဟာနာဘဟုဝန်ဆောင်လို့ရှိနေတာ။အဲ့ဒါအာနာရှင်ကနေပြီးတော့သူတို့ရဲ့လက်ကင်တုပ်ဖြစ်နေတီထောက်ထားခဲ့တဲ့ထေရဝါဒရဲ့ခေါင်းချုပ်ပေါ်လာပြောလို့ဆိုတော့ထေရဝါဒကိုခွန်ကြီးတွေကအစုအမဲ့မရှိဘူးလို့ဆိုလို့ရှိရဲ့ရည်ကိုမလိုက်လို့ပေါ့ရည်ကိုမလို့မရဘူးသူ့အတူပဲဖတ်ပါအဲ့လိုဘုန်းကြီးတွေကိုလည်းပဲနေနင်းလို့မရဘူးတကယ်အတိုင်းရတော့အဲ့ဒါကိုဘုန်းကြီးအဖွဲ့အစုံကိုတစ်ခါတပေါင်းနဲ့လှုပ်ပြီးသားလားအချုပ်တက်လိုက်တဲ့မဟာနာဆိုတာအညာတက်လိုက်တာပေါ့အညာတက်လိုက်တော့အဲ့ဒီအညာနဲ့ကန်ပြီးဆွေးရတယ်ဆိုတော့ဒီဘုန်းကြီးတွေကိုချုပ်တာလေအဲ့ဒါဟိုရင်းရဲ့လုပ်တာဥညွေရဲ့လုပ်တာဥညွေရဲ့ဆက်မှာနော်ဟုတ်တယ်အဲဘုန်းကြီးတွေကိုအများတက်ပေးတာသူအဲ့ဒါကိုသူတို့မသိဘူးသူတို့အတွက်လည်းနည်းနည်းပါးပါးကလေးတော့မရဖြစ်တာပေါ့နော်ဘုန်းကြီးလေးနည်းနည်းလေးရှိတော့တာကို30လောက်ရှိတော့တာဆိုတော့သိတရားကြီးပေးတော့ဘယ်တော့မှမနည်းတာဘူးလို့ပြောကြပါတော့နော်အဲအဲ့လိုမျိုးလေးပေးပြီးတော့သူကလည်းလုပ်တယ်သူတို့ကအာနာလည်းပေးတယ်ဥစ္စာလည်းပေးတယ်ဘုန်းကြီးတွေကခါရဲဘုလိုတို့တွေသူကလုပ်ကြတာဘာမှအမြင်မရှိဘူးသူတို့ဒါသူပြောနေတာလေသူတို့လေဒီအရိယာတိလေးကြည့်လာတဲ့အခါကျတော့သူရဲ့ဖြောင့်မတ်တဲ့အဖြစ်ရိုးသားတဲ့အဖြစ်မျှတာတဲ့အဖြစ်ကိုသူတို့ကမြင်သွားတဲ့အခါကျတော့မဟုတ်နေတဲ့ဖြစ်ရည်ရဲ့မဟုတ်ဘုံသူတို့လည်းမြင်နိုင်သွားတော့ပြောကြတာသူတို့ဆိုတာလူညံ့ဘာမှသိတိကျတဲ့သူမဟုတ်ဘူးဒီအရိယာတိလေးပေါက်လာတဲ့အခါကျတော့ဒီလူတွေကိုဝေဖန်ပြရင်အများကြီးဖြစ်လာတာကိုသူတို့သိရတယ်ပြောအပညာဝကျိုးလို့လည်းသိမှုရပါဘူးဘုန်းကြီးကလေးပဲနေတော့သိမှုရရှိပါတယ်ဒါပေမဲ့သူတို့မဟုတ်နေတာကြီးတော့ဒီရိယာတိလေးပေါက်လာတဲ့အခါကျတော့ပြောနေဆိုတာဖြစ်လာတော့သူတို့ထောင်ကြတာနဲ့ဘာမှမဆိုင်ဘူးပြောကြတယ်
အဲထောင်ကြလဲကျလို့မာတိမှာမဟုတ်တာကိုယ်ဘာမှဘာအခြေခံပညာရရှိတာမဟုတ်ဘူးအကုန်လုံးကိုဆက်ဆောင်တွေးလိုက်တဲ့အခါကျတော့ဟောသူတို့ညီမလေးရတယ်အဲဒီကမှတော့ဒီတိုင်းကြီးမွေးနေရတာရဲ့အကြောင်းချင်းတာကိုပြောလို့ရှိရင်အာနာရှင်ကြောက်မှာပေါ့နော်သူတို့ကအာနာရှင်ရဲ့ဟိုဘက်ကသူတို့ကြည့်ကြတယ်သူတို့ကမရှိဘူးသူမရှိတော့သူအာနာမရကြည့်ခုလည်းပဲသူတို့လည်းပဲမရှိဘူးမလို့ပါဘူးအာနာလာမပေးနဲ့အာနာမပေးရင်အဲဒီခုဒီမိုကရေစီဆိုရတာသူတို့ရဲ့ဓမ္မစက်ကိုအာနာစက်လိုက်တယ်ဆိုတာမလုပ်ဖို့ရလို့ပြောတယ်လို့ပြောတယ်အာနာစက်ကိုဓမ္မစက်မလိုက်ဓမ္မစက်ကိုအာနာစက်မလိုက်ဘူးဆိုရင်သူတို့ဘလောက်ရှိရှိသူတို့ကလည်းသူတို့ပြတ်ပြုံးပါအဲဒီလိုပြပြောမှတော့ဖြစ်ချင်းကျိုးတို့တွေပေါ်လာတစ်ချက်ကျိုးတို့တွေလည်းအိတ်နေကြတဲ့တွေမဟုတ်ဘူးလားခုခေတ်ကလည်းပဲမီဒီယာတွေကလည်းပဲတက်တက်ခေဖြစ်လာဆိုတော့ငကူတော့တရားဟောပြင်မရဘူးဆိုရင်ကျိုးတို့ကမဟောပဲနေဖြစ်ဖြစ်အခုတော့တရားဟောပြင်မရလည်းပဲအင်တာနက်ကလည်းပဲရေးခွင့်ရရတယ်ဆိုတော့ကျိုးတို့လူတွေလည်းသူတို့ရောရေးနေကြတယ်ပြောကြပါတော့အဲလိုဆိုရင်လူတွေကုန်သိကုန်ပါဗျာပြောသူရှိတော့မသိပြီပဲပြောသူရှိရင်တော့သိပါလေသိကြတယ်ဗျာအဲ့လိုဆိုရင်ဒီဘုန်းကြီးကလေးတွေလည်းသိရပါပဲချိန်မီးရတဲ့ဘုန်းကြီးကလေးတွေပေါ့ဗျာသိရင်သူတို့တွေဘာမှအလုပ်မရှိဘူးဗျာပရဟိတလုံးတလုံးလုံးနာယေကူညီမှုလုံးတလုံးလုံးဘုန်းကြီးတွေကြောက်နေရတယ်မှန်ပါဗျာခရိယာကြီးဒီလိုကြောက်နေတာပဲသူတို့ခရိယာကြီးကိုအတုခိုးတာမှန်ပါဗျာတောင်ပြုတ်ကန္နာရဖြစ်တဲ့အရှင်သနကပြိဝတ္တဆရာတော်ကြီးဆိုတာအလွန်တော်တယ်အလွန်ခင်မိတယ်လို့ကြော်ကြတဲ့ဘုန်းကြီးတော်သူရဲ့ဘာသာသွေးဆိုပြီးစာအုပ်တော့ရေးလိုက်ပါပြောတယ်ဆိုတော့သာသနာတကားကဲမှာတဲ့ဟာဒီလိုမျိုးသွားလိုက်တာပြောတယ်ဆိုတော့ခရိယာနေလို့ပဲဘုန်းကြီးတွေအားတက်ဖို့တက်ရမယ်တဲ့အဲ့လိုတက်ပြီးနောက်အဲ့ဒီဘုန်းကြီးကကြောင်းနေလို့ရှိရဲ့အဲ့ဒီဘုန်းကြီးကြောင်းမှာကြောင်းသားရှိလိမ့်တယ်စာတင်ပေးမှာဟုတ်ဘူးကျောင်းသားရှိရင်ကိုရင်ဟုတ်လိမ့်မယ်ကိုရင်ဟုတ်မှာသူချင်းဖြစ်ပြီဒါကသာသနာတော်ထွန်းလာလိမ့်မယ်ခုဘုန်းကြီးတွေလည်းအဲ့လိုလည်းမတက်ရပါဘူးဗျာသာသနာတော်ထွန်းလိုက်တာသူเจ้าမာရေတော့တက်ရပဲရှိတယ်သူအခုတစ်ချောင်းပတ်ရှိအဲ့တော့ဘုန်းကြီးတစ်သိန်းလောက်ရှိတယ်ဆိုခုဘုန်းကြီးက3သိန်း5သိန်းလောက်ရှိဘယ်လိုလုပ်ပြီးတော့သူဟာသူပြောတဲ့စကားမှန်လို့လဲပေါ့ဗျာလူအားကြီးဒီဘုန်းကြီးကအဲဒီလိုလူအားကြီးတွေပြောတော့ခရိယံပြသွားတဲ့လမ်းကြောင်းတွေလိုက်တာလေခရိယံသိက္ခာပညာထွန်းအားတဲ့ခေရောက်လာတဲ့အခါကျသူတို့လည်းဝေဖန်လာကြတယ်ဆိုသူတောင်းနေလည်းအတက်နေလာပြီဆိုတော့သူကသိက္ခာပညာတွေကိုတင်ပေးတဲ့ဒီအောက်သဘိုးလိုပါလို့ဆိုတာကညာသူတို့ပဲဒီခရိယံနေပြီးထောက်ခဲ့တဲ့ကြောင်းဖို့သူကအဲ့ဒါအားကြပြီးတော့နေကြတာဘုန်းကြီးတကယ်တိုင်းပြီးတော့ဖြစ်ပညာတွေတင်ပေးနေကိုလည်းမဟုတ်ပါဘူးကျေးဇာလိုလက်ဝိလက်ပန်းနေလုပ်နေကိုလည်းမဟုတ်ပါဘူးကိုယ်ဘာသာတရားကိုသာပီပီသာကလူပီသာနေအောင်လာသင်ပေးပါအဲစီဝါရေးတင်မပေးပါနဲ့ပညာရေးလက်တင်မပေးပါနဲ့ဘာနာရရှိရေးလက်တင်ပေးဖို့မလိုပါဘူးသူတို့လိုတာဘာလိုပါလဲဆိုရင်လူဟာကိုယ့်ကိုယ်ရေးကိုကိုယ်ပိုင်ပြီးကြလားနေတတ်ထိုင်တတ်မတရားဘူးလို့ဆိုရင်မတရားတာကိုဒါမလုပ်နဲ့တရားကိုဆိုလို့ရှိရင်တားလည်းပဲမနေနဲ့ဟုတ်အဲ့လိုမျိုးလိုတတ္တိရှိလာလို့ရတဲ့လူကိုသင်ပေးလိုက်ကြမှာအရိယာဖြစ်ကလေးပေါ့ဗျာတကယ်ယူသားပြုတင်ကြောက်မှတ်တဲ့သူကမကြောက်ဘူးဗျာကြောက်တယ်ဆိုတာမယူသားတဲ့လူကြောက်တာပဲပြုရှင်တဲ့လူကဖြောက်မှတ်တဲ့လူကြောက်တာအဲ့လိုမျိုးလိုဖြစ်တဲ့အတွက်လူတကယ်ကိုသူတို့ဘာသာတရားလေးပေါ့ဗျာတကယ်ဘုရားဟောတဲ့အရိယာတရားလေးပေါ့အဲ့ဒါလေးကိုသင်ပေးလိုက်ရင်လူရတကယ်ကိုဖြူချင်ဖြောက်မှသွားဘုဒ္ဓမင်းလောက်တော့ပူရှားပြီးတော့မစားနိုင်ဘူးဆိုတဲ့သူကတော့ဒါမယိုးသားလို့ကျုပ်ပြန်ပြောမိတယ်ဆက်လူယုံကြီးတွေဆောက်နေတယ်ဆောက်နေရတယ်ဘာလို့လူယုံကြီးနေလဲဒါဖြစ်လို့လဲဆိုတော့ဒီလူယုံကြီးတွေအားလို့ကလေးတစ်ချင်းလူတွေဖြစ်လာတာဟိုးဟာကိုသားနဲ့ကိုသမီးနဲ့လောက်တယ်စားတော့ဖို့ကျွေးရှိတော့မလုပ်ခဲ့ဘူးဖြစ်ပါဘူး။
အဲ့လိုဆိုတော့သူတို့ကမလုပ်ခဲ့တာဆိုတော့လေသူတို့လုံးမလုပ်တဲ့အခါသားရမရှိတာကြီးနဲ့ကြုံအောင်ပေါ့အဲ့ဒီခါကျမှလူယုံနဲ့ထည့်ပြီးတွေးတာမွေးတာဆိုကြလေလုံးဝတည်မဟုတ်ပါဘူးဆိုလိုတာတော့ကိုဘဝကိုကိုကြောင်းအောင်ပေါ့အဲရှိတဲ့ဟာတော့အကုန်လုံးတစ်ခါတည်းသူပြစ်တမ်းပြစ်သူလုံးနေကြတယ်နော်သူတို့မရှိတဲ့အခါကျတော့ဘယ်လိုလဲလောကကသူတို့တောင်းဆိုနေတာအဲ့တော့ဒီပရိဒါရေးဆိုလဲဟုတ်ဘူးတကယ်တမ်းတော့အတ္တဟိတမကောင်းတယ်လို့ပရိဒါလည်းကောင်းတယ်တကယ်လောကမှာကအမှုကိုကြည့်ပြီးတော့ပဲလောကလူတယောက်ပေးတယ်ဆိုတာသူ့ချစ်လို့ပေးရမှာလည်းမဟုတ်ဘူးသူ့ကြောက်လို့ပေးရမှာလည်းမဟုတ်ဘူးသူလုံးတဲ့အလုပ်ကသိတ်ကောင်းတယ်ဆိုသိတ်ကောင်းတဲ့အလုပ်ကငါမလုပ်နိုင်ဘူးသူသိတ်ကောင်းတဲ့အလုပ်ကိုလုပ်နိုင်တာဖြစ်တဲ့အတွက်အဲ့ဒီအလုပ်ကိုပိုလုပ်နိုင်ဖို့ရံအတွက်ကျော်ပေးတာပြ။အဲ့လိုမျိုးပဲနဲ့ဒီလူကြီးတွေကိုဒါပေးနေလို့ပဲဘာဖြစ်မှာလဲတော့ဘာမှသူ့ကိုယ်သူတော်အဆောင်မထူတော်နိုင်နဲ့သူဆိုတော့အဲ့လိုလူတွေကိုအလွန်ကြီးမတနာရတော့ရောက်တာပေါ့ပြောလို့မြင်ထားတဲ့အမြင်ပေါ့ဗျာ။ဒါအခုလုံးနေကြတာအဲ့တည်းလုံးကြတော့လား။တကယ်လို့ကမှာဒါအတိုင်းပြစ်တာပေါ့။ဟိုအဆူရလို့ပေါ့ဗျာ။အိုးငါကတခြားတွေမှာဆိုရင်လုံးမရှိသေးတဲ့လူလုံးမရသေးတဲ့အတွက်မှာစားဖို့တော့ဖို့အတွက်ဘယ်လိုပဲသာပေးထားလို့အင်္ဂလန်ဆိုလို့ရှိရင်အရင်တော့ပေါ့နော်ပြုတ်ဖတ်ဖို့လို့မှာပြောပါတော့အဲသူတို့ပြရနာတယ်လို့ရတယ်ပြောတော့ပေါ့စတယ်ပေါ့ကနော်ဘိုးရမဆိုရင်ဘုလိုလူလူလို့ကျွန်းနေဆိုလို့ရှိရင်အဲ900လောက်ရတယ်ကြားတယ်တော်ရင်ပေါ့လေဒေါ်လာပေါ့ဒါပြောလို့ရတော့လုံးမရှိခဲ့မရှိလို့ကြားထားတာပေါ့။ဒါတို့တကယ်ကိုပရိုတန်ပြအလုံးလုံးမဲ့လူအလုံးကမပေးနိုင်သေးလို့မလို့အလုံးမရခင်တည်းစားဖို့တော့ကိုပေးထားတယ်ဆိုတော့။ဒါသူရတော့။သူရလို့မှာဟုတ်။အဲကိုကတော့စေနာရှင်တွေကလုံးကြရတယ်ဆိုတော့လုံးနေကြတယ်ပေါ့ဗျာ။အဲလုံးနေကြတာတော့ဟပ်ဖို့ကိုပဲလို့ပြောအောင်။လုံးတဲ့သူတွေကလည်းမမှန်ပါဘူးလုံးတဲ့သူတွေကလည်းသူတို့အတွက်လုပ်နေတာပါတကယ်ကဟုတ်တယ်သူတို့ကုန်သိက္ခာရဖို့လို့ဘာလို့ဆိုရမှာမျိုးလုပ်ချတာပဲတကယ်ကိုယ်ကုန်သိက္ခာအတွက်နဲ့တော့သူများတဲ့တွေ့ကိုအတုံးချခံပစ္စည်းဖြစ်နေအတုံးချဖို့တော့မကောင်းဘူးလို့ပဲပြောလို့ထင်တယ်တကယ်တော့လူတွေကိုအတုံးချပြီးသူတို့ကုန်သိက္ခာတက်အောင်လုပ်တယ်လူတွေရဲ့လူကိုယ်တွေရဲ့ပုံပေါ်တက်ရပြီးဒီကလာသူကတော့လုံးနိုင်ဘူးဆိုတာမျိုးကိုယူနေတာပေါ့ဗျာအဲလိုမျိုးလိုဖြစ်ပါတယ်အဲ့တော့ကတော့ကနေ့နေလျှောက်ပြီးတော့မဟုတ်တာဥစ္စာတွေလျှောက်ဖြစ်နေတာကတော့ဒါသေရဝါဒရဲ့တင်ကြားချက်တွေပဲကသူတို့မှာဘာမြင်မှမရှိဘူးလို့ဘုရားအတန်နဲ့ကျောင်းဝင်ကျန်တော့မယ်ဘုံဘုံခင်ဗျာမပြောင်းတော့ကျုပ်ဓာကြီးလုတ်သွားတော့ဟုတ်လားဓာကြီးကဘာလဲဓာကြီးကတိုက်တိုက်ပြီသူလည်းလုတ်တယ်မရဘူးမတိုက်ကြဘူးဓာကြီးမတိုက်ကြဘူးခင်ဗျားလည်းသိတော့မတိုက်ကြဘူးဓာကြီးကဓာကြီးတော့မှန်အောင်တော့ခင်ဗျားတိုက်ကြတယ်ဒီနာကြီးကတော့ဒုက္ခပဲမပေါင်းလို့မနေဘူးကိုယ်လည်းရက်တရာစီမံလေးမှာပါတယ်ဟုတ်ကဲ့ကြာနာယူရက်တရာစီမံလေးမှာပါတယ်ဘယ်လိုလုပ်ရနောက်ပလတ်ထက်ကြာတယ်ဒီကဲတော့ဆက်ကြည့်လို့ဥစဉ်ကျော်တို့ကရက်တရာစီမံလေးဆိုပြီးအခုပြုစရိုက်တွေပါတယ်ဆိုတော့အဲဆက်ကလည်းရက်တရာလေးမှာပါသွားတယ်ဟုတ်ပြောတာဟုတ်မိညာလေးရှိလို့ရှိရဲ့ကျိုးလေးဒါလိုက်ကျိုးလေးဘာမှအားနာပြီးမနေပဲနဲ့ဒီတော့တက်ဖို့ကြည့်ကြည့်မင်းရင်တော့ရုပ်ကိုပေးပါလို့ပြောပြောပါမှာ။ဟုတ်လို့အကျုပ်အကုန်လုံးကိုဖြည့်တယ်လို့ပြောတယ်လို့မှတ်ပါမယ်။ဟုတ်ပါဘူး။အဲတုတ်ကြီးရဲ့ဘက်ဆက်အားနေပြီးတော့ဖြည့်ပါမယ်။ဟုတ်ပါဘူး။ပြီးလိုက်တော့ဘာသာပြန်ပြီးတော့ပြောပါမယ်။ကျောင်းဆုံးတော့ပြီးပြီ။ပြောပေးမယ်ချင်တာလေးကအဲဒီကျောင်းဆုံးတော့ပြီးပြီ။ဟုတ်ပါဘူး။ဒါကဒီကောင်ကရာတဲ့ဆက်ထားတယ်။ဒီကောင်ကဆင်းရဲ
ဒီလိုပါဒီလိုပါဘာလို့လဲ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 ရဲကောင်းလာပါလေဗျာဒီကြောင့်ဒီဟောလို့ခုပြောလို့ဒီနဲ့ချက်လက်ကဒီပါဒီပါလေသုတေသနာဝင်တဲ့အနေထားတော့ဒီရောက်ပါရဲ့လားအဲနားလေရှိတယ်အဲဒါကြောင့်အဲပြောပြောလို့ဆိုရင်ကျွန်တော်ချက်ပြုတ်ရှိတယ်ဟုတ်ကဲ့ခုတော့ဒီကအသက်လောက်ရှိပါပြီရော50ခု50ခုဟုတ်ပါ့မယ်ဟုတ်လားဒါကခုငယ်သေးတာပဲဗျငယ်ပါသေးတယ်ဈာကြီးငယ်သေးတယ်နော်ဟုတ်ပါတယ်ယူသားပြီးတော့လုပ်ပြပါနော်ဒုသမီလောက်ပါလုံးလုံးပါသူတည်တာလောက်တာဟိုကိုမိုးပြီးတော့ဒါအချက်လက်တွေရောက်လုံးနေပါသေးပေါ့နော်ဟုတ်ပြီလက်ရှိနေသေးပါဘောဟုတ်ပြီလားအခုဒီအခုခုံးပြောတဲ့ဟာရှင်တပြေတော်ကြီးရောဟိုဘက်မှာစောင်းပါရေးတာလို့ပါလို့ဆိုလက်ခံတယ်နော်လက်ခံပါလေဗျာဆရာကြီးမှဆက်ပြီးဆုံးဆောင်ပေါ့နောက်နောက်အရင်နဲ့ပါဆက်လက်နေမှာလိုအပ်ရင်ပြေးတော့ထိုင်လာဟုတ်ပါဗျာအဲလိုတာရှိလို့ရှိရင်ကျုပ်တို့ရှိနေတဲ့နေရာကိုကျောင်းလာတော့ဘယ်လိုမျိုးလေးလာလိုက်ပါလို့ပြောတော့အဲတကယ်လို့မှာဘဝသဝိဇ္ဇလံကိုရောက်နေတယ်ဆိုရင်သိတင်တာတစ်ခုရှိလို့ရှိရင်ဆရိပါရီကျောင်းရပြဿနာနဲ့ဆက်လင်းတော့ပေါ့နော်ဒီကနေ့တခုရှိရတဲ့ဖုန်းနဲ့ပြောလိုက်လို့ရှိတယ်ရပါတယ်ပြောပြောဖယ်ချက်လက်ကိုဖြင့်အတိကျတယ်လို့ဆိုရတာလေးကိုထည့်ပြောရင်အကျုပ်တို့ဖြေပေးမှာပေါ့အမယုံနေအရက်ွက်တည်မှာဆုံးအောင်တမရယ်ဒီရက်ွက်ဆိုအနိုင်ဆုံးတက်နဲ့ပြန်ဆက်တိုင်းလုပ်လို့ရှိတယ်အဲ့ဒါလေးကဘာကြောက်ပေါ်လဲမန္တရတော့အဲ့ဒါတွေအားလည်းပဲကျောင်းဆင်းတော့အာနာရှင်ကျောင်းပေါ်လာတာလို့ပြောပါဘူး။ဒါဖြစ်လို့လဲလို့ဆိုရင်အာနာရှင်ကသူ့ကိုယ်တိုင်သူ့တယောက်ထဲနဲ့တိုက်ပြရဲ့ချစ်မြတ်လို့ကိုရအောင်မလုပ်နိုင်ဘူး။သူ့လုံးတာလည်းတိုက်ပြကိုမျက်နှာအောင်မလုပ်နိုင်တာဆိုတော့သူ့အိတ်ထဲပဲသူ့ထည့်ပြီးသားလား။ဒီလူတွေဘယ်လိုခံရခံရပေါ့လား။ဥမာတို့ခုဒီတော်တွေဆိုရှယ်ရာဘာတော်တွေနော်အဲရာဘာတော်တွေဖြောက်ဘယ်သူလုံးလိုက်တာလဲလို့ဆိုသူလုံးလိုက်တာပေါ့တကယ်တည်းတစ်တော်တွေဖြစ်နေနေတာကောင်းလားရာဘာတော်တွေဖြစ်နေနေတာကောင်းလားလို့ဆိုတကယ်တည်းတော့တစ်တော်တွေဖြစ်နေနေတာပဲကောင်းတယ်ခုစေရာဘာကြီးတွေကြားလိုက်တာမှာခါတယ်ရေးရလေးလောက်ပဲရှိတော့တယ်အဲ့တော့သူလိုတာတော့ဖြင့်အဲ့လိုမျိုးလို့တစ်ခုတိုင်းတစ်ခုတိုင်းဟာသူတို့ရမှာကြည့်သူတို့ရမှာနည်းနည်းလေးကြည့်ပြီးတော့တိုင်းပြည်ပြည်စီမှာအများကြီးကိုသိစိတ်ခတ်သူတို့လုပ်တယ်တိုင်းပြည်ပြည်စီကအများကြီးပြည်စီလဲရင်းကြည့်ဦးသူတို့ရတာနည်းနည်းရတယ်သူတို့တော်ကြီးလို့စိတ်ထဲဖြစ်တယ်အဲ့လိုဆိုတော့ဒီသူရဲ့မကြည့်ဘူးစရာပေါ့နော်ဒီသူတယောက်တိုင်းတယောက်တိုင်းဟာသူတို့ရဲ့ဓာတ်ကိုမခံရတဲ့လူလို့ရှိတယ်အဲ့လိုမျိုးလို့ပြုမှုတွေကျူးလွန်ထားတာဆိုတော့ဒီသူကသူတို့ကိုမကြည့်ဘူးအဲ့ဒီမကြည့်ယူတဲ့အခါကျတော့ဘာလုပ်တော့လို့ဆိုတော့ပြည်သူတွေရှ िख ိုးနေတဲ့ဟာကိုသူကလိုက်ရှ िख ိုးပေးလိုက်အဲပြည်သူတွေရှ िख ိုးနေတဲ့ဟာကိုလိုက်ရှ िख ိုးပေးလိုက်တဲ့အခါကျပြည်သူတွေတိတ်မကင်းကွာတော့ဘူးလို့ဖြစ်သွားတာပေါ့နော်အဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဘုန်းကြီးတွေကိုသူအားပေးတယ်အဲဘုန်းကြီးတွေအားပေးတာဘုန်းကြီးသာသနာကြီးကြီးထားပြီကျင်တော့အားပေးတာမဟုတ်သူတို့ကြီးထားအောင်အားပေးတာသူကြီးတော်အောင်လို့အားပေးတာဖြစ်တဲ့အတွက်အဲ့ဒီအားပေးတာကိုအစိုးရအားပေးတယ်ဆိုပြီးတော့ဒီလူကလည်းပဲလိုက်လုပ်ကြတယ်။လိုက်လုပ်ကြရင်းနဲ့ခေါင်းဆောင်တွေနဲ့သိပ်ခေါ်လာလို့ပြော
တကယ်တော့လူတွေမှာသွန်နေလောင်းခြင်းလောင်းတာလို့မဟုတ်ဘူးရောက်တော့လည်းသွန်လောင်းတာတွေကိုလှုပ်ခြင်းလောင်းတာလို့မဟုတ်ဘူးဒီထဲနဲ့သူတို့နဲ့ဆက်ဆက်တဲ့သူကသူတို့ရဲ့တုတ်ပေးလိုက်ရှုပ်ပေးလိုက်တာကိုမှမြင်ပြီးတော့သွန်လောင်းတင်လှုပ်ခြင်းလေဆိုပြီးတော့လှုပ်တာဖြစ်တယ်ရောမစင်တော့သူတို့ရဲ့ဒဲနေပေါ့ခိုင်းချေပေါ့နော်အဲ့ဒီသူတွေကနေပြီးတော့ဥစ္စာဝိပ္ပဒါလာဒီအတင်းနေလောက်တာဖြစ်တယ်အဲ့ဒါတွေလုံရင်ကနေပြီးတော့ပြည်သူကလည်းဘာမှမသိတာမှမဟုတ်တာဆိုတော့ဆောင်းတင်လောက်တာပေါ့အမျိုးဖြစ်တာပေါ့နော်အဲ့လိုကနေပြီးတော့ဆောင်းအတင်းနေရရွက်တိုင်းရွက်တိုင်းဟာပေါ်လာတာလို့ပြောရတယ်တကယ်တမ်းကတော့ဒီဆောင်းအတင်းနေမပေါ်ရင်လည်းဒီဘုန်းကြီးတွေစားတော့နေရပါပဲဒီတစ်ခါမန္တလေးသွားတဲ့အခါမှာမန္တလေးရက်ွက်ကလူကြောက်ပြောလိုက်တယ်။အဲဒီလူကြောက်ကဘာပြောလိုက်လဲဆိုတော့သူတို့ထွန်းလောင်းတင်းကိုဖဲလိုက်ကြတယ်သူရက်ွက်။သူတို့လည်းပဲပါဝင်လာတယ်။အဲဒီထဲမှာဘုန်းကြီးတွေထွန်းလောင်းဆွခံလာတဲ့အခါမှာတဲ့။သူနေအများကြီးရတယ်။သူနေအများကြီးရတာတပါးတပါးကို၃ယောက်ခါတော့ရတယ်အဲ့တော့သာလို့ရတဲ့ဟာတွေကိုအကြောင်းပြန်ပြီးတော့လဲတာပေါ့နော်။လဲပြီးတော့အဲ့ဘုန်းကြီးကနောက်ထပ်ဆုံးမှဖြစ်ကြတယ်။ဒါဒီဘုန်းကြီးတွေဘာလို့ပို့လဲလို့သူစိတ်ထဲမှာဖြစ်တယ်။အဲ့တော့ဘာလို့ကြားတယ်လဲလို့ဆိုတော့ဒီဆုံးတွေကိုရောက်ွက်တဲ့ဝက်ကျွေးတဲ့လူတွေကိုဘာတွေလို့ဆိုရဲသူကမသိချင်။အဲ့တော့ဆိုလာတော့ပြန်မဟုတ်နေဘူးလို့ပြောကြောက်တယ်။ဟိုလို့နေလို့ပေးရတာအရေးမကြီးဘူးပိုးနေရတာနဲ့ပေးနေကြတာအလိုပေါ့အဲ့လိုအအောင်လာလည်းပဲသူတို့ကဥထောက်ပြီးတော့လုပ်နေဆိုတော့ဘယ်သူနဲ့နာနေတာဒီတိုင်းကြီးဘယ်လောက်နေတာနေတာသူတို့ကိုသူတို့ခိုင်းတဲ့အတိုင်းဒီရလုပ်လို့သူတို့ဒီသာသနာတော်ကြီးသူတို့ဖြစ်မှာဖြစ်စီစီဝေဝေရှိပါလေဆိုရင်အဲသူတို့ကပြောနေကြတယ်ဆိုပြောကြပါတော့အဲအဲ့လိုမျိုးကြောင်းသောလောင်းတဲ့နေ့အတိုင်းပေါ်နေတာပါလို့ပြောပြနေတာ။ရှေးကတော့ပုံပုံမှာတွေ့သောလောင်းတဲ့တင်းနဲ့ရှိ။မှန်ပါအဲ့ဒါ။ဘယ်နှစ်ခုနှစ်လောက်ကလည်းအဲ့လိုအများကြီးဖြစ်သွားတာ။အဲဟောဒီသူကပေါ်လာပြီးနောက်ပိုင်းမှာအများကြီးဖြစ်သွားတာ။တန်းရှိပါဦးနေ။ဦးတန်းရှိပါဗျာ။ဦးနေဝေတာပေါ့ပါ။2000ဟုတ်တယ်။ဘုခင်ညွတ်တို့ကသူတို့စားခဲ့ကြတယ်။သူတို့လူတွေကမကြည့်ဘူးလေ။မကြည့်တော့မကြည့်တဲ့လူတွေရဲ့ဆရာတွေကိုသူတို့အိတ်ထဲထည့်ထားလိုက်တော့အဲ့မကြည့်တဲ့ဆရာလူတွေလည်းပဲမနေနိုင်တော့ဘူးလားဥမာရန်ကုန်ရွှေဘုံကြီးကြီးတယ်သူတို့ကိုကျောင်းလူတွေမကြည့်ကြပါဘူးအဲကျောင်းလူကလည်း68ခုနဲ့ထောင်းနေလွတ်လာအင်းသိထားတော့ရွှေဘုံကြီးကြီးတယ်လားဆိုတော့ကျောင်းလူလည်းကြီးကြီးတယ်ကြောင်ကျုပ်ဘင်းသားအိမ်ကအဲ့ဒါအဲ့ဒီအကြောင်းအရာကိုပြောတယ်အဲ့ဒီအကြောင်းအရာပြောတော့ဒီတစ်ခါသီးပြင်နာပြတဲ့အခြေအကျငါလာခေါ်တာလို့အကျော်ပြောတာအဲ့လိုလာခေါ်တာပေါ့ဗျာဘုရင်သီးပြင်နာလာနေပြီသွားကြည့်ဘယ်ဥက္ကင်ညွန့်တွေ့ရတာပေါ့ဗျာဟာလူတွေလူတွေဆိုလူလိုက်ကြတာကိုဥက္ကင်ညွန့်ဆိုတဲ့သူရဲ့မွေမလာကြီးလားဗာကြီးလားပြောရွှေကြီးတော့ခါတယ်အကောက်တေရောနကတ်တေရောတစ်ခါချွတ်ချွေကြီးရောတော်တော်ဆန်းရိုးတော့ဖေကျတော့ဒေချာလေးတို့လည်းကြံကြအောင်မဟုတ်တော့ဒီလိုကုတ်ပြီးတော့ခိုင်းအဲ့တော့ဟာလို့မိုးခေါင်းကရှိလိုက်ပြီအဒီလူတွေပြောမဲ့တွေကတော့ဒီမော်ကတော့အောင်သားတော့တာပဲကွာလို့ဘာပဲဖြစ်နေနေလို့ဥက္ကညောဆိုလူတွေကမကြည့်ချင်နေပေမဲ့ဥက္ကညောကရွှေတုံကြီးကြီးကိုတခါတည်းဥဆောင်ပြီးလုံနေပြီလို့ဆိုတော့အမေဥက္ကညောမယ်မကြည့်တော့ဘူးဖြစ်တော့ဥက္ကညောကြီးကဩသူတို့ကအဲ့လိုကိုလို့အဲပြောကြမယ်ဖေတော့သူတို့လူတွေမကြည်နေတာကိုလည်းသူတို့သိတယ်အဲ့ဒါအေးမင်းတို့မကြည်ချင်နေပါမင်းတို့ကြည်ထားတဲ့သူတွေကိုမင်းတို့အိတ်ထဲမှာထည့်ထားတော့မင်းတို့ကသူတို့ကိုကြည်တဲ့အခါမင်းတို့လည်းကြည်ပြီးသားဖြစ်ရပြီပေါ့ဆိုတာယူလို့လုပ်တာပါအဲ့ဒါသခိုင်းရွှေမဆရာတော်ကြီးဆိုတာရှိတယ်ဦးတန်းရွှေသွားပြီးတော့တခါတူတော်တယ်ဆိုစာအိတ်တွေလို့ခြေဘုံတွေလို့ပေါ့ဗျာအများကြီးအဲ့ဒီကနှားပြီးယူရတယ်တကယ်ဆိုင်ကြီးတွေကိုကုသကြည့်ပြန်သွားလိုက်ခါကျတော့ပြန်တက်ယူတာတယ်ဘုန်းကြီးယူတာဟုတ်ဘူးဟန်ပြတော့ဘုန်းကြီးကြောင်းပါဦးတန်းကျွေးရှိရဲ့ဖြစ်ပါလားအော်အဲ့
အဲ့လိုများတော့ရှိတယ်လို့ပြောအောင်ပေါ့ဒါသူတို့ဥဒန်းကျေတော်သိကြမှန်းသိအတကယ်တော့မတတ်နိုင်တော့ဘူးလေသူကတော့ရများနေတယ်ခါကြတော့ဒါပေမဲ့မလူလို့လည်းမဖြစ်ဘူးလေအဲမလူလို့လည်းမဖြစ်တဲ့ခါကြတော့ခရပြားဟာခရပြားဟုတ်အဲပြီးသွားပြီဆိုရင်တော့ပြန်ယူပါလူကြီးမရှိတော့ဘူးသူပြန်ယူပါအဲ့ဘုန်းကြီးတွေလည်းမတတ်နိုင်ဘူးလေငါတို့ယူရတာကပြန်မယူနဲ့လို့ပြောနိုင်ခွင့်မရှိဘူးဖြစ်နေအဲ့လိုခံရတာအဲ့တော့ပြောမယ်ဆိုရင်တော့တော်တော်ကိုမကောင်းပါဘူးဗျာအဲ့ဒီအာနာရှင်နဲ့ဘုန်းကြီးတွေကတော့အမီးစားပဲခေါင်းစားပဲလို့တကယ်ကိုပြောတိုက်တယ်တကယ်အမီးစားပဲခေါင်းစားပဲအဲ့တော့ဘုန်းကြီးကတော့ဘယ်လောက်စားလိမ့်မလို့ဗျာနင်းနေပါပါတော့သူတို့စားတတ်တာမှမဟုတ်တာပေါ့လားအာနာရှင်ကတော့ဖြူပြည့်ကြောင်ကိုတခါတဲ့အံထောက်မတက်သူတို့စားကြတာပဲဗျာနော်အဲ့ဒါသူတို့ပုတ်ွက်တဲ့လူတွေကလည်းတကယ်ဟိုသာပနာနှိုက်ကြရတဲ့လူတွေမှသူကအဓိကပုတ်ွက်တဲ့ပုံစိုက်ကြည့်ကြအောင်ပေါ်ပြီးဟုတ်တော်ဗျာပြောပစင်တော့ဘယူချီပန်းဘုန်းကြီးပဲလားဒီဘုန်းကြီးကတကယ်တမ်းကတော့အမှုဟုတ်ဘုန်းကြီးကအနတ်တင်ပေးရအဲနေနေအဲ့ပေါ်အဲ့ဒါတွေကပြောပစင်တော့သူတို့ခိုင်းတဲ့အတိုင်းလဲလို့လူတွေလည်းအများကြီးသူ့မိအဲ့လိုပေါ့လူသူမိတဲ့သူသူတို့တော့မှာဘုန်းကြီးတွေအဲ့ဘုန်းကြီးတော့မှာလူတွေအများကြီးရှိတယ်လို့ဆိုရင်အဲ့ဘုန်းကြီးကိုသူဖိုက်ထက်ခဲ့တာဟိုရွှေဘောကျွန်းဆိုကြပါလို့ရွှေဘောကျွန်းလဲသတ္တမဇောတိကရတာဘွဲပြေးလိုက်တာပါခလားဘယ်သူမိုက်ကောင်းပါလဲဗျာဘာသာရေးကအဲ့လိုလုံးဝမင်ဟာတော့မဟုတ်ဘူးပေါ့အဲ့လိုလုံးဝမင်ဟာမဟုတ်တာလဲလောက်တာပဲသူတို့အဲ့တော့အဲ့ဗာရီလုတ်တဲ့လူတွေကလည်းပဲတကယ်ကိုညံ့လွန်းထားတယ်ပြောမှာပေါ့။အဲ့ဒီသူသောမောင်လက်ထက်ကမိထီလာဥဇန်ဒီပါဆိုတဲ့ခုံကြီးတော့။ခင်ဗျားတို့တော့အမှတ်ရလိုက်လေမလားမရလိုက်လေဘာမှမသိဘူး။အဲဥဇန်ဟိုရဲဥသောမောင်မိထီလာလားဥသောမောင်ဆိုတာတကယ်ကိုချင်ပတ်လူတွေက။အဲ့ဒီအချိန်မှာသူကနေပြီးချီးမွမ်းသောမနာစကားတွေပြောလိုက်တာဗျာ။အဲ့လိုပြောပြီးတော့ဘာလုပ်လို့ဆိုတဲ့ခါကျတော့ကျောင်းသင်္ဘောတရားသခန်းဌာနကြီးကိုသူ့ရပိတ်ထားတာအဲ့ဒါကြီးကိုဥစ္စာနေပါယူလိုက်တာပြောစရတော့ဥသောမောင်ကိုမြောက်လာပြီးတော့ပြောပြီးတယ်ခါကျဟုတ်တယ်ဥသောမောင်လည်းမပြီးတော့ဥသောမောင်အောက်မှာရှိနေတယ်အဲ့ဒီဟာကိုတော့သူကယူလိုက်တော့တာပေါ့နော်အကြွားခမ်းပြီးယူလိုက်တဲ့ဘဝမျိုးပေါ့တော့အများကြီးအဲ့လိုမျိုးလေကိုယ်ကမှောင်ကြရတော့ရောဘုံဘယ်လိုမြင်ရလဲ။ဘုရားမှာတော့အတိုးဆုံးအပုတ်ဆုံးကြီးကြောက်။အတိုးဆုံးအပုတ်ဆုံးကြီးကြောက်။တိတိကူဆရာလေးရောဒီလိုမျိုးကြာ။တိတိကူဆရာတော်ကြီးကတော့အာသူလည်းဘေးဒုက္ခဖြစ်ပါလေ။ဘာဖြစ်လို့ဘေးဒုက္ခဖြစ်တယ်လဲလို့ဆိုရင်သူကျုပ်တို့တည်းလည်းနင်းနေစတယ်လို့ပြောကြတယ်။ကျုပ်ကမင်းခွန်သူကတခိုင်သူတို့လည်းပဲအတိဆုံးပေါ့သူအဲ့တော့သူတို့ရဲ့လူတွေကလည်းသူတို့တွေကိုရောက်တာပေါ့တခိုင်သားတွေကလည်းသူတို့တပည့်တွေရှိတာပေါ့သူတို့လည်းပဲတိတ်ကြောက်တာမဟုတ်တာပြောတာပေါ့သောက်တွေပေုပ်တွေလည်းပြီးတာပေါ့ဓမ္မသက်ချာတော့ပါလို့ဆိုတော့အဲ့တော့ဘာဖြစ်တယ်ဆိုတော့ဒီတကူကသူတို့ကလူပြားဟောတဲ့အခါမှာဘာပြောလဲဆိုတော့ကျုပ်တို့တရားမရသေးပါဘူးတရားမရသေးပါဘူးလို့ပြောလိုက်တာဟာသူ့အနေနဲ့အယုံရှင်လို့ရလေရောင်မျိုးနဲ့ပြောတယ်ဆိုရင်တော့ပို့ပြီးတော့မှောက်သွားတာဆိုတော့ရသေးပါဘူးလို့ပြောတာပေါ့ဟုတ်ဒီချိန်ပြီးတော့တရားမရသေးဘူးလို့ပဲချိန်ပြားရမှာဆိုတော့ပြောရမှာပေါ့ဗျာနော်ပြည့်တဲ့ကလည်းခွန်ကျေရှိတယ်ဖြစ်နေပြီတရားမရသေးပါဘူးလို့ဆိုတာပြောမှုကောင်းပါတကယ်ဘုန်းကြီးလုံနေပြီးတော့တရားမရသေးပါဘူးလို့ဆိုတရားမရသေးရင်ဘုန်းကြီးမဟုတ်ဘာမှမဟုတ်ဘူးလားတကယ်တော့ဘုန်းကြီးဆိုတာဟာတရားသိနေတရားရှိနေပြီးလို့သူများတတွေကိုတရားဖြန့်ပေးတဲ့တာဝန်ကိုယူခဲ့သူကိုဒါဘုန်းကြီးလို့ပြောတာတရားတဲ့ကဘုန်းကြီးဆိုတာတရားမသိဘဲနဲ့ကတော့ဘုန်းကြီးလို့မရသူကိုယ်တိုင်သိပြီးသွားလို့ဟာဒီတရားကတော့ဖြင့်လောကအတွက်အလွန်ကောင်းတဲ့လူရဲ့ပေါက်နေမှားနေတဲ့ဟာတွေကိုပြည့်ပြည့်ပေးတဲ့ဟာဒီတရားကတော့ငါဘုန်းကြီးလုပ်ပြီးဖြန့်မှဒီတရားပြမယ်ပုံရှိတယ်လူတွေထောက်မှမယ်ပုံရှိတယ်ဒီတရားတော်တော့ငါထားလိုက်မယ်ဆိုပြီးကြလားဘုန်းကြီးဖြစ်ကိုခံကြတာ
အခုတော့သူတို့ကဘုန်းကြီးတာလုပ်နေတာတရားလည်းမတည်သေးဘူးလို့ဆိုတော့အခုဒီတကူလို့တဲ့မိတ်ဆွေပါပဲဘာဘောင်းဟာချုပ်ဆိုတဲ့ဘုန်းကြီးဥဒိလနတဥဒိလနတဆိုလို့ရှိရင်ကြော်ရင်းကနေမေးတယ်မေးတယ်ကကျ तू ကဘုရားသုပါမားလေဘုရားသုပါမားဆိုတဲ့ကပူပြီးတော့ကိုတရားတော်ကိုပဏာဘူးလို့ပြောအောင်ပေါ့ဘုရားသုပါမဲဆိုတာအယူပဲတကယ်တရားဘယ်နဲ့ဘုရားကြီးကအခုကိုရှိရနေအရိယသစ္စာတရားဟောတာဘာလို့ကိုပြောဘုရားသိချင်တာလူဘောလူတော်လို့ရှင်လို့လားဘုရားဆိုတာလူဘောမှာထိတ်ဆုံးရနေတာဆိုတော့လူတော်ဖြစ်တာပေါ့နော်အဲ့တော့သူကအဲ့လိုထင်နေတာဘုရားကိုလူဘောလူတော်လို့သူကထင်နေတာတကယ်တော့ဘုရားဆိုတာအရိယသစ္စာတရားကိုခက်ကောက်ခက်ခဲတခါတည်းသူကဖော်ထုတ်ခဲ့တဲ့သူဖြစ်တဲ့အတွက်သူဘုရားလို့ပြောတာတကယ်တော့ဘုရားကတော့ဘုံမဟုတ်ဘူးအရိယသစ္စာတရားဟောနေတာတပုတ်ခုဟောနေတဲ့သူကဟောပြီးလို့ကိုယ်ကိုယ်တိုင်တော့သုသာနာတယ်လည်းရောက်နေပြီဒီနေ့ကိုယ်ကနေဘုရားပြန်လို့ချင်ပါသေးတယ်ဆိုတော့ဒီနေ့ကြီးကဘယ်ရှိမှာလဲကဲသူလည်းဘာတရားမှမရသေးဘူးလို့ပြောအောင်ပေါ့အဲအဲ့လိုသာဖြစ်ရမယ်ဘုရားသုပါဏဆိုတဲ့ဟာတွေကလည်းဗမာပြည်မှာအုပ်ချုပ်ခဲ့တဲ့ရှင်ဘုရင်ကြီးအကုန်လုံးတယောက်မကြံအကုန်ဘုရားသုပါဏတဲ့။အဲဒီဘုရားသုပါဏရဲ့လူဗမာနဲ့လူတယောက်တည်းရှိတယ်။သူလည်းပန်တာပဲ။သူကတော့သူ့မိမတည်လို့လို့စိတ်ပြက်ပြီးကလာဘွားတန်ဘုရားကြီးနေရမှာတော့ဘယ်လိုဒီမှာဘူးဆိုပြီးပြန်နှုတ်သွားလို့သူပြန်ဘုရားသုပါဏမဟုတ်တော့ဘူးလို့ပြောတာပေါ့နော်။ရှင်ဘုရင်တယောက်တည်းရှိရဘုရားသုပါဏရဲ့ဘာမင်းရှင်မရလဲဘယ်နှယောက်ရှိမှတော့ပြောလို့လည်းမသိအောင်လားရှိကြများအကုန်လုံးဘုရားရှိပါနေကြီးတယ်ဗျာဟာတတို့ကိုကိုအရိယတ္တာပျောက်သွားတာလို့ပြောမှာပေါ့ဗျာဒီနေ့ဘုန်းကြီးတွေဘုန်းကြီးတွေလည်းရှင်းကကျမ်းပြရတဲ့ဘုန်းကြီးတွေကျမ်းပြကုန်ပါဘာသူတော်လေးပြောတတ်တယ်ဒေသရှင်လေးတို့လည်းဘုရားရှိပါနေကြဗျာကျမ်းစာကိုလေးရေးတတ်တာနဲ့ခါရဘုရားရှိပါဖြစ်ကြတာပဲတို့နဲ့တာဝန်ကြီးတွေမတူတို့ကမြင်ရတဲ့အတွက်ဟာမျိုးနဲ့ပေါ့ဗျာအဲ့တော့တူတော့ကိုလိုက်ကမ်းပါလေပြောပါဗျာတရားသူပါပါလေဆိုတော့မပြောကောင်းနဲ့ရပါပဲဆက်ရတော့တဲ့တရားသေးဘုရားတိစ္ဆာတရားကြီးဟောထားတာကိုနှုတ်တတ်ရလို့ဒီဆောင်းနေပြီတရားသူပါပါသေးတယ်ဆိုတော့ဘယ်ဖြစ်ထိုက်ပါလဲလမ်းရင်ရှိနေပြီဆိုတော့ဒီလမ်းရင်လည်းရှောက်ဖို့ရှိတော့တာကိုကလမ်းတော့ရှိတယ်မရှောက်ဘူးတူပါလိမ့်မယ်ကိုကိုယ်တိုင်ကခါလေးကြပြီးပါပဲသူများပြရတယ်ဆိုတော့လုံးတော့ဘူးလို့ဆိုတော့တူတော့ကိုမကောင်းဘူးလို့ပြောပါတော့အဲ့တော့ဥစ္စာလေးတရားတို့လည်းအဲ့ဒါပဲသူတို့တရားမရသေးဘူးဘုရားလည်းမေးဒီရောလည်းမေးမေးကြတယ်လို့ရှိပါတယ်ဘုရားလည်းလမ်းကလည်းခါလာကြာနေနိုင်ပါလေနိုင်ရေဘုရားနန်းနိုင်ရေလို့ပဲဟုတ်ဟုတ်တယ်လေနိုင်ခွဲလာတယ်လို့လည်းလုပ်လိုက်ပါဟုတ်လို့ခုတော့နေရနေတာတော်တော်ရှည်နေတယ်လို့ရှိပါတယ်အဲ့လိုပေါ့သူတို့သားတော့ညကျုပ်တို့ကပြရတော့ဥချဖို့ပေါက်နေတာဆိုတော့ဥညာနေတရာကိုကိုတော်တော်စောစောတော့ကသူကမလွန်ဆန်လူသေးရဲ့ဓမ္မတိကဟောပြအဲ့တော့မောင်ကြီးရရက်တွေမှာလည်းမလွန်ဆန်လူသေးနဲ့တင်တော့တွေပါတယ်ကရှိတာဆိုတော့သူကလိုက်ပြီးတော့ဆန်သိမ့်တရားဝဲခေါ်ရတော့နော်ခေါ်ရတော့တော်တော်များများရက်တီရွာတွေကိုတရားဟောရတာပေါ့မှာနေပြီးကြလားသူပေါက်နေအဲ့လိုပေါက်နေတဲ့ဆရာသူသခင်တော်ရဲ့ရေဆက်ကြီးကိုထောက်တယ်ဆိုပြီးအရင်ကတည်းကဒီဘက်ကထောက်ပြီးသားရှိပါတယ်အဲ့ဒါကိုရင်တော့တော့ပြတ်ကြတော့နော်ကြောင်တိုင်းကိုရေမြောက်တော့ပေါ့ရေကံလည်းရှိတယ်ရေစက်လည်းရှိတယ်ရေပိုက်တွေလည်းပို့တယ်ပိုက်တွေရောချတယ်ပိုက်တွေရောလည်းရှိတယ်ဒါပေမဲ့သူရေစက်ကြီးတစ်လုံးတက်လိုက်သိ6ခဲကုန်တယ်တဲ့ပြီးတော့အဲ့ဒါပြီးတဲ့အခါကျသူပါပြောလဲဆိုတဲ့အခါကျတော့ဘုရားဘာသာပရိယတိအထက်တန်းကြောင့်တစ်ကြောင်းဖြစ်တယ်ပေါ့စကိုင်းတော်ကြီးအဲ့ဒါကသိကြတာတော့ကုန်ပဲလို့ပြောပြောအဲ့ဒါကိုပြောရင်ပြောရင်ပြောရင်နဲ့ဗန္ဓလေးရပြည့်ရတိတဲ့ကိုယ်ရရတော်ပြည့်ရတိတဲ့ကိုယ်ရပေါ်ပြီးတော့ဗျာအဲတဲ့ကိုယ်တွေပေါ်ပြီးတဲ့အချိန်အထက်တန်းကျောင်းလို့ပေါ့အဲ့ဒီထက်တန်းကျောင်းကိုဒီလက်ရှိလေးပုံကြီးတွေကိုယ်ရတယ်ပြင်ဖို့ရဆိုတကယ်တော့ရုံးမှာပြည့်ရတိထက်တန်းကျောင်းကြီးခွင့်မယ်ဒိဋ္ဌိအားထားတယ်ကိုယ်ပါအောင်ပြုအဲ့လိုရင်းလိုရင်းကနေပြီးတော့ဘယ်လိုကြောင်းသွားတော့ဒီသေးကိုဖြောက်ပါ့ဒီမှာချက်စီအဲဟိုချက်မဟုတ်ဘူးဗျသူသေးကချာဝချက်သေးကချာသူသေးကတောင်းရဲ့အနာဖက်ကဝချက်သေးကတောင်းရဲ့အရှိကအဲသေးဦးကြီးဆိုသေးဦးကြီးဘလူခန္ဓာပေါ့ဗျာဘာမှရပြောအဲမန္တလေးရဲ့အိုင်ယုံ
အယုံနဲ့၄၀တယောက်ကနေပြီးတော့သူတို့ကအဲ့ဒီမှာသွားပြီးတော့စိတ်ချင်းကြဆိုတော့အဲ့မှာလူခန္ဓာသေုံရဲ့တရက်သာလူပါလို့ပြောတော့အဲ့ဒီယုံကြီးရလဲဟာတရက်သာလူပါမှကြားလို့ခင်ဗျာတရက်သာတကယ်သွားပြီးတဲ့ခါကျတော့တကယ်တရက်သာကုန်တဲ့ဟာလူခန္ဓာမဟုတ်ဘူးတော့ဆိုတော့365ရက်ရှိတယ်ဆို365ရက်ပဲအယုံကတရက်ဘယ်လုံးတရက်ဘယ်လုံးတရက်အဲ့ဒါတော့ဗာနဲ့ထည့်တာဒီခါလူပြီးသွားလို့ရှိရင်အဲ့ဒီဗာရဲ့အတူအာတော့တရက်ဟောတနည်းရဲ့ပထမတရက်လည်းဖြစ်ဖြစ်မယ်ဒါတော့တခြားတရက်ရဲ့ဖြစ်မယ်အဲ့ဒါအဲ့ဒီယုံကတောင်းလို့တော့ဘယ်တော့မှမကုန်တော့တဲ့ဗန်တို့နဲ့တရက်တာတော့ဟာအဲ့လိုရတော့ဘယ်လူနိုင်မှာမလို့လဲပြောကြပါဘောဗျာသူတို့ကတော့အတောင်းရက်ဆက်တာလို့သူပြောပါတော့အတောင်းရက်ဆက်တော့လေလူတွေကလည်းပဲပေးကြရတာနဲ့သူတွေကပေးပေးရနေနောက်တော့ပေးတာတွေကအပိုးကျိုးသွားပြီလို့ခါတဲ့ပေါ်အရှံပဲပေးနေတော့တာနဲ့သူတွေကနောက်ကျသေးဦးဆောက်ပြီးတဲ့အခါကျတော့ဘာလို့တက်ကလို့တဲတယ်ပေါ့ဒီတိုင်းမှာတက်ကလို့တဲလိုက်တယ်ပထမတော့တက်ကလို့မှကျောင်းတော့နောက်တော့တက်ကလို့ကြည့်ဖြစ်သွားအဲ့ရန်ကုန်ကြီးတက်ကတော့တဲတယ်ပေါ့ဗျာဟုတ်တယ်ညောက်ပိုင်းဟုတ်တယ်ကြားတော့ပါလေအေးလို့သူကတက်ကတော့တဲအောင်သာသနာပြုတက်ကတော့တဲအောင်သူ့မှာသာသနာရှိလို့လားသူကဘာကိုဗာပြည့်ကျင်တာကဘာကိုသူဗာပေးကျင်တာသူ့ဘက်တရားမသိရတဲ့ဥစ္စာကြီးသူကဘာကိုဘယ်လိုပေးမှာသူအရိယာပြောင်းဘယ်လိုလုပ်အောင်လဲလို့သူမသိဘူးအဲ့လိုမသိဘဲနဲ့တရားလေးကိုအတန်လေးတတ်ထားလေးနဲ့ပြီးကြဝါကြပြောတတ်တာနဲ့လူရနေပြီးတော့နားဝင်ပြီးတော့သူရတန်းညရာနေပြီးတော့သူပြဿနာရှိတာပေါ့ဗျာအဲ့ဒါနဲ့ကမ္ဘာတက်လို့ဗုဒ္ဓတက်လို့ဆိုပြောတယ်ဗုဒ္ဓတက်လို့တဲအောင် तू ကဗုဒ္ဓကိုဘာသိလို့ဗုဒ္ဓရဲ့သဘောဓမ္မ तू ဘယ်လောက်ရနေလို့ तू မရသေးပါဘူးလို့ပြောမှန်ပါဘူးဘယ်လိုသာကပြုပါလဲလို့အာဟောရာကြီးလို့အဲဒီလူတွေဘယ်ဒုက္ခလုပ်တဲ့လူတွေပဲလို့ကျုပ်ကဥညာနေကြတာလေအဲ့လိုမြင်တယ်ဗျာ။ဒါနဲ့တပည့်တော်တို့မြင်ကြတယ်သူကသာသနာရေးခွင့်ကြီးကသူ့ကိုပတ်တယ်လို့သူကသူရမြင်မှလည်းတဲ့သူ့ကိုပတ်တယ်တော့အဲဒီတပည့်တော်တို့ထားမှာခရိုမီနာလို့ခေါ်တယ်သူကသူ့ကိုသူကစီရက်ကိုနိုင်ဦးဆိုပြီးအဲ့ဖုံးကြီးလို့တရားပွဲကြတယ်သိပ်လောက်ဆိုတော့ဒီစောက်တော့အုပ်စုနဲ့အနိုင်ဆုံးက9000ဘူးပါနဲ့တပြည့်ဆိုပြီးတော့ရှိတယ်ဗျာတရားပွဲတာတွေလို့ပါလို့ဒီလိုမျိုးကိုအုပ်ချုပ်ရေးမှုရောမရှိဘူးရောလို့တယောက်သုံးဟုတ်စသုံးဟုတ်အဲ့ဒီဟာပြီးတော့မှသူကအဲရဲရလာလို့လေအဲ့တပြည့်တော်ကဘုန်းကြီးကြောင်းနေတာလာတယ်တပြည့်တော်တကုန်ကောင်းပါလားဟုတ်ကဲ့အဲ့ငါ့ကိုလာလာပြီးဟောရင်ဟောရင်အခုသူ့အတွက်ညီလျှောက်ထားတဲ့ဟာကိုအခုသူ့နိုင်တော့ရှိတာဆိုတော့ကိုယ်အလုံးမှာဆက်တာဒါလုပ်တယ်တပည့်တော်ညင်းဟုတ်တော့ဗျာတကယ်တော့အခုခစ်ကကျိုးတဲ့ဒီခါမန္တလေးမင်းတို့သွားလိုက်တော့မန္တလေးလူတွေကလည်းမတွေ့တာကြာပြီပေါ့ဗျာထောက်ကြတယ်အဲ့တော့ပါဆိုတော့ထောက်ထွက်လာတဲ့အခါကျတော့ခစ်ကလည်းပဲဒီလိုတွေ့ကြည့်တက်ကိုရောက်လာပြီခါလို့ဝင်နေတာလို့ဆိုမတို့အရိယာတရားဟောချတော့တိုင်မင်းရတာပေါ့ဗျာဘာတရားဝဲကျင်းပါဘလုံးလို့ပြောလို့ရှင်းတော့အရိယာဖြစ်ပြောက်ရေးတရားဝဲပဲအဲမိဘရောင်ကြောင့်တရားကိုဟောပါလိမ့်မည်လို့ကိုမပြောဘူးလို့အရိယာဖြစ်ကြောင့်တရားကိုဟောပါလိမ့်မည်လို့တို့ပြောရမယ်လို့တရားရှင်းတာပြီးတော့လည်းပဲတို့ဓမ္မကတိကတွေကလည်းပဲအရိယာဖြစ်ကြောင့်ဟောအဲ့ဒီဓမ္မကတိကတွေတရားဟောတဲ့ခါမှာဘုရားကတော့ဝဲမပါရဘူးလို့အခုမပါရဘူးပေါ့ဘုလိုလိုစေတော့တရားပွဲတွေကတရားပွဲပွဲစားတွေကိုရှိတာလို့ပြောတယ်ခင်ဗျားပြောတယ်လို့ပဲပွဲစားတယောက်စီကိုရွာတရွာနေပြီးတော့အဲတရားပွဲတစ်ခုလုပ်ခြင်းလို့သွားပြီးတော့ပြောတဲ့ခါမှာအဲဒီရွာလည်းပဲဆန်တသိမ့်မဲ့တိုင်တာပဲအဲတော့တသိမ့်တံဘုရားတပါပေးပါတော့ဒါတသိမ့်တံရှိဘူးဟောပြောအာမရှိလို့တော့မဖြစ်ဘူးဗျာကျွန်တော်တို့ကတသိမ့်တိုင်တာဖြစ်တဲ့အတွက်တသိမ့်တံဘုရားတပါပေးပါကဲဟောဒီလိုသိနေဒါပေးမယ်ဆိုတော့ပေးတယ်ဒါတကယ်ဖြစ်ပြန်တော့တသိန်းတောင်ဘုန်းကြီးမရှိဘူးဖြစ်ကြတာခါတယ်ဒါနဲ့ဘုန်းကြီးတော်ကပေးတာပေါ့
ဒါလည်းတော့အဲ့ဘုံညာမကျေနပ်ဘူးလေ။ဟာငါ့ကိုကြတော့ဘယ်နဲ့မှမရတဲ့ဘွယ်ကိုမပေးဘူးပေါ့။ခုတသိန်းတန်တရားဝဲကြတော့နားထက်ပြေ။အဲ့တော့ငါတော့တသိန်းတန်ကိုသူ့ပေးလိုက်လို့ခေါ်ရပါမယ်။ပတ်စံတသိန်းနဲ့တော့မဟုတ်နိုင်ဘူးဆိုပြီးတော့ကြွားကိုညှိရတာပဲပေါ့။ဒါနဲ့ပြည့်သွားလို့အဲ့ဒီကြွားရောက်ပြီပေါ့။ရောက်တဲ့အခါကျတော့ငါတသိန်းနဲ့တော့မဟုတ်နိုင်ဘူးကွာ။ငါသုံးသိန်းပေးရမယ်ပေါ့။ဒါသုံးသိန်းတော့ဒီလိုရောတတ်နိုင်ပြီကွာ။အဲ့တော့ကြားရရနေပြီးတော့နောက်ထပ်တသိန်းရှာပေးဦးမယ်။နှစ်သိန်းတာဟောခဲ့ဟောတာ။အဲ့နှစ်သိန်းတရားဆိုရတဲ့ကဟိုနည်းကလည်းသုံးသိန်းမရရင်တော့မဟုတ်ဘူးကွာလို့ကျွန်တော်ဘူးခံပါပြီ။အဲ့သုံးသိန်းမရရင်မဟုတ်ဘူးဆိုရင်တော့ဒီတော့လည်းပဲတရားဝဲရုပ်သိမ်းရတော့မယ်ပေါ့။ဘုန်းကြီးနေမကောင်းလို့တရားမဟောဘဲနဲ့ပြန်သွားပါပြီလို့ပြောဘူးကြီးညာလိုက်မယ်ပေါ့။အဲ့အဲ့လိုကြီးညာပြီးတော့တရားဟောဖြတ်ပြီးတော့အဲ့ဘုန်းကြီးကိုပြန်ပို့ရတာပြန်ပို့တော့သူတို့ရွာလည်းကားမပေါက်ဘူးလို့ပြောတယ်ဆိုင်ကယ်နဲ့တန်းကားနဲ့တန်းပေါ့ရွာနေဆိုင်ကယ်နဲ့ထွက်တော့ခါကြတော့ဆိုင်ကယ်မှလိုက်ပို့ရတာပေါ့ဗျာဘုန်းကြီးကလည်းသူသေးလာတယ်သူခါတယ်သူတရားဟောပြက်ခဲ့တာဟုတ်သူသေးလာတော့ဆိုင်ကယ်ပို့တော့လည်းသိညစ်လာရောဗျာသိညစ်လာတော့တနေရာရောက်တဲ့အခါဆိုင်ကယ်မှသူချက်ခဏရပ်ပြီးပေါ်လေးသွားပြရစေ။အဲလိုပြောပြီးတော့မောင်မဲမဲတဲ့မှာဒုတိယကောက်ကောက်ပြီးဘုန်းကြီးရိုက်ထည့်လိုက်တယ်လို့ပြောရတာ။အဲကျုပ်တို့ရိုက်ထားခဲ့ပြီဗျာလို့။အဲ့တော့သကန်းရှိနေသူလာပြောတယ်။အဲ့တော့ကျုပ်ကအမှုတွေပါပြန်ဖြေအောင်ပါလား။မင်းကဘူးတိရောမင်းရဲ့အဖြစ်ပြန်လဲ။ဒါဘူးကတော့မတိဘူးကြလေ။ဘူးကမတိရင်ဘာမှမဖြစ်ဘူးပါလို့ရှိပြောလိုက်တယ်လို့ပြောရတာ။အဲအဲ့လိုမျိုးအဖြစ်တော်မှာတကယ်အဖြစ်ပြန်တော့ဒါပြောပုံလို့ပြီးပြောတာပေါ့ခုလိုလားလို့ရေမြို့ဒုက္ခတွေကတော့ဖြစ်ကုန်ပြီလို့ပြောကြလို့ပေါ့လေတချို့ကငါးသိန်းတန်ဘုန်းကြီးတချို့ကဆယ်သိန်းတန်ဘုန်းကြီးတချို့ကဆယ်ငါးသိန်းတန်တို့သိန်းအစိမ့်တန်တို့ဥညာနေတရာတို့ရှင်တော့သိန်း50လောက်သိန်း80လောက်ဒါအောက်ထစ်ပေါ့နောက်ခုနကအဲ့လိုရသမျှတွေကလည်းသူ့ပြောက်အဲ့လိုဩလို့ကြည့်ကြည့်ရဘယ်လိုလဲလို့ကြောက်သွားလိုက်တာကျွတ်လို့လည်းရွာတွေဝန်မန်းကလေးနေတော့ဟောပါတယ်ဟိုရွာကန်တလိုက်ခေါ်လိုက်တာပဲလုံးဝကျွတ်တို့တရားဝဲကတော့ဝဲမပါရဘူးကဲလုံးဝကတော့ဝဲကတော့ဒီဝဲအုံးဒီဝဲကိုကျွတ်တို့မပါရဘူးကျွတ်ကခေါ်တာတကယ်တော့လို့ဒုက္ခသားကျင်လို့ရွာသွားသောခံတဲ့ချိန်ကိုသူတို့ကနေပြီးဒီကလာခါတယ်ဘေးမဖြစ်ဘူးလို့တို့လောင်းလိုက်ကြတာတို့ကတရားလေးသူတို့ပေးမယ်ဆိုတဲ့ခါကျတော့ဘလို့ပေးရမယ်ဒါလို့ပေးရမယ်တင်ဆိုတာပြေလာပါတော့ကွာယူဖို့ပြရဘူးတို့အရိယတရားဝဲညာလုံးချစ်လို့ဟောရပြီဆိုလို့ရှိရင်လည်းတို့ဓမ္မကတိကကိုတရားတော်မထင်တော့ပါလို့ကျုပ်ရဲ့အဲ့လိုမျိုးများတော့ဒီမှာခဲချက်ရှိတယ်ပြောကြပါဦးအရိယတရားအထူးရတယ်မကဘူးလို့တရားဝဲကျင်းပါဖို့ကိုလည်းထူရမယ်လို့တရားမှမပေးရဘူးလို့ပြောတယ်အဲ့ရဟောရင်းမတရားနာပြင်းတတ်တယ်မှာဘလားမထိုးရဘူးတနည်းတရားဝဲပြင်းမြောက်ရေးအတွက်အလူပေးခြင်းထူးခြင်းလေဆိုလို့ရှိရင်လူခံအဲ့ဒီလူခံတာမှာတရားဝဲပုံကြတာကတသိန်းကုန်တယ်ဆိုတော့တသိန်းရပြီဆိုရင်နောက်ထပ်လူမခံတော့ပါဘူးပြတ်တော့ပါပြီလူထူတာပြည့်တော့ပါပြီတရားဝဲပြင်းမြောက်ရေးပဲလုပ်လိုက်တာအဲ့လိုပြောပြီးတော့ကျင်တာလို့ကျိုးကလည်းအဲ့လိုများတော့ပြောခဲ့ဆိုလိုတာတော့ပြင်မှားနေကြတယ်ကြီးကဘေးဒုက္ခကြီးမှားနေကြတာတကုတ်ဥညာနေတရာလို့လဲသူတို့ကပြင်အကြီးကြီးတွေကိုပြစ်တင်နေတယ်သူတို့လုပ်နေတာအကြီးကြီးတွေဘာထုလဲဘယ်နဲ့ဟိုဟိုပရာဟိတလုပ်တယ်လို့ဒီဝေခါရဲဟောဘာမူညီမှုလုပ်တယ်လို့လို့နေသူတို့လည်းပဲဆေးဟုတ်နေတရားနေဆေးကုညာဘာထုလဲလို့ပြောတာဒါသူ့လုပ်တာသူ့လုပ်ကဘုရားရဲ့အရေးကိုချုပ်ထားပြီးတခါလားဘုရားတပည့်လုပ်တာဆိုတော့ပြရဲ့ဓမ္မကိုလူတွေကြီးရောက်အောင်ပုတ်ချတယ်လို့ကသူ့လုံသူတခုကလုံသူများမျက်စိပုံနေတာကိုမျက်စိလင်းလာအောင်သူလုံတယ်ဒါသူ့လုံမှာမဟုတ်ခဲ့ပဲတော့မစင်တော့ဒါလူသူတွေရဲ့အချင်းချင်းရဲ့အလုပ်ဘာတာဝန်မှထားရတာမဟုတ်ပဲနဲ့ပြရဲ့တရားတာဝန်ထမ်းနေတဲ့သူရဲ့အလုပ်မဟုတ်ဘူးသူများမျက်စိတွေကုပေးတာမကောင်းဘူးလို့မဟုတ်ဘူးအဲဒါပေမဲ့သူများမျက်စိတွေကုပေးရမယ်လူမဟုတ်တဲ့သူကကုပေးရဖြစ်တယ်ပြောမကောင်းဘူး
သူ့လုပ်ငန်းဖြစ်တဲ့လူတွေကိုတရားမျက်စိတွေတတ်ပေးရမယ်လို့ကသူမတတ်ပေးနိုင်ဘူးဘာဖြစ်လို့မတတ်ပေးနိုင်လဲဆိုအဲ့လိုလုပ်ငန်းတွေလုပ်နေတဲ့အတွက်ကိုယ်ဘုံမတတ်ပေးနိုင်တာလို့ပြောကြတော့တော့အဲ့လိုဆိုတော့သူ့လုပ်ငန်းမကောင်းဘူးလူတွေဒုက္ခပဲလို့ပြောတော့ဘယ်လိုမြင်လဲလို့ပြောရမလဲဝင်ကိစ္စအကြီးကြီးတွေကိုတို့ကအပြစ်တင်ကြတယ်ငါကူအကြီးကြီးတွေလုပ်ငန်းတွေကိုတို့လုပ်တာပဲအင်္ဂလိပ်စာတင်ပေးတယ်ဘာဘာသာစကားဘာလို့တင်ပေးနေလဲကိုယ်ဘာလို့ပြောမရနိုင်လို့လားအဲအဲ့လိုမျိုးလို့သူ့ဘောမှာမြင်ပါတယ်အခုတိရိနေတာရဲ့ပညာလေးဘုံကြီးမှာသူစိတ်နေလို့ဆိုတော့တော်တော်များများတိရိနေတာပါပြီး PhD ဘာမှမရှိဘူးတော့အခုဓမ္မစီးပြီးပေါ့ဟုတ်ပါဟုတ်ပါNGO နဲ့ပါမားရလုံးရှိလို့လုပ်နေတာဗျမားတော့အဲ့ဒီလူလေးတွေကိုတကယ်ဘုရားဘာသာဖြစ်စေခြင်းလို့လုပ်တာမဟုတ်ဘူးအဲ့လိုမျိုးလို့လုပ်တဲ့သူဖြစ်နေသူတို့ရက်တီလို့ရအောင်ကြောက်လို့ရတကယ်တော့ကိုရေးကိုတာအနေဆုံးသူကလူတွေဖြစ်ရမှာအခုကကိုရေးကိုတာအနေဆုံးသူကဘုရားဖြစ်တယ်လို့ပြောကြလို့နော်အဲဘုရားလူထက်အရာကျယ်တယ်ပြောကြပါလို့နော်လူတဲ့အရာကျယ်တယ်ဆိုတာလူကတိုးတဲ့အင်းကြီးရှိရင်ပြီးနေတာဖြစ်ပဲဘုရားတော့ခြေကိုကြီးနေရှင်နိုင်ကြီးတွေရှိနေမှာပျော်ပြည့်စုံတယ်ဖြစ်တာဘုရားအဲ့လိုမျိုးလို့ဖြစ်တဲ့အတွက် तू ကပုံပြီးတော့ကျယ်ပြောင်းသွားနေပြီးတော့ဟောတာဒါရီကတော့ဆုံးပြီးတော့ပြတ်သွားမှာပဲကြာပြတ်သွားမှာပဲလို့ဆိုတာဒီမူကလေးကြီးခေတ္တတကယ်ရောက်ကြည့်ပြတ်သွားမှာပဲဒီဥပဒေဒီခေတ်ကိုတကယ်ရောက်လို့ရှိရင်ဆိုကြပါဆိုဂျပန်ကြီးဆိုကြပါဆိုဂျပန်ကြီးမှာဆိုရင်ဘုံကြီးဟာအရှိခါတကယ်ကိုပို့ခဲ့တာပဲခုတွေ့တရဏဂုံတင်လာတော့မှဆဲယုတ်တွေနဲ့တင်နေတယ်လို့ပြောတယ်ဆဲယုတ်တွေနဲ့တင်ရတာတကယ်ဘုံကြီးကိုခေါ်ပြီးတင်ရတာလည်းပိုကောင်းတယ်လို့ပြောတယ်ဘာဖြစ်လို့လို့ဆိုရင်တကယ်ဘုံကြီးကမှထစ်ချင်ထစ်ပါအောင်မှားချင်မှားတော့ဆဲယုတ်ကမထစ်ဘူးလေကဲအဲ့လိုဖြစ်တာကိုပြောရဲ။အဲ့လိုပြောမယ်ဆိုရင်ဈေးွက်ဒီဝါရဲ့ဒီနေ့ကတို့ကိုလည်းတိုက်နေတယ်ပေါ့။ဟောဒီကိုကြီးဈေးွက်လည်းရှုံးပါလေအဖြစ်။ဟုတ်တယ်ဈေးွက်ဒီဝါရဲ့ဒီနေ့နဲ့တို့နဲ့ရင်ဆိုင်ရတဲ့အခါမှာတို့ရှုံးပါ။ကိုမီနီဒီနေ့လည်းတို့ရှုံးခဲ့ပြီ။မွတ်စလင်ဒီနေ့လည်းရှုံးခဲ့ပြီ။ဟိန္ဒူဒီနေ့လည်းရှုံးခဲ့ပြောမယ်ဆိုတော့ဟိန္ဒူဒီနေ့ရှုံးခဲ့တာကတော့မွတ်စလင်နဲ့ဟိန္ဒူရှုံးခဲ့တာတော့အိန္ဒိယမှာသူရှုံးခဲ့တာလေ။နာလန္ဒာတို့ဘာလို့ဆိုပြတိခဲ့တာ။သူတို့အဲ့ဒါ။အဲလိုမျိုးလိုဖြစ်တဲ့အတွက်တိုက်တိုင်းရှုံးပါလား။သူတို့ထေရဝါဒဘုရားပါလား။ဘုရားလက်ထက်ကနေတိုက်တိုင်းနိုင်။ဘယ်ပညာရှင်နဲ့တွေ့လိုက်တွေ့လိုက်။အဲ့ပညာရှင်နောက်ဆုံးပြီးတနေ့ဥပဒကောတိမန္တာရီတပည့်တော်ဥပဒကလို့မှတ်ပါဗျာလို့ဆိုတယ်လေ။ရှုံးသွားတာပဲ။တိုင်တိုင်းနိုင်လို့ပြောပါတော့သိဒ္ဓုပန္တိကြီးတော့အဲသောဏဒန္တတို့ကုဒါဒန္တတို့ဆိုရဲဇေဝနာကြီးတွေဆိုရှင်တကယ်ကိုတိုင်တိုင်းနိုင်လို့ပြောပါပဲအခုတော့တိုင်တိုင်းရှုံးဆိုတော့ဘာဖြစ်လို့တိုင်တိုင်းရှုံးတလဲလို့ဆိုရဲအခုဘုန်းကြီးတွေပဋ္ဌာန်းရွက်နေကြတယ်ဗျအဲ့ဒီပဋ္ဌာန်းကတကယ်ဘုရားဘာသာရဲ့အဖြစ်လို့ဒါပေမဲ့အဲ့ဒီပဋ္ဌာန်းကိုဘုရားဘာသာရဲ့အဘာအခန့်လုံးတို့ကိုပြောတယ်။ဘုရားဘာသာပြည့်ရဲ့အဘိဓမ္မာအစပြတ်ပါတယ်။အဲ့ဒီအဘိဓမ္မာထဲမှာလည်းပဲကျမ်းကြီးကျမ်းကြီးထဲမှာပဋ္ဌာန်းကျမ်းအစဆုံးကွယ်ပါတယ်။အဲ့ဒါကြောင့်မလို့ပဋ္ဌာန်းတွေကိုရွတ်နေတယ်သူပြောတယ်။ဒီတစ်ခေါက်နေမြို့သွားတဲ့အခါကျမိုးကခေါ်ခိုင်းလိုက်လာကြတယ်သူပြောတယ်။ကောရခိုင်ကမှာကောရခပန်ထိတ်ကြောင်းခံရှိတယ်။ဘုံသားဆိုရအောင်။ဇေဝနာရဲ့တင်သားပေါ့။အဲသူတို့ကဘုံကြီးပဲပေါ့နော်။ဇေဝနာဘုံကြီးကြောင်းပေါ့။အဲဇေဝနာပန်သူတို့ပန္နိတာဘောပေးတယ်။အဲဘုံကြီးကြောင်းတွေပဲ။ပန္နိတာဘောပေးတဲ့ဆင်တခဲကိုလူမြတ်တာပြီးပြောကြတယ်ပေါ့နော်။ဟိန္ဒူရဲ့မှာတော့မြတ်ဆုံးပေါ့။အဲ့ဒါသူ့ရဲ့ယောက်ျားလုပ်တဲ့သူဟာတဲ့ပဏိတာဘွဲ့မေမျိုးရရထားတာတဲ့မေမျိုးကလည်းအဲဒီကောခါကြောင်းရှိတာပဲအ
အဲ့ဒါလေပထမနေ့ပါလေခရယ်ဘုန်းကြီးများလို့အမြင့်စင်တစ်ခုပေါ်မှာပြင်ပေါ်မှာထိုင်ပြီးတာလားရွတ်တဲ့အဖြစ်တွေကိုရောက်ပြီးဟာတဲ့ကောထားကမထမ်းကြည့်လားဟာဒီကမေးတော့ဟောရတာကောထားလည်းမထမ်းကြည့်တာဗျာကျုပ်တို့မထမ်းလည်းမဟုတ်ဘူးခင်ကြီးတော့ဟောတော့ဗျာကျုပ်တို့ရဲ့အဲ့တော့မှပြီးခဲ့တာလို့ပြောကြပါလို့နော်ဟာကလားမထမ်းလည်းရှိတာပေါ့ဟာအေးလို့ကလားမထမ်းလေးလာအောင်မကြိုက်ပါလို့ပြောပါရဲဆိုတာကိုထမ်းတော့တိနေပြီကိုထမ်းဘာမှမဟုတ်ဘူးလို့ပြောတာဥပဒေသောက်ကိုဆိုကြပါလို့ကျွန်တော်သောက်ကိုပြစ်မသုံးခဲ့ရအဲ့တရားရှိတဲ့သူကကြတော့ဒီတိုင်ကလည်းသောက်မှမဟုတ်ဘူးဒီကာလည်းသောက်မှမဟုတ်ဘူးဒီခက်လည်းသောက်မှမဟုတ်ဘူးဒီမိုးကလည်းသောက်မှမဟုတ်ဘူးတစ်ခုတိုင်းကသောက်မှမဟုတ်ပါတော့အဲ့ဒါကြီးပေါင်းထားတဲ့ဟာလည်းသောက်မှမဟုတ်ဘူးသောက်မှရှိဘူးဒါကြောင့်သောက်ကိုမက်ပြန်ရှိအဲ့တော့အဲ့လိုလုပ်ဖြစ်တာဗျာခုပထမကလည်းအဲ့ဒါပြောတာယူပါရမဏံသက္ကုဉ္ဇနာဓာတုရာတန်သဗ္ဗေတ္တာမစ္စသမနာတန်သဗ္ဗေတ္တာမစ္စရူပနာအာရမဏပိစီတာပိစီယောဆိုပြီးဒါပါပြောတာဒီမြင်စိတ်ဆိုတာတဲ့ယူပါယုံကနေပြီးတော့ပါဝင်ပြီးထမ်းဆောင်လိုက်တဲ့အခါမှာမြင်စိတ်ဆိုတာဖြစ်လာတာတဲ့မြင်စိတ်ဆိုတာဒီချာဖြစ်ရှိအဲယူပါယုံရဲ့မျက်စိရဲ့ဒါတွေပေါင်းဆက်ရနေပြီးတော့မှာမြင်စိတ်ဆိုတဲ့သဘောတရားလေးဖြစ်လာတာအဲဒီသဘောတရားဟာအရှိမဟုတ်ဘူးပေါင်းဆက်ပြီးကြည့်လေးပဲဟောဒါလိုပြောသူကအရှိမဟုတ်ဘူးလို့ပြောတယ်မရှိဝါဘူးပေါ့နော်ပြောမစင်တော့အရူပပေါ့အရူပဘာဝနာကိုထောပြနေတယ်ကြံတာပဋ္ဌာန်းကြံတယ်အရူပဘာဝနာဘုရားဘာဝနာမှာပေါ့ပဲမြမဘက်ကဘာဝနာပဲမြမလမ်းကြောင်းအမြဲတမ်းလမ်းကြောင်းကိုအရိယာလမ်းကြောင်းဆိုပြီးတော့လုပ်တဲ့သူတွေရတယ်ပြောအဲ့ဒါကိုယူနေကြရတယ်ဆိုတော့ဘလောက်မိုက်ကန်သွားတယ်ပြောတော့နော်ဘုရားကြီးသူစက်တော့မသိဘူးအရှင်သင်္ကာပြောတာဆရာတော်ကြီးမနေ့တော့ TV ဖွင့်ကြည့်လိုက်တဲ့အခါကျတော့သူ့ရဲ့ပဋ္ဌာန်းဟောစဉ်ကြုံတွေ့ရတာဟာဒုက္ခပဲဒီကိစ္စသူကြိုသိမိတယ်ဗျာဆိုလိုတာကတော့ပြင်ပဋ္ဌာန်းဆိုပြီးတော့ဘာဝိဇိနာဝိဇောညာဝိဇိနာဝိဇောနဲ့တခါတည်းကိုစူးနေအောင်နော်အတန်ချဲ့ချက်ကြည့်နေတယ်မျိုးတွေမျိုးရွာတွေရွာတွေအဲမိုက်ကြပြီတကယ်ကိုကိုတို့ကိုယ်တည်းရွတ်တဲ့တူကလည်းဘာမှမမသိတာဆိုတော့လို့ဘာမဟုတ်တာမှလည်းတို့မသိဘူးမသိတဲ့အခါကျတော့အဲတချို့သိမှားတယ်လို့တချို့သိအစိတ်လို့ပထမပွဲတပွဲတပွဲကုန်ကြတာနော်ပြီးတော့ဘာမှလည်းမဟုတ်ဘူးအဲ့ဒါဘာမှမဟုတ်တာတဲ့ကောင်ကလည်းသာသနာရဲ့တကယ်မပြတ်လို့နာပြတိနေတာရယ်ပေါ်ပြတဲ့ကြောင့်နာပြောရတယ်ဒီပဋ္ဌာန်းကျမ်းကပေါ်ပြအဲ့တော့ဩလို့အကုန်ပြတ်ကုန်တာလို့ဘာမှကိုရရမရှိအောင်ပြတ်ကုန်ပြီလို့ကျွတ်တော့ဒီလိုကြည့်ရတာပေါ်ပြအဲ့တော့ကောဇာပဋ္ဌာန်းကျမ်းလည်းကျွတ်လို့လည်းနည်းနည်းတော့လေ့လာမယ်လို့ဖြေတယ်သူက9ရက်ရွာတယ်ပြောဘာလို့ကြောင့်ပဋ္ဌာန်းကြီးကြတာကြာ။ဘာလို့ပဋ္ဌာန်းကြောင်းမှာစိုးရင်လို့လေ။ပဋ္ဌာန်းမှာစိုးရင်။သူတို့သာသနာကိုအဘိဓမ္မာစပြီးတော့ကွယ်ပါလို့ပြောတာလို့ကြာ။ဒီအဘိဓမ္မာထဲမှာလည်းပဲအလေးနဲ့ဆုံးကျမ်းကပဋ္ဌာန်းကျမ်းဆိုတော့ပဋ္ဌာန်းကျမ်းအစကွယ်ပါတဲ့။သူတို့ပဋ္ဌာန်းကျမ်းမကွယ်အောင်သူတို့ရွတ်ထားပါဆိုပြီးတော့အရွတ်ကြတာ။အဲ့တော့ပဋ္ဌာန်းကျမ်းဘာပြောတာလို့လည်းမသိဘူး။ဘာပြောရမလဲမသိပဲနဲ့ပဋ္ဌာန်းကျမ်းနဲ့ဘယ်သူတရားရတယ်ဆိုတာတော့မသိဘူးအဲ့ဒါကိုပဋ္ဌာန်းကျမ်းကိုတခါလဲသူကနေရောက်ချတာဆိုတော့ဘာညာဆိုတာဥပမာရင်းတစ်ခွက်ချက်တယ်ဆိုရင်စားဘယ်လောက်ဖြစ်ရလဲစီရဘယ်လောက်ဖြစ်ရလဲစားလဲပါဝင်မှစီလဲပါဝင်မှတခြားရင်းအဖက်တွေလဲပါဝင်မှရင်းတစ်ခွက်ဆိုတာဖြစ်တယ်ဒါရင်းတစ်ခွက်ဆိုတာဒီအဖက်တွေဖြစ်တဲ့အစိတ်ပိုင်းတွေတစ်ခုတိုင်းကလည်းရင်းတစ်ခွက်မဟုတ်ဘူးအဲ့တော့ဒီအစိတ်ပိုင်းနေတင်းပြီးတော့လဲဖြစ်လို့မရဘူး။ဒီတစ်ခွက်ဆိုတာဖြစ်လို့မရဘူး။ဟောဒီတစ်ခွက်ဆိုတာမရှိဘူးလို့ပြောတာပဲပေါ့နော်။ကဲအဲ့လိုပြောတာအကုန်လူရဲ့သဘာဝတရားတွေကိုသူတို့ကသဘာဝရှုတဲ့သဘာဝတသနာပုံစံတွေဆိုတဲ့အခါကျတော့အဲ့ဒီသဘာဝတရားတွေရဲ့အရှိမဟုတ်ဘုံအထိသူတို့မြင်ပြတော့ပေါ့။အဲ့ဒါဟာပဋ္ဌာန်းကျမ်း။အဲ့တော့အဲ့ဒါမြင်ပြတာလို့ပြတာတော့လည်းသူတို့မသိဘူးဗျာ။
ညွန့်နေကြတာမကွယ်အောင်ညွန့်နေကြတာအဲမကွယ်အောင်ညွန့်နေကြတာကွယ်လာတယ်တကယ်ကြတယ်အဲ့လိုကျေဝါကဘုန်းကြီးခြေလိုက်ရတယ်သူကလည်းနောက်ချက်တည်းနောက်ချက်ဘုန်းကြီးအံပြောဝဲတတ်ပြည့်ရှင်ပါပါလို့ပြောလို့ရတယ်ရှင်ဘုရားကပြည့်ရတယ်ဒါကျလို့ကနေရောဒီရောကမဟုတ်လို့လောက်ကြံပြီးခါလာပြောနေတာတခုမှမပါလောက်ကြံတာတခုမှမပါတကယ်မဟုတ်တာတွေရဲ့မဟုတ်တဲ့အတိုင်းအဖအတိုင်းပြောနေတာဖြစ်တယ်အဲကျလို့ရဲ့ကျွန်တော်အဖေကြောင့်ထေရဝါဒမဟုတ်တဲ့ဗုဒ္ဓဘာသာဖြစ်ရတယ်နီးလို့ဆိုတဲ့အချက်ဓာတ်တယ်ဆိုတော့ပေါ့အခုဟိုထဲမှာအင်တာနက်မှာတင်နေတယ်ရှင်ညာနာဆိုတဲ့အကောင့်ပေါ့အဲ့ဒါပဲအချက်20ကျော်တော့ရောက်သွားပြီလေဒီရယ်တင်ပေးတဲ့သူတယောက်ကတော့ဘာပြောလဲဆိုတော့တင်ဖို့ကြီးတယ်သူဘာမှမလုပ်နိုင်တော့ဘူးလေအဲ့လိုပြောတယ်ဘာမှမလုပ်နိုင်တော့ဘူးအရင်တော့ကျုပ်တို့ထောင်ထဲမှနေတော့ကျုပ်တို့ကြည့်တာလည်းပဲပုံမှန်လည်းလုံးကြတယ်တူတယ်ကြ။ပြီးတော့ကတော့သူလည်းပဲလှန်ရတာပေါ့လေကျိုးသားပြီ။အခုတော့ကျုပ်တို့ကနေပြီးတော့ပြန်ပြီးတော့ပြောနေပြီ။ဒါကျွန်တော်အဖေကြောင့်ထေရဝါဒမဟုတ်တဲ့ဘုရားတော်ကဖြစ်ရတယ်ကြီးပဲ။အဲ့ဒီချက်တွေပြောတဲ့အခါမှာတော့အကုန်လုံးကျုပ်တို့လည်းပဲဒသာချင်းသစ္စာကြီးလျှောက်ပြောကြတာ။ကထောင်ထဲတော့ရေးခဲ့တာပဲအဲ့ဒါတကယ်လို့အကောင်လို့ ਵਾਲੀ ဖွင့်လို့ရှိရင်ဖွင့်ကြည့်ကြံပြောပြောအောင်ပြည်ကြီးဆက်တုပ်လာကြတော့ဘာတရားပြောရတာလဲပြည်ကြီးဆက်တုပ်ကတကယ်တော့ဝိနည်းကမဟာယာနတွေကထေရဝါဒနဲ့ကွဲပြီးနောက်ပိုင်းမှာမဟာယာနရဲ့လူရဝင်ဘာလို့လူရဝင်တာလို့ဆိုတော့အယွတ်တွေအဖတ်တွေပဲမန္တန်နေပေါ့ဗျာယုတ်တရားဖတ်တရားဆိုတာဗန္တန်ပဲဗန္တန်ဆိုတာမန္တနာဆိုတာအတိပေးတယ်လို့ပြောရတယ်ယုတ်တာဖတ်တာအတိပေးတာပဲလို့ဆိုတော့သူကလူတော်သူတော်တွေမှာလူအမှုကိစ္စတွေကိုသုတ်တင်တယ်လို့ဆိုတဲ့ဟာမျိုးပေါ်ပြလာပါတယ်အဲမျိုးလို့တော့မဟာယာနတွေကဘုံကြည့်ကြတယ်ထင်ရှားကြအဲ့တော့ထေရဝါဒတွေကဟာသူတို့တော်ဝင်ယူသေးတာဆိုသူလည်းယုတ်တရားမျိုးရှားအောင်ခိုက်ပါဆိုတော့မဟာယာနသူ့ဝတ္တုခဲ့ကျောင်းမဟုတ်ပေမဲ့သူ့ဘာသာသူကြည်ခွင်လူတွေအတွက်ကောင်းကျိုးချမ်းသာဖြစ်မဲ့အရာကိုကြည်ခွင်တယ်ဆိုတော့ကြည်ခွင်ပြီးသူကရွတ်တာပေါ့နော်ထေရဝါဒကျောင်းမကြည်ခွင်ဘူးဘုရားဟောထားခဲ့တယ်လို့ဆိုရတဲ့ဆရာသုတ်တန်တချို့ပေါ့ဗျာဘုရားမင်္ဂလာသုတ်တန်လို့မေတ္တာသုတ်တန်လို့ယတနာသုတ်တန်လို့ဆိုတော့ဗျာအဲ့ဒီသုတ်တန်တွေကိုသူကရွတ်ကြတယ်အဲ့ဒီသုတ်တန်တွေကိုသူတို့လိုပဲတို့ညွတ်ရင်လည်းကောင်းပါပဲဆိုတော့ညွတ်တာပေါ့ဗျာဒီလိုခေါင်းကြီးတွေအများဆုံးညွတ်တယ်ပေါ့ဒီလိုခေါင်းကြီးတွေညွတ်တယ်ဆိုရင်သူကနှစ်ခွက်နှစ်ခွက်ခွက်ခွက်ပြီးညွတ်တယ်လို့ပြောတာဆိုတော့ဒီအတန်ကအတက်အကျဟိုအတန်အတက်အကျအဲ့အတန်အတက်အကျနှစ်ခုနှစ်ခုပြိုင်ပြန်ပြီးတော့ပေါ့ဥမာကရဏီယမထကုသလေနာယန္တတန္တံမတံပိသမိတာအတကောဥဇာတုဆိုတော့အဲ့ဒီသူတို့အတန်တွေကိုကြိုင်းတဲ့ရွတ်တာဆိုတော့အလွန်မြိုင်နေလို့ပြောတယ်ဒီဟူတာနဲ့ပေါ့နော်အဲဒီလိုတော့မကြားဘူးပါဘူးအဲ့တော့ဒီဟိုကဘုန်းကြီးတွေအဲ့လိုမျိုးလို့ဒီဘေကြီးတွေဘေကြီးဆိုပြီးတော့ပေါ့ဗျာတကယ်တော့ဘေကြီးလို့ခေါ်ရတာမရှိပါဘူးဟုတ်ပါဘူးပရိတ်တာဆိုရင်ပါဠိတကားအယံအတားလို့အဓိပ္ပာယ်ရောက်ပါတယ်အယံအတားလို့အဓိပ္ပာယ်ရောက်တော့ဒီသုတ်တန်တွေဟာတော့ဖြင့်လူရဲ့ဘေးရန်တရေတွေကိုယန္တာတားထားပေးတဲ့သုတ်တန်တွေဆိုပြီးတော့သူကသူတို့သံသာပေါ်သားတို့ပါလို့ပြင်လို့ရှိရင်သူကအဲ့ဒီပရိတ်ကိုရုတ်ခဲ့တာပေါ့ဗျာအဲ့ဒါသုတ်တာလို့ပြောပြရပါမယ်အဲ့ဒီပရိတ်လည်းပဲဘယ်သူမှအနဲ့အသေးပဲမပေါက်ဘူးဗျာဘယ်သူမှအနဲ့အသေးပဲမပေါက်ဘူးဆိုတာလေးလည်းပြောလိုက်ရအောင်မင်္ဂလာသုတ်တန်တွေကညာတို့လည်းမင်္ဂလာသုတ်တန်တော့တော့သိနေတာပဲအဒီဝနတပါလာနာလူပိုက်ကိုမြည်ဝဲရဘူးလို့ပြောလူပိုက်ကဘယ်သူလို့ဒီစရာဖြစ်လာတာပေါ့ဗျာလူပိုက်ကဘယ်သူတော့လို့ဆိုလို့ရှိရင်သာမန်လူတွေအနေနဲ့ကတော့သူများပြည့်စည်ခိုးနေတဲ့သူများအသက်တတ်နေတဲ့သူတို့အိမ်ထောင်သားများတွေမှားနေတဲ့သူ
လိမ့်နေတဲ့လူဓာရီဝီလူမိုက်ကိုပြောမှာပေါ့ဗျာဒါအရက်ထဲကလူမိုက်ပဲဘုရားကသူကိုယ်တိုင်ကအရိယာဖြူစင်ဖြောက်မှတ်တယ်အဲ့တော့ तू ကလူမိုက်လို့ပြောရင် तू ပြောမှာပဲလို့ဆိုတာသူ့လိုဖြူစင်ဖြောက်မှတ်မဖြစ်သေးတဲ့ပုထုရှင်လူမိုက်လို့ပြောမှာပေါ့အဲ့တော့လူမိုက်ဆိုတာဓာတ်ဟန်ပါတဲ့ဒီဘက်ပုံပုံရှင်ကိုလူမိုက်လို့ပြောတာဟုတ်အဲသူတို့ကတော့ဓာတ်ခံပြီးသူများကိုရမ်းနေတဲ့သူတို့မှလူမိုက်လို့သူတို့ကပြောပြီလို့ဆိုရတာဗျာဘုရားဗာလဏံလူမိုက်တွေကိုအတိဝနာမမီဝဲရဘူးလို့ပြောတာပါအဲလိုဓာတ်နဲ့ရမ်းနေတဲ့သူကိုမမီဝဲနဲ့လို့ပြောတယ်လို့သူတို့ကပြောနေခွင့်ကြားတယ်ဗျာတကယ်တော့ပုထုရှင်ဖြစ်တဲ့သူတွေကိုမမီကုန်နဲ့လို့ပြောတာပုထုရှင်ဖြစ်တဲ့လူကြီးတွေဆိုတော့လည်းသူတို့မပြီးလို့လေသူတို့မပြီးတော့ပါလေဆိုတော့သူတို့မပြောတော့ဘူးဗျာအဲ့တော့အဲ့ဒီပရိယအနဲ့လည်းမသိဘူးလို့ပြောအောင်ပေါ့ဗျာမေတ္တာတုတ်ခရာဘုန်းကြီးတွေအများအားလို့လို့ရွတ်နေတာဗျာအဲ့ဒီမေတ္တာတုတ်ရဲ့မေတ္တာဆိုတာဘာလို့သူတို့မသိသူတို့မေတ္တာကိုဘာလို့ပြောရမှာဖြစ်တော့ဒါကြားမကြပါသေးချမ်းသာကြပါသေးနဲ့သိထားတာကိုမေတ္တာလို့ပြောဒီလိုပြောတယ်။ဟင်းဒါတော့ဘယ်လိုလုပ်မေတ္တာရမှာလို့။တရားကမေတ္တာတုတ်ပြောတာပြီးတော့မေတ္တာတုတ်ရဲ့ဏိဒံပေါ့ကွာ။ပြောတယ်။မေတ္တာထားဖို့အချင်းရာ35မျိုးပြောတယ်။မေတ္တာထားဖို့အချင်းရာ။အဲဒါကိုမေတ္တာထားဖို့အချင်းရာလို့မသိတော့ဘူး။ဘေဘုံတိပိဋကတရားဆရာတော်ကြီးကိုရှင်လေးလုံးကာလတော်ကအစိုးရနေပြီးတော့အကြောင်းသားတွေကိုတတ်လိုက်တဲ့အခါကျတော့ရဟောပါပေါ့ဗျာသူကအကုန်လုံးကိုချင်းဆုပ်ပြီးတော့ကိုမုန်တီးသွားကြတာမုန်တီးသွားတော့သူတို့မုန်တီးသွားတယ်ဆိုတာလည်းအစိုးရသိတာပေါ့ဗျာအဲ့တော့ကြိမ်ပြီးအောင်ဖြစ်နေပါပြီပေါ့ဒီမှာဗျာအဲ့တော့တိပိဋကဆရာတော်ကြီးဗျာပေါ့ဆရာတော်ကနေပြီးတော့အဲ့လိုမျိုးလို့ပူဇော်လောင်တဲ့ဖြစ်နေတဲ့သူတွေအတွက်တိုင်းပြည်အတွက်မေတ္တာတရားကြီးအေးကလေးနဲ့ဖြန့်ပြီးပေးပါဗျာလို့ပြောတာပေါ့နော်အဲ့တော့မေတ္တာတုတ်ကိုဟောလိုက်တာပေါ့ဗျာဟုတ်တူတဲ့တတ္တဝါတွေရှည်တဲ့တတ္တဝါတွေအတူရှည်နှစ်ထည်နှစ်ထည်တတ္တဝါတွေရမ်းမကြပါသေးခြားလာကြပါသေးဟောဘေးအခဒိငင်းငင်းကြပါသေးဟောအဲ့ဒါမေတ္တာတဲ့အာဒါမေတ္တာမဟုတ်ပဲလေလို့မေတ္တာထားတယ်ဆိုတာခင်ဗျားတို့လည်းကြည်မေတ္တာထားဖို့အချက်15ချက်ကိုပြောတာတေကောပုထုဇာသူဥ္ဇုဇာဒုသောသတ္တဘူတိနာတိမာနီနဲ့တေကောတက္ကဆိုတာဥပမာခင်ဗျားလုံးလုံးမဖြစ်တဲ့အရာတစ်ခုကိုကြောက်ရတယ်ဟာကြောက်ကူနေပါပဲဗျာဒါတော့ဖြစ်အောင်ကြုံလုပ်ပေးမယ်ပြောတယ်အဲခင်ဗျားတို့ကကြောက်ရလူသားမှလုံးကြလိုက်တာပြောကြအဲ့လုတ်ကြတာခင်ဗျားပေါ်မေတ္တာထားလို့ကြောက်တာလုတ်တာလုတ်ကြတာနော်ဒါခင်ဗျားကိုဖြစ်တာလို့ပေါ့လားဥပမာမိန်းမလေးတယောက်ကဟိုမြင်းမြင်းသိပေပေါ်မှာပွင့်နေတယ်ဘာလို့လဲသူရရနေဆိုတော့သူမတတ်နိုင်သူ့ချစ်တယ်ဆိုတဲ့ယောက်ျားလေးတယောက်ဟာနာတက်ပေးမယ်ဆိုတော့တက်ပြီးခူးပေးတယ်ဆိုတော့ဒါဘာလို့တက်ပြီးခူးပေးရလဲမိန်းမလေးကိုချစ်တာပဲပေါ့လားအဲ့ဒီတက်ပြီးခူးပေးတာတော့ဆိုတာကိုကချစ်တာကိုပေါ်ပြတဲ့အမူအရာတရားမဟုတ်တာအဲ့တော့မေတ္တာရဲ့အချင်းအရာတွေမှာစောင်းစမ်းတမန်လုပ်ပြတာဟာတစ်ခုဖြစ်တယ်ဥစုဖြောင်းဖြောင်းမမလုပ်ပြတာလည်းတစ်ခုဖြစ်တယ်ဆိုတဲ့ဘာလို့ဘုသူ့အပေါ်မှာသုသောဝါဆက်ဆံဆက်ဆံသူချစ်တဲ့သူ့အပေါ်မှာဆွေကတော့သုသောဝါမဆက်ဆံတော့နေပြီးတော့အမတန်ရည်ရည်ရုံတန်းလိမ္မာပေါ့နော်အဲ့ဒါလည်းပဲမေတ္တာရဲ့အချင်းအရာတစ်ခုပဲသူသောတတမုဒုနာတိမာနိတော့သူသူသောသူချစ်သူကနေပြီးတော့ဟာခလေးတွေတောက်တာတော့မကောင်းဘူးလို့ပြောလိုက်တယ်မဟုတ်တော့ဘူးရက်တွေတောက်တော့မကောင်းဘူးလေတောက်တော့ပြောလို့ဆိုလို့လွယ်ပေါ့ဗျာချစ်တဲ့သူကပြောတာဆိုလို့ရှိရင်ကိုကနေပြီးတော့တိုင်းတာဆယ်လို့ပြောတာဒါချစ်တာရဲ့အချင်းရာတစ်ခုပဲဗျာဒါရဲ့မေတ္တာရဲ့အချင်းရာ35ချက်ရှိဒီ35ချက်ကိုလောက်ပြနေတာလေဟာအကြောင်းတင်တယ်လို့လုပ်ကြပါပေါ့ဗျာအဲ့ဒါမေတ္တာထားပါပဲအဲ့ဒီမေတ္တာထားတာကိုတော့သူတို့ကမပြောတော့ဘဲနဲ့ကျမ်းမာပါစေကျမ်းမာပါစေနဲ့လုပ်တာကိုမေတ္တာထားတာလို့
အဲသူပြောတယ်လို့ဆိုပြီးအခုတခြင်းနေရဲ့တော့လားနေကြအရှိရဘာရနေဟုတ်လားအဲညာတတော်ဝါဒီကြောက်မှကြောက်ပါသေးချမ်းသာကြောက်ပါသေးတယ်ဘေးကခပေကြီးကြီးကြောက်ပါသေးတယ်အဲ့ဒါတကယ်မေတ္တာပို့တာဟုတ်ဘူးတော့ဝင်နေတော့ဒါလွဲပြီးလုပ်နေတာလို့ပြောအောင်ပါဗျာဒါပိရိတ်ခဲရတယ်နော်ပိရိတ်ကိုကိုရွတ်တာရွတ်တာပိရိတ်ရဲ့အနေအိပ်ပဲမသိဘူးလို့ဒီလိုဆိုတာပေါ့ဒါထိတ်တန်းဖို့ကြီးတွေအဲ့လိုလုပ်ရတာထိတ်တန်းဖို့ကြီးတွေကိုမသိဘူးလို့ပြောတာအဲ့တော့အရိယာဖြစ်တဲ့သူကပြောတဲ့စကားတွေကိုကိုကအရိယာမဖြစ်ဘလားလို့ဆိုလို့ရှိရင်တော့အဲ့ပြောတဲ့စကားရဲ့အနေအိပ်ပဲလည်းမသိဘူးဘုရားသာတန်ကြီးပြုစုဖို့အတွက်တီထောင်ဖို့အတွက်မိန့်ခွန်းနေပြောတယ်ကိုကမယ်ရေးသိမ့်မပါဘူးလို့ဆိုလို့ရှိရင်ဘုရားဆန်းစကားတွေလည်းနားမလည်ဖြစ်မှာပေါ့နော်အဲအဲ့ဒါနဲ့ကြာကိုယ်နိုင်ငံရေးကိုလုပ်နေပြီလို့ဆိုရင်တော့ဘုရားဆန်းပြောတဲ့ဟာတွေကဘယ်လောက်လေးနဲ့တည်းတုံးဘယ်လောက်လိုက်နာရမယ်ဘယ်လိုသူ့ပြီနေထိုင်ရမယ်လို့ဆိုတာမျိုးတွေဒါသဘောပေါက်မှာပေါ့ဗျာအဲ့လိုပဲကြာတကယ်တော့အရိယာမဖြစ်တဲ့သူကအရိယာဖြစ်နေဟောပြောထားခဲ့တဲ့ဗုဒ္ဓအရှင်များရဲ့စကားတွေကိုသူနားမလည်အဲ့ဒါပဲပြောပါအဲ့ပရိသေလည်းအဲ့တိုင်းပဲသူတရားလုပ်နေကြတာဘာမှမဟုတ်ဘူးကြာတာဘူးဘူးဘူးနဲ့သူရွတ်တာပဲအဲ့ရွတ်တာကိုပဲသူကနေပြီးတော့ကြည်ညိုရပါတယ်သူကြည့်တဲ့အခါကျတော့ဒါကိဒါကိနဲ့ခေါ်ကြတာပေါ့ဗျာဒါပဲဘာမှတော့မဟုတ်ဘူးတရားခိုင်ကြောဗျာတရားကြည့်ကြတာအောင်ဘူးလို့တိုင်းတိုင်းနဲ့တရားခိုင်နဲ့ကြည့်ကြတဲ့အခါတော့အဲ့ကူသူကြည့်လို့အမြင်နဲ့ရရှိတာပေါ့မှားတော့တရားထိုင်နေဆိုတာပေါ့ဗျာအမှန်ပါဗျာတရားထိုင်နေဆိုတာအတိတ်ကပြီးခဲ့ပြီးရဲ့ຢာတွေကိုမတွေးတာမတွေးမိအောင်နေတာပေါ့မတွေးမိအောင်ဘာနဲ့နေကြလဲလို့ဆိုတော့အခုမြင်နေပြီမြင်တာလေးညဂျာကြီးမှုရှိဦးတော့ဆိုတဲ့သူရှိခဲ့တာပြီးမှာပဲရှိတယ်နော်ပြီးပါဗျာသူရဲ့ဒိဋ္ဌိဒိဋ္ဌမတန်ပြည့်စင်ကြမ်းဆိုတာလည်းဆံမြတ်တော်ဖတ်ဖို့မလားပေါ့နော်ဖတ်ဖို့ပါဗျာအဲ့ဒီတော့ဘာပြောလဲဆိုတော့ဆရာကြီးဦးမြတ်ကသူ့ကျင့်တဲ့ကိုပြောတဲ့အခါမှာအိမ်ရောက်တော့ခွေးအောင်ပဲလို့ဆိုတဲ့အတန်ကိုကြားတဲ့အခါမှာကြားတာကိုသူသိတယ်ခွေးကဘာမှန်းဟောတာပါလိမ့်မယ်လဲလို့ဆိုတာကိုလည်းသူတွေးတယ်သူတွေးတာလည်းသူသိတယ်အဲခွေးကမော့ဟောတာလားငုံဟောတာလားလို့ဆိုတာလည်းသူသိတယ်အဲမော့ဟောတာဆိုရင်လူဖြစ်နိုင်တယ်လို့လည်းသာသူတွေးတာကိုလည်းသူသိတယ်အဲလူဆိုရင်ဒီချိန်ဆိုရင်တော့လူကောင်းတော့ဒီနားမှမလာတော့ဘူးဒါလူဆိုးပဲဖြစ်တော့တယ်လို့ဆိုတော့သူသိတယ်လူဆိုရင်တို့အိမ်အောက်မှာအိမ်ပေါ်တက်လာတဲ့အချိန်မှာပြည်စည်းပြည့်ရတယ်မြင်မဲ့များကြံခဲ့လေသလားမကြံခဲ့လေလားလို့သူတွေးတာကိုလည်းသူသိတယ်ခုနကခွေးအောင်နေဆိုတဲ့အတန်ကြားရနေပြီးတော့ဆင့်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 ပြီးစိတ်ကူးလိုက်တာပေါ့နော်ခုနကရှစ်ကုန်ကိုယ်ထဲကုန်တော့ကူးတယ်တဲ့အဲ့ဒါတွေကမှားတယ်ဘူးရတော့နော်တကယ်တမ်းကအတန်ကြားတဲ့ဖြင့်ကြားလာတယ်ပဲရှာကြားလာလို့အဲဒါဘာတန်လဲလို့မလုံးနဲ့ခွေးတန်လားလူတန်လားအခွေးအောက်ငုံဟောင်းတာဟောင်းတဲ့အတန်လားဘော့ဟောင်းတဲ့အတန်လားတွေမလုံးနဲ့အဲ့ဒါတွေလိုက်တာမှားတယ်အတန်နေမဲ့ရတာမှားတယ်အဲအဲ့ဒီလုပ်ငန်းမျိုးကိုလုပ်တာအတန်နေမဲ့ရပ်ပြီလို့ဆိုရင်သူဘာပြီမှာတကယ်တော့အဲ့ဒီအတန်ကိုနားပါလို့နားထောင်ရတာကဘာတန်လဲလို့တီးဖို့အတွက်နားထောင်ရတာအတန်နေမဲ့ရပ်တယ်လို့ဆိုရင်ဘာမှအကြောင်းကျိုးမှမတီးတော့ဘူးလို့ဆိုတဲ့ခါကျတော့နားပါတာလကားပဲပြောမှာပေါ့အဲ့တော့အဲ့ဒီလိုအလကားတာဖြစ်ရမယ်အတန်နေမဲ့ရပ်ဆိုပြီးတော့သူကလုပ်တာလို့ဆိုတော့သူ့ရဲ့အဲ့ဒီလုပ်ငန်းကလူရမဝင်တဲ့လူပါဟုတ်တော့မှာနော်ဒီတရားထိုင်တဲ့လူကလူရမဝင်တဲ့လူကလူအလုံးမဟုတ်တဲ့လူကအဲလူအလုံးမဟုတ်တဲ့လူကကို तू ကလုံးပြီလို့ဆိုလို့ရှိရင်လည်း तू လူပြင်ပဲရောက်လိမ့်မယ်လူပြင်ပဲရောက်လိမ့်မယ်ဆိုတာတကယ် तू အထုတ်ကြည့်အထုတ်တာများလာလို့ရှိရင် तू ကပဲအဲ့ဒီလူတို့တိုင်းဝိုင်းကိုသူငင်းဆန်လာလေအဲသူကငင်းဆန်တယ်လို့သူ့တိုင်းဝိုင်းကလည်းသူ့ကိုငင်းဆန်လာလေဒီနေမရနဲ့ရှိနေကြတယ်ဆိုရင်တော့
လျောက်ကြတရားထုတ်လို့ရှိရင်လျောက်ကြဘုရားကိုပထမညင်းဆန်လိုက်နောက်တော့ဘုရားကလင်ကိုညင်းဆန်လိုက်အဲ့လူအဲ့လင်နဲ့ဘုရားကကင်းကွာလိုက်တာဆိုပဲအဲ့အဲ့လူမျိုးလို့ကင်းကွာတာကိုယ်တိုင်းကွာလဲတရားတော်နန်းလာတာလို့သူတို့ကတော့ပြောတာပေါ့ဗျာတကယ်လို့လင်မယားရဲ့လို့လုပ်နေပါတော့လင်တမယားကင်းကွာတာဘယ်မှာအဓိပ္ပာယ်ရှိပါ့မလဲပေါ့ဗျာအဲ့အဲ့လူမျိုးလို့လုပ်တာဘာမှမသိဘူးဆိုရင်ကင်းကွာပါပဲမဟုတ်လားအဲအဲ့လိုမျိုးဖြစ်တယ်အဲ့တော့တရားထိုင်တာရဲ့အကျိုးကျေးဇူးကကင်းကွာပါပဲကင်းကွာတာကဘာဖြစ်တယ်လဲဆိုကင်းကွာတာကောင်းတယ်လို့တရားထိုင်နေလို့ပြောတယ်ဘာဖြစ်လို့ကောင်းတာတုံးလို့ပြောလို့ရှိရင်ငါအကုသိုလ်တွေမလာဘူးပြောတယ်အကုသိုလ်ဆိုတာကပါပတရားတွေမကောင်းတရားတွေပေါ့အဲ့ဒီမကောင်းတရားတွေကိုမျက်နှာသွင်းထားနေတာမကောင်းတရားတွေကိုကြောပေးထားနေတာဟာအဲ့ဒီလိုပုဂ္ဂိုလ်ဆိုတာရှိတယ်တဲ့လောကအဲ့ဒီပုဂ္ဂိုလ်ကဘာပုဂ္ဂိုလ်လဲဆိုရင်30လုံးနဲ့ပြမပြမဆိုတာဗဟိတပါပပါပမကောင်းမှုတွေကဗဟိတအပပြုပြီးတော့နေနေတာပြမပြမပဲတဲ့မကောင်းမှုကိုအပပြုပြီးတော့နေနိုင်တဲ့အနေအထားရှိတဲ့အတွက်အဲ့ဒီပုဂ္ဂိုလ်ဗြဟ္မာပုဂ္ဂိုလ်ကိုပြောတာအဲ့တော့သူလိုတာတော့သူဖြင့်မကောင်းမှုတွေကိုအပပြုထားနေတဲ့သူတွေကိုအကုသိုလ်တွေမလုပ်ဘဲနေနေတဲ့ပုဂ္ဂိုလ်ပဲဆိုပြီးတော့သူကနေပြီးတော့အဲ့ဒါလောက်တာဖြစ်တဲ့အတွက်သူကောင်းကျိုးရအဲ့ဒါအဲ့ဒီကောင်းကျိုးကြောင့်သူကောင်းကျိုးရတယ်လို့သာပြောရတာသူမိသားစုတော့ပြက်လိုက်ပဲပြက်လဲပြက်ကြပါလေကျိုးတို့ဘာဖြစ်မှာဘယ်ဥဒ္ဒခရည်များလားအဲ့ဒါကြီးပဲပါတယ်လို့ပြောမှာဘုရားတို့ဆိုရင်တော့ကိုမတက်ကလေး40လောက်40ကျော်50လောက်ပဲရှိသေးတယ်တရားတော်ထိုင်တရားတော်ထိုင်တဲ့အခါကျတော့10လောက်ထိုင်ပြီးတယ်ဆိုပြီးသူကလက်ကြည့်တစ်ရက်လောက်ကလေးထိုင်ခဲ့ထိုင်ခဲ့10ရက်မဟုတ်ဘူးမိသွားရင်အဲ့ဒီမိသွားတဲ့အတွက်ဝိပဿနာကိုလိုက်လာထောင်းတော့အဲဆိုရဲဝင်သွားပြီလို့ပြောကြတယ်အဲ့ဒီဆိုရဲဝင်သွားရင်သူကသူ့တိပြီးချက်ရင်ချက်မပြတ်ဘူးဆိုရင် तू อ่ะလုံးလုံးနေတာ तू อ่ะလုံးလုံးနေတစ်ပြေးတစ်ပြေးနဲ့ပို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 ့ပြီးတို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 းလာပြီးတော့နောက်ဆုံးမိတ်ကြတဲ့အခါကျတော့ဟာငါတဲ့မင်းတို့ကိုလုံးကျွေးလာခဲ့တာငါလုံးကိုပဲမလုံးရတော့ဘူးငါရဲ့အရေးကိုပဲလုံးရနေဘူးနဲ့ဟော तू อ่ะနေပြီးတော့တောင်သူလုံးနေတယ်ဆိုရင်လဲထွန်ရလည်းမလိုက်ချင်တော့ဘူးထဲရလည်းမလိုက်ချင်တော့ဘူးကဲတာမင်းသွားတော့လုံးချီတော့လူငါးနဲ့ပဲလုံးပေါ့ဗျာငါတော့တော်ကြီးတော့အဲ့ဒီဒီဘာမပြတ်လို့ဖြစ်မလားဗျာတော့အဲ့လိုနဲ့ဒီဘာပြက်ဒီဘာတွေလျှော်ပြီးသားလာကျုပ်တို့ကဒီဘွဲလာတယ်ပါပါတယ်ဗျာအဲ့တော့တကယ်ကြတော့လူလို့မဟုတ်တဲ့လူကလူလို့ဆိုရရထွားမယ်ရထွားမယ်ရောင်းရမယ်ဝယ်ရမယ်တွေ့ရမယ်ကုန်တယ်ပါတယ်ဗျာတော့အဲ့ဒီလုံတွေဟာမကောင်းမှုတွေကိုပွားစေတဲ့အလုပ်တွေဆိုပြီးတော့သူတို့မြင်သွားပြီဆိုတော့ဟောသူကตุ๊บาดูเว้ยนี่เจอแล้วล่ะဖြစ်ไปแล้วเออจบเนี่ยပြောမိတယ်ตุ๊ดุငယ်ๆတော့อ่ะถีบောက်တဲ့ขาတွေอ่ะลาမထုတ်တဲ့လူတွေရဲ့ပိုက်ဆံနေတယ်မြင်ခန်းဆက်ယောဂကိုကုတယ်ဆိုတော့ကျုပ်တို့ငယ်တော့อ่ะအစိုးရနေပြီးတော့လှုပ်လိုက်တယ်ဗျာမိထီလာကိုစဖင့်တယ်လို့ပြရတယ်ကျုပ်တို့မန္တလေးကြီးလည်းရောက်လာတာပေါ့ဗျာဟာအစိုးရလည်းဘာလို့လဲလူတွေကိုမြင်ခန်းဆက်ယောဂကုပေးခြင်းရတာပါလိမ့်လို့ကျုပ်ကမေးတာဗျာမေးတော့အစိုးရမြန်ခန္ဓာယောဂဖြစ်တဲ့သူတွေကိုသနာလို့ကုပေးတာမဟုတ်ဘူးတဲ့မြန်ခန္ဓာယောဂဖြစ်ရင်မျက်စိကွယ်သွားတတ်တယ်တဲ့မျက်စိကွယ်သွားတဲ့လူတွေကိုသနာလို့ကုပေးတာမဟုတ်ဘူးတဲ့မျက်စိကွယ်သွားရင်အလုံးမလုံးနိုင်တော့ဘူးတဲ့အလုံးမလုံးနိုင်ရင်တိုင်းပြည်ရဲ့စီပွားရေးကျဆုံးထိခိုက်မှာပေါ့တဲ့အဲဒါကြောင့်မလို့မျက်စိမကွယ်အောင်ရထန်းကယောဂကတည်းကတော့ကုပေးတဲ့လုပ်ငန်းကိုလုပ်တာလို့ကျုပ်ကသိရတာပေါ့ဗျာဟာလို့ဒီလိုလားလို့အဲကျုပ်သိတဲ့မှာသိတာပေါ့ဗျာအဲတော့ဒါမျက်စန်းကယောဂကာကွယ်ဖို့အတွက်ကာကွယ်တာဟာတပည့်ရဲ့လုပ်ငန်းတွေမပြတ်အောင်လို့လုပ်အားတွေမလျော့ပါအောင်မဆုံးရှုံးအောင်လို့ကာကွယ်ပေးတာဆိုရင်ဟောဒီတရားတွေကိုလည်းကာကွယ်ပြီးဖို့ကောင်းလိုက်တာဟောဒီတရားတွေကြောင့်တပည့်လူအားဆုံးရှုံးတာမျက်စိကွယ်လို့ဆုံးရှုံးတာတဲ့အများကြီးပုံပါလို့
မျက်စိကွယ်တာကမြတရားဘယ်နှယောက်မှမရှိဘူးတရားကွယ်ဘယ်နှယောက်မှမရှိဘူးတရားထုတ်တာရက်ကွက်တိုင်းလို့လို့ပဲရွာတိုင်းလို့လို့မဟုတ်လားအဲ့ဒီတရားထုတ်တဲ့သူတိုင်းလဲသူ့ကောင်းထဲမှာဆော်ဝဲတစ်ခုရခဏပြောခဲ့တယ်ဘာမှမတွေးဘဲနေတဲ့ဆော်ဝဲတစ်ခုသူ့ရတယ်အဲ့ဒီဆော်ဝဲဟာသူ့ပြည့်စည်နေပါပဲဒီမလာခင်မိမျိုးတော်ကမိုးရွာဘက်ကနေပြီးတော့တခါတရံကျုပ်စီကိုရောက်လာကျုပ်ရဲ့တပည့်တယောက်နဲ့နှွယ်ပြီးရောက်လာတာပေါ့သူကဒီချိန်တုန်းကကြောက်စင်မောတရားကိုလုပ်တယ်သူခုတော့ကြောက်စင်မောတရားလည်းပဲသူရပယ်ထားတာဆိုတော့ဘောရင်းနဲ့လုံးလို့မရဘူးပေါ့ဒါပေမဲ့သူကကြောက်စင်မောတရားလုပ်တဲ့သူဖြစ်တော့သူ့ဒီမှာကြောက်စင်မောတရားဆော်ရဲကောင်းအောင်ဝင်နေသူကအိမ်မနေရတာမပြောတော့ဘူးအဲ့တော့အဲ့ဒါသူ့ကိုဟောပေးပါပေါ့အကျုပ်တပည့်ကပြောအားတယ်ပေါ့အဲ့တော့ကျုပ်ကပြောတယ်ခမည်းခမည်းမယားကိုမချစ်တော့ဘူးလားလို့ပြောတော့ဟုတ်တယ်လေချစ်တော့ဘူးခမည်းရဲ့သားသမီးတွေကိုမချစ်တော့ဘူးလားလို့ပြောတော့ဟုတ်တယ်လေမချစ်တော့ဘူးအမယားလည်းမချစ်တော့ဘူးသားသမီးလည်းမချစ်တော့ဘူးလို့ဆိုတဲ့အခါကျတော့ခမည်းကလည်းအိမ်လို့လို့ရတာလည်းပဲစိတ်ပါလည်းပါမရှိတော့ဘူးဟုတ်တယ်စိတ်ပါလည်းပါမရှိဘူးဒါရင်လို့လေဘယ်မှသွားကြလဲမရှိဘယ်မှလဲလုံးကြပြီတော့အိမ်မှာနေနေရတယ်အဲ့ဒါလေဒုက္ခပဲလို့ပြောတော့ပေါ့နော်ဟုတ်တယ်လို့ခင်ဗျားအဲ့ဒါဒုက္ခပဲလို့အဲ့ဒါခင်ဗျားတရားခင်ဗျားကိုကြားရီပေးလိုက်တာညလို့တကယ်တော့ခင်ဗျားမရဘူးခင်ဗျားချစ်လို့ယူထားတာလို့မချစ်တော့တဲ့တရားနေပြီးကြားရီပေးလိုက်တဲ့ခါကျတော့ခင်ဗျားခင်ဗျားမရဘူးခင်ဗျားမချစ်တော့ဘူးခင်ဗျားသားလည်းခင်ဗျားမချစ်တော့ဘူးခင်ဗျားသားအနေနဲ့သင်စားပြီးရေလေးခတ်တိုက်မယ်သူပဲခတ်လက်ပါပါလေမင်းတို့ခတ်တိုက်တယ်လို့ခင်ဗျားပြောပြီခင်ဗျားမရနေသင်စားလို့ဆိုခုကြွေးတယ်ပြင်မယ်ငါငါသူ့စားပဲလက်ပါပါလေပေါ့အဲ့လိုနဲ့ခင်ဗျားကသူ့ရဲ့ပြုစုမှုလည်းခင်ဗျားကလက်မခံဘူးသူ့လည်းမပြုစုတော့ဘူးဆိုတော့ခင်ဗျားအဲ့ဒီအိမ်မှာနေတာအဲ့ဒီကြီးကိုနေနေရမှာပေါ့လို့အဲ့ဒါသူကပြင်းမှာပေါ့လို့ဟုတ်တယ်လေသူမပြောဘူးသူပြင်းတယ်အဲ့တော့အဲ့ဒါခနဲ့လောရပါတော့သူကြုံမေးတာပါဗျာအဲ့တော့ခင်ဗျားတကယ်တော့ခင်ဗျားရဲ့ဘာမှမရှိဘူးဆိုတဲ့ရှုခွက်ကနေပြီးဖြစ်လာတဲ့ဖြစ်ရပါဗျာခင်ဗျားမရလည်းမရှိတော့ဘူးမရကြီးတင်းလင်းရှိနေသေးပေမဲ့ဒါကြီးကသမုဒိတရားကြီးပဲပေါ့သားကြီးတင်းလင်းရှိနေပေမဲ့လို့လေဒီသားတွေကလည်းသမုဒိတရားတွေပဲဘာမှမဟုတ်တာဘူးခင်ဗျားမြင်နေပြီဆိုတဲ့အခါကျတော့ဘာမှမဟုတ်တာဆိုတဲ့ဆော်ဝဲကလုံးလုံးပြီဆိုတော့ခင်ဗျားအဲ့ဒီအိမ်မှာနေရတာဟာခင်ဗျားတယောက်ကနေနေရတယ်ဖြစ်ပါတယ်အဲ့တော့ခင်ဗျားအဲ့ဒါတစ်ခက်ခဲပဲညာဒါဖြတ်လို့ရမလွယ်ဘူးလို့ဘယ်လိုဖြတ်ရပါလို့လဲဖြတ်ပြီးတော့ဖြတ်ပြီးသားတော့ဆိုရင်အစအနေပြန်ပြောပါဗျာဘယ်လိုပြောမလို့လဲအစအနေဘယ်လိုပြောမှာခင်ဗျားမရားကိုခင်ဗျားဝတရားမရှိလားခင်ဗျားသားအပေါ်မှာရောခင်ဗျားဝတရားမရှိလားမိဘရဲ့ဝတရားတွေလို့မင်းယောက်ျားရဲ့ဝတရားတွေလို့ဆိုရှိတယ်နော်အဲဒီဝတရားတွေဖြည့်တာဟာတိလတွေပဲကြာပေါ့တို့တို့ငယ်ငယ်တော့တင်ရတာရှိတယ်လို့ဝတ္တအပရိပုရတောတိလနာပရိပုရတိကိုဝတ္တဝကြီးဝတ်ငယ်ကိုကိုမယားပေါ်မှာဖြည့်ကိုသားပေါ်မှာဖြည့်ကိုအလုသမားပေါ်မှာဖြည့်ကိုဆရာသမားပေါ်မှာဖြည့်ဖြည့်ပေါ့ဗျာဝတရားတွေရှိကြတာပဲလူတွေကကိုရွယ်တဲ့နေနေတဲ့လူကြောင့်တနည်းအားမတွေ့ရဆိုတော့တော့နှုတ်ဆက်ရမှာနော်တော့ကျိုးဝတရားရှိတယ်အဲ့တော့ကျိုးတော့နှုတ်ဆက်ဟုတ်အဲ့ဒီဝတရားပြက်တာတော့အဲ့ဒီဝတရားလေးသေးသေးပဲဖြစ်ဖြစ်ပြက်ပါပြက်ရင်ဝတ္တံဝကလေးကိုပေါ့ဗျာအပရိပုရင်တော့မဖြစ်ဘူးလို့ဆိုလို့ရှိရင်တိလံတိလကိုနာပရိပုရတိဖြစ်တယ်လို့မမြင်ဘူးတဲ့ဒါကျိုးတော့ငယ်ငယ်အကျဉ်းခံရတာကြာလို့အဲ့တော့ဆိုလိုတာကတော့ခင်ဗျားတိလပြက်နေတာပဲခင်ဗျားမခိုးဘူးမတတ်ဘူးနဲ့တော့ဒီမှာပေါ့လို့ဒါပေမဲ့အဲ့ဒီတိလကလို့တားမြစ်ထားတာကိုလိုင်းနာရတဲ့ဒီလားမဟုတ်ဘူးရလို့ကိုကလှုပ်ဆောင်အောင်မဲ့ဟာကိုလှုပ်ဆောင်အောင်မဲ့ဒီလားလို့ကိုမရပေါ်မှာတာဝန်တရားကိုသားသမီးပေါ်မှာတာဝန်တရားဆိုတာကိုကဖြည့်ကျင်ရမှာလို့အဲ့ဖြည့်ကျင်ရမဲ့ဟာကိုဘုရားမဖြည့်ကျင်ဘူးလို့ဆိုလို့ရှိရင်ဖြည့်ကျင်ရမဲ့ဒီလားဖြစ်တဲ့စာရိတ္တဒီလားပြတ်တာဗျာခင်ဗျစာရိတ္တပြတ်တယ်ဒီလားပြတ်တယ်အဲ့ဒီဒီလားပြတ်တော့ဘာဖြစ်လဲဆိုတော့အတုဒ္ဓဒီလောဒုတ်ပြင်ရောအတုဒ္ဓဒီလောศีลမစင်ကြဲတဲ့သူကဒုညညောအတိညာရှိဘူးဟုတ်တယ်ရလို့ခုကိစ္စသားကြီးကြည့်လို့သူတို့စေဘွားနေမင်းပဲဟုတ်တယ်ခင်ဗျာလို့သူကလုပ်တယ်သူကနေပြီးတော့သူတို့အောက်က
တတားကိုသူကနေပြီးတော့အမိန်ပေးရင်လည်းဖုန်းသက်သမီးအားလို့တတားပြောတယ်။အဲ့တော့သူတို့မှာဘာမှအပြန်လာမရှိဘူးလို့ကြည်တာတွေနိုင်တာမရှိဘူး။အဲ10မိနစ်လောက်အဲ့လိုစိတ်သားဖြစ်နေလိုက်ရင်ဘယ်တော့ညံထက်တဲ့လူတွေလူအားဖြစ်သွားတာလဲ။စိတ်သားတွေကလူအားတွေရတယ်။အဲ့တော့ဘာဖြစ်လို့လဲဆိုရင်တော့အပြန်လာမရှိတော့ဘူးလို့။အခုလည်းပဲခင်ဗျားခင်ဗျားမယားပေါ်မှာသီလမဖြည့်ကျင့်မဖြည့်ကျင့်ဘူးဆိုရင်အဲ့ဒီသီလဖြည့်ကျင့်မှာသူတို့နဲ့ကိုယ်တိုင်အကြံဉာဏ်ရှိပါရဲ့။ကိုယ်သူ့ဘောမှာကိုယ့်ဝိတ္တရားတွေဆောင်ရွက်နေမှသူတို့ကလည်းသူတို့ဝိတ္တရားတွေကိုယ့်ဘောမှာဆောင်ရွက်တာအကြံဉာဏ်ဖြစ်ပါရဲ့။အဲ့ဒီခါမှာမှအတိတရားတွေဆိုတာပညာဆိုတာတွေကထွက်လာတာလို့။ဈေးတယ်ကဈေးရောက်တယ်။ဈေးဝယ်ကနေပြီးတော့ဈေးတယ်ပြန်နေဖြစ်တယ်။ဈေးတယ်ကနေပြီးတော့မဖြစ်နိုင်ဘူး။ဟိုမရောက်နိုင်ဘူးသူကပြောတယ်။ဒါရီကပြောမှဆိုရင်ညီလိုက်ချက်တွေပဲမဟုတ်လားလို့ဒီဖြစ်တယ်လို့မဖြစ်မမရောက်နိုင်ဘူးပြောတဲ့သူလို့ဆိုတာကဒါရီကပြောမှဆိုရင်ပညာတွေကအဲ့ဒီကနေပညာရပါလားဈေးတယ်ဆိုတာအဲ့လိုမျိုးလို့သူနဲ့ကိုယ်နဲ့လွန်ဆွဲကြတယ်ဆဲဆဲဆဲနဲ့နောက်ဆုံးတော့အလေလောက်ကိုရောက်တော့မှာပေါ့ဗျာတော့သူလဲဝယ်နေအောင်ကိုယ်လဲရောက်နေအောင်စီရောက်ပြီဆိုရင်ရောက်တယ်လို့အကြောင်းလဲဝယ်တဲ့သူကလည်းရပါပေါ့ဗျာအဲ့လိုမဟုတ်လို့သူစိတ်တရရဲ့တိတ်များနေမပြမရောက်နိုင်ဘူးဒီကပြောတာကြီးကတိတ်များနေလို့ပြောမဝင်နိုင်ဘူးဖြစ်ပါတော့။အဲလဲလက်ရောက်အောင်လုပ်ရတာပေါ့လေဗျာ။ဒါပြောနေတော့ဒီပြောဆိုချက်တွေကသီလတွေကနေပြောပညာတွေထွက်လာတယ်ပေါ့လား။အဲ့ဒီပညာတွေမျိုးလို့ကိုယ့်ရဲ့မြားနဲ့ဖြစ်ပြီးသားနဲ့ဖြစ်ပြီးကိုယ်ကနေပြီးတော့စာရိတ္တတွေဖြစ်နေတယ်။သူ့ကြတဲ့စာရိတ္တတွေပြန်ရလာတော့ပညာတွေရလာတာဗျာ။အဲ့လိုမျိုးလို့သီလမရှိပညာမရှိဘူးဗျာ။အဲ့လိုပညာမရှိရဲ့စိတ်တွေကက်ကံနာဝိတ္တိဆိုတော့စိတ်မငြိမ်ဘူး။တရားမရှိဘူးကသိပြန်တာပဲ။ဘွာလို့ဒါလို့လို့ကိုသွားမလို့ဒါလို့ဒဲပဲသွားမလို့ဝိကိတစိတ်တော့နေကြတော့တမ္မာတမ္မာနာပါတိ။အဲ့လိုမျိုးလို့စိတ်ပြန့်လွင့်နေရသူကအမှန်တရားကိုသိနိုင်ကြလို့တမ္မာတရားတွေဝေးနေ။အဲ့ဒီတမ္မာတရားမသိဘူးဆိုတော့အပ္ပဒမာနောတတ္တမာဒုက္ခနာဂရိမောသတိဆိုတော့အဲ့လိုဒုက္ခမလွတ်နိုင်ဘူးလို့ပြောတာပါဗျာ။ဒါဘုရားပြောခဲ့တဲ့စကားလို့အဲ့လိုဆိုတော့လို့ခင်ဗျားအခုပြန်လို့အောင်မှာတော့ဝတ္တရားတွေကိုပြန်ဆောင်ရွက်ရမှာပဲလို့။ကိုသားပေါ်မှာဝတ္တရား၊ကိုသမီးပေါ်မှာဝတ္တရား၊ကိုသမီးပေါ်မှာဝတ္တရားပေါ့ဗျာ။အဲ့ဒီဝတ္တရားတွေကိုမိတ်ဆွေတွေပေါ်မှာဝတ္တရား၊ကိုမိဘတွေ၊ကိုရဲ့မိဘတွေပေါ်မှာဝတ္တရားပေါ့ဗျာ။အစအစလူဝတ္တရားတွေဖြည့်ကျင်တာ၊သီလတွေဖြည့်ကျင်တာပဲဗျာလို့။အဲ့ဒီသီလတွေကိုတော့ဖြည့်ကျင်မှုလို့ဆိုရင်တော့ညာဘလို့ကတရားတော်ကိုညီချင်းလို့ဖြစ်နိုင်တယ်ဆိုတာအဲ့လိုဆိုအခုလိုပဲဗျာရောင်းတော့ပေါ့တော့ရောင်းတော့ပေါ့တော့ဘာမှမရှိတဲ့တရားကိုငေးပြီးတော့ငိုင်ပြီးတော့နေလိုမျိုးပေါ့ဗျာသူကဘာအတွေးတရားမှမရှိဘူးဆိုရင်ငေးနေရောမရှိတာမဟုတ်လားဟုတ်ပါဘူးဒါဆိုငေးနေလို့ဘလို့ပြောပါလဲလားလုံးနဲ့အကင်နဲ့နေနေတဲ့သူကတော့ပြောပါပေါ့အဲ့တော့ခင်ဗျာသီလတွေကြံပြီးတော့ထောက်ကြည့်ပါအဲ့ဒီဒီလနေရဒီလတွေကနေပြီးတော့ပဲခင်ဗျားမှာအတိတရားတွေရလာလိမ့်မယ်အဲ့ဒါတွေကကြောက်ငြိမ်းချမ်းမှုတွေဆက်ပါလို့အဲ့လိုပြောရတယ်ကွာဒီတော့ကြာဒီလိုမရှိတာပေါ့နော်ဘာလို့ဆိုတော့အဆင်ရဟတ္တလာရရောဘာကြီးဒီကတော့ဒီတိုင်းကတော့ဒီလိုဒီတောက်အောင်လို့ဖြစ်တာပြောအဲ့တော့ရဟတ္တလာရဘယ်လိုဘယ်လိုပြုလုပ်ချက်မျိုးဖြစ်ကြလဲရဟန္တာတွေကလည်းပဲသူတို့တောက်အောင်ရှိတယ်ကွာသိမှာပါအဲ့တို့တောင်းနေကိုတို့ကနေဖြည့်ကြံပါတော့တို့တပည့်လေးကိုဆောင်းဆိုတော့ဒီဒီပနေပေါ်တော့ဒီပထမ်းလည်းမဟုတ်ဘူးအဲ့တော့တရားထိုင်တာလည်းမဟုတ်ဘူးရဲ့တက်တာပေါ့တော့ပထမ်းရွတ်တာလည်းမဟုတ်ဘူးတရားထိုင်တာလည်းမဟုတ်ဘူးဟုတ်လားသိမှာပြအဲ့လိုဆိုတော့တို့ပြောဆိုရဲဆိုတာရှိမှာပေါ့နော်သိမှာပြတို့ပြုလုပ်တယ်ဆိုတာလည်းရှိမှာပေါ့နော်သိမှာပြတို့နေထိုင်တယ်ဆိုတာလည်းမျက်နှာနေမြင်တဲ့ဓာတ်တွေကိုလက်ဟန်ပန်ချိုးထားတာလည်းရှိမှာပေါ့သိမှာပြအဲ့ဒါကိုသုံးခုပြောဆိုကာယဝတိမနောလို့ပြောပါတော့နော်ပြုလုပ်တာကာယပြောဆိုတာဝတိနေထိုင်တာမနောပဲပြောပါဗျာအဲ့ဒီကာယဝတိမနောနဲ့လူသူတွေကိုသူတို့ဆက်ဆံနေတာပေါ့နော်ပြောပါဗျာအဲ့လိုဆက်ဆံတဲ့အခါမှာဘယ်ဟာမှားတယ်ဘယ်ဟာမှားတယ်သူတို့ရှင်းပွားရမှာပေါ့ဗျာရှင်းပွားလို့မှန်တယ်လို့ဆိုတဲ့အရာကိုသူတို့ဆောင်းအောင်ပါပေါ့နော်ပြောပါမှားတယ်လို့ဆိုတဲ့အရာကိုသူတို့ဆောင်းအောင်ပါပေါ့အဲအဲ့လိုမျိုးတွေသူတို့ကြင်ကြံကြရတယ်လေကြင်ကြံတဲ့နီလန်းဆိုတာတော့သူတို့ကရှိတာပေါ့ဗျာမက်ကင်ဆိုတော့ပေါ့ဗျာအဲ့တော့ကြင်ကြံပြီးသွားလို့ရှိရင်သူတို့အတိတ်ပြီးပေါက်သွားတယ်အမိကဖြစ်သွားတယ်ဆိုတာတော့
လူသူလေးပါးတွေကိုတရားဓမ္မနဲ့တင်းညို့လို့ထောက်မှန်တာတွေလုပ်ကြအောင်ပေါ့။အဲဒါတွေဟာယန္တရဲ့ရှင်းတင်တယ်လို့ပြောအောင်။ဒါပဋ္ဌာန်းယုတ်နေကိုလည်းမဟုတ်ဘူး။အဲတရားထိုင်နေကိုလည်းမဟုတ်ဘူး။သူတို့ဖြင့်ဒီအကျင့်ကြောင့်ကိုအကုသိုလ်တွေကိုပယ်နိုင်တဲ့သီလတွေကိုဒီမှာဆောက်ကြည့်မယ်။ကာမကုသိုလ်ကိုပယ်နိုင်တဲ့သီလတွေကိုသူတို့ဆောက်ကြည့်မယ်။ယူပါကုသိုလ်တွေပယ်နိုင်တဲ့သီလကိုဆောက်ကြည့်မယ်။အမြင်တွေပေါ့ဗျာ။အာယဝကုသိုလ်ကိုပယ်နိုင်တဲ့သီလတွေကိုထောက်တည်မယ်။ဒါအမြင်တွေပဲမဟုတ်လား။ဒီအမြင်နဲ့အမြင်တွေရရသွားမှသူထောက်တည်နိုင်မှာမဟုတ်လား။ရှင်ပါဗျာ။အဲလိုထောက်တည်နိုင်သွားရင်ဟာဒီလူရမဝင်တဲ့အလုပ်တွေကိုမလို့ကြောက်ခိုင်းနိုင်သွားပြီလေလို့ဆိုရင်။ကျန်တဲ့လူရမဝင်တဲ့အလုပ်ရှိ။ဒီလေးမျိုးပဲရှိတာပေါ့။အဲဒီလေးမျိုးကခုနပြောခဲ့တဲ့မတွေးတဲ့အလုပ်ရယ်။ဟိုမရှိတဲ့အလုပ်ရယ်ပေါ့။မသိအောင်နေတဲ့အလုပ်ရယ်မရှိအောင်နေတဲ့အလုပ်ရယ်ဟိုဒါယူပနဲ့အာယူပါအလုပ်တွေလို့ပြောတာ။အတရားနိုင်တဲ့အလုပ်တွေပါပါ။မသိအောင်နေတဲ့အလုပ်ကလည်းတရားခံရတယ်။မရှိအောင်နေတဲ့အလုပ်ကလည်းတရားခံရတယ်။အဲ့ဒီတရားနိုင်တဲ့အလုပ်တွေကယောဂပြန်နေတယ်လို့ပြောတာနော်။အဲ့ဒီယောဂတွေကိုတရားပထမဆုံးတရားဟောတဲ့အချိန်မှာကိုတပတ်တက်ကြပါတော့နော်။ဟုတ်ပါဘူး။ပထမဆုံးတရားဟောတဲ့အချိန်မှာကိုပထမဆုံးစကားလုံးမှာကိုပြောနေတာ။ဟုတ်ပါဘူး။ကျောင်းလို့ရေမင်းတို့ရှောင်းမှာနှစ်ခုပါနော်နှစ်ခုဆိုရတို့တို့ဒွေမိဘိတ်ကိုအန္တာဆိုတာဒွေနှစ်ခုပါနော်အဲဒီအန္တာဆိုတဲ့အစွန်းရောက်တာတွေကဘာတွေလုံးလို့မေးပြောတဲ့ခါတော့အဲ့ဒီအစွန်းတဲ့ရုပ်လေးကိုနောက်နှစ်ခုထုတ်တယ်လေခုနအကုသိုလ်လုပ်တာတွေကာမကုသိုလ်လုပ်တာတွေတစ်စွန်းဒီဘကုသိုလ်လုပ်တာအိုက်ဘောအိုက်ဘကုသိုလ်လုပ်တာတွေတစ်စွန်းဒီဘအိုက်ဘကုသိုလ်တွေလုပ်တယ်ဆိုတာတရားခံရအားရကာမကုသိုလ်အကုသိုလ်တွေလောက်တာဆိုကိုရအောင်လုပ်ပါလားဗျာဟုတ်နော်အဲအဲ့ဒီနှစ်သုံးကိုရှောင်တဲ့အခါကျမှသူ့မှာမင်းကျမပဋိပဒါဆိုတာကိုတွေ့လာတာလို့ဗျာသူပြောတော့ဗျာဒီသုံးထဲမှာနေနေတယ်မင်းကျမပဋိပဒါကိုရောက်ဒီသုံးနှစ်ခုရှောင်မှသူမင်းကျမပဋိပဒါကိုရောက်လာတယ်လို့သူပြောတယ်ဆိုတော့ညာနေလေအဲ့လိုရှောင်ကြရမှာပေါ့ရှောင်နေအောင်တဲ့လည်းပဲသူ့ရဲ့အဖြစ်တွေကိုကိုချင်းပြန်မှာပေါ့မြန်မှာပေါ့သူရဲ့အပြစ်တွေရဲ့စီးသွားနေပုံတဲ့ပတ်နေပုံတန်တရားလည်းမြင်ရမှာပေါ့အဲလိုမျိုးလိုမြင်မှသူတို့လည်းပဲဒီအစွန်းနှစ်ရက်ကနေပြီးတော့လွန်မြောက်တဲ့အချိန်အပယ်ကြီးပြီးတဲ့အချိန်ကိုသူရောက်မှာပေါ့ဗျာအဲလိုမျိုးလိုရောက်ပြီးလို့ဆိုရင်တော့သူတိသွားပြီအရိယာပြောင်းလုပ်တဲ့နည်းကိုသူတိသွားပြီဆိုတော့လူတွေကိုအရိယာပြောင်းတရားတွေကိုသိမြန်သိပြီးတော့ဟောပြောတော့ဒါရဟန်းရဲ့အလုပ်တွေပဲ။အဲဒီအလုပ်တွေအပြင်နောက်ထပ်လုပ်ရှိတယ်။ဒီကုဝေးရဲ့လုပ်လည်းမဟုတ်ဘူး။ကျောင်းဆောက်ပေးတဲ့လုပ်လည်းမဟုတ်ဘူး။ဒါပြောမှသိတာ။အဲဘာသာလောင်းတွေချပေးတဲ့လုပ်လည်းမဟုတ်ဘူး။မန္တလေးကဘယ်လိုအူဟိုရင်းတော့ဆိုရင်ဘုရဘာသာချပေးတယ်လည်းလုပ်ကြတာ။တပူကြီးတွေကပြောမှသိတော့။ဟမ်။ဟောရှိတရှိပြည့်အတူ။ဘာမလေးရပါလဲ။ဒီနေ့စုအာမြေဘုရားကောင်းဆောင်ဖြစ်တဲ့ကိုကြီးဟုတ်တယ်တိပိနေလိုက်ဆိုင်လားဆိုင်နေရတဲ့သူကဆရာတွေဘာလို့ရရံမနဲ့အမြန်လမ်းကြီးပဲပေးမှာပုံပုံကြီးနေသူတိုက်တာလို့ကြားတယ်ဟုတ်ပါဘူးကျတော့ဘုန်းကြီးတွေဘာမှမလုပ်တတ်တော့လုံတယ်ဟုတ်ပါဘူးကျုပ်တော့အဲ့လိုမြင်တယ်အဲ့တော့ကျုပ်ကဒီလိုပြောနေတဲ့အခါကျတော့ဒါအလကားပြောနေတာအပြစ်တင်နေတာလို့မမှတ်ပေးပါနဲ့ဒါအမျှဝေးနေတာပါ။အော်အများတို့လည်းပဲဒီလိုသိသွားပြီလို့ပြောတယ်။သိသွားတဲ့လေ။အော်တို့တို့ကမဟုတ်ဘူးတဲ့။ဘာမှားနေလဲ။တို့ရဲ့အလုံးမဟုတ်တာကိုတို့လုံနေတဲ့ပေါ့ဗျာ။ဘာမြင်လို့ကိုခွေးလို့ကိုမြင်ရလို့တော့ဝေးလို့နဲ့တိုးလို့ပြန်နေပေါ့နော်။မြင်ရတကူလာလို့တော့မရှိနဲ့။ခွေးပဲဟောင်းနေပေါ့ဗျာ။ဟုတ်ပါဗျာ။ဒါမြင်ရတဟီးနဲ့လုံနေလို့ကျတကူလာတဟီးနဲ့လုံရင်ဒီမြင်ရလည်းဟာဆိုတော့ไอ้โดรอตะคาละไอ้เจ้านี่ก็มีนโหคาละวยะตกเนี่ยปิดเลยสว่าหรอล่ะก็คุยโลมเนี่ยโหมีนอ่ะก็ไม่รู้เนี่ยดิกูเลยตะแกแล้วกูลึกอ่ะตะแกกูบดุมะไม่รู้ไหนเนี่ยลูกไม่รู้บดุมะไม่รู้ไหนเนี่ยลูกสว่าโอ้พี่ไอ้จิโลอ่ะเนี่ยไม่ใช่ตาไม่ใช่เนี่ยไม่ใช่แท้ไม่ใช่ไอ้หลูမျိုးโหลลูกกูด่าหลูได้ไม่รู้ไหนหลูได้ไม่รู้ไหนเนี่ยลูกกูลูกအဲ့ဒီအလုတ်တာဝန်ကြီးကိုတော့အလံကြီးတော့တွင့်ထူပြီးတော့ထားတယ်။အဲ့ဒီလုံလုံးနေတယ်။တကယ်လုံးတဲ့အခါကျတော့ဘယ်နဲ့သိပ္ပိနေတိုက်နေအရောသာလောင်းနေလိုက်ဖို့နေတော့ဘာလို့ပါလဲ
ဒါလည်းလုပ်တတ်တယ်ဟာပဲဒီအရာဒီလိုနေမှာအားလို့တွေ့နေတာပါဗျာဘာလို့ဆိုတော့ဆရာမရဲ့လည်းဒီလိုမျိုးလုပ်လို့လို့ကအဲ့ဒီတည်းကဟုတ်ပါဗျာအဲ့ဒီဂျူဒီဆိုတဲ့ဂျူဒီမင်းသားအခုဆိုရင်ဂျူဒီတော်မရှိဘူးလေဒီကူစေဟုတ်ပါဗျာအဲ့တော့ဘယ်လိုလဲဘယ်လိုလဲအလုပ်ကြီးလုံးဝမဲ့ဒီမလုပ်တဲ့အတွက်လုံးဝမဲ့ဒီကလက်ချင်းနေနေရတဲ့အတွက်ဒီနေရာလေးအားလုံးကလဲနေပါလားအဲ့ဟုတ်တယ်အဲ့ဒါတင်ရတယ်ဗျာဟုတ်ပါဗျာဟုတ်ပါတယ်ကျောင်းပြောလို့ပဲကျောင်းဒီမှာညာမတွေရတယ်ဗျာတော်တော်လုံးပြောတာကြားတယ်လို့ပဲတင်ပါဗျာဒီကမထိုင်တာဒီဒီချောင်းရဲ့အတန်းဆောင်လို့ရှိရင်ဒီကဟိုဘောအဲကျေးခွဲချာရှိပြီအဲ့လိုမျိုးတွေပေါ့ပြီးတော့အဲ့တော့ဒီဟာကြီးအားလုံးတွေ့နေတာဒီပြောတော့သောမိတ်ကတော့ဒါဟိုလည်းပေါ့နော်အနာရှင်ဆိုအကြောင်းအနာရှင်ဆိုအကြောင်းပဲပြီးတော့အဲ့တော့မတော်မရှိပါဗျာအနာရှင်ဆိုအကြောင်းကြီးလည်းမချပါနဲ့ဒီအနာရှင်ဆိုအပေါ်တာကိုယ်တိုင်ဆိုတာဟောဤဘုန်းကြီးတွေကပထမဘုန်းကြီးမာဘာမာဟုတ်တယ်အဲ့မာတော့ဗျာဒီမာတော့ပေါ်ပြီးတော့တော့အဲ့ပေါ်ပြီးလို့ရှိရင်လည်းပြရဟိုမင်းပြနေတာခံခံရတယ်ဟုတ်တယ်တော့ပေါ်လို့လို့ရတော့မှာပါတင်ပါဗျာဟုတ်စွန်းတော့အဲသူတို့ရဲ့ပင်မရေကြီးကြောင်းကလွဲရဟာကိုပြောလို့သူတို့အာနာနဲ့အေးအေးယူနိုင်တယ်ဆိုတာကုန်ခံဟုတ်ပါတော့ကျုပ်ကပြောရတယ်တောင်ကူကဘုန်းကြီးတွေကဒီကြောင်းလာလို့ပြောတယ်ဟာအာနာဆက်ဆိုတာလို့ဒီသာသနာတော်မှာမရှိရဘူးကိုယ်လည်းရတယ်အခုရှိနေတာလားလို့အာနာရှင်တွေကသူတို့အသုံးချခြင်းလို့ရှိနေတာလို့အင်္ဂလိပ်ဆိုရတက်လာတဲ့ခါကျတော့ဗမာရှင်မင်းတို့ကသူတို့ချခြင်းလို့ခေါင်းကြီးတွေကိုအာနာထက်လိုက်ပြီးတယ်လို့အဲ့တော့ဗမာဆိုရကိုယုံသိပြီးတော့အင်္ဂလိပ်ဆိုရတက်လာတဲ့ခါကျတော့သာသနာပိုင်းကိုအင်္ဂလိပ်ဆိုရမကူညီဘူးလို့ပြောပါမကူညီတော့သာသနာပိုင်းကအင်္ဂလိပ်ဆိုရကိုမေတ္တာရပ်ဆံတယ်လို့ခင်ဗျားတို့ကိုလုံးရှိဘူးလို့ခေါင်းကြီးတွေကနေပြောလုံးချတယ်ပေါ့အဲ့ဒါခင်ဗျားတို့နေရင်လို့ရဘူးကျုပ်ကကျုပ်သားခင်ဗျားတို့ကနေအာနာသက်ပေးလိုက်ကျုပ်နေနေလိုက်တစ်ချက်ထဲနဲ့ပြီးသွားတယ်အဲ့တော့ခင်ဗျားတို့ကကျုပ်ကိုအာနာသက်ပေးပါလို့သာသနာပဲကတောင်းတယ်အဲ့တော့အင်္ဂလိပ်ဆိုတာပြန်ပြောတယ်ပေါ့ဒါသူမပေးနိုင်ဘူးအာနာသက်မပေးနိုင်ဘူးအဲ့သူတို့လိုမရှိဘူးလို့ပြောတဲ့သူကသူတို့ကသူတို့ပဲနေနေမှာပဲလို့ပြောတယ်လို့ဒါပြည့်လို့လဲလို့ဆိုရင်အိန္ဒိယနိုင်ငံမှာအဲ့လိုပဲအိန္ဒိယရှင်ဘုရင်တွေကိုအင်္ဂလိပ်ဆိုတာတိတ်လိုက်တဲ့ခါကျအိန္ဒိယရှင်ဘုရင်တွေကသူတို့ရဲ့သာသနာဖြစ်တဲ့ဟိန္ဒူသာသနာကိုဓမ္မစက်နဲ့ဆုံးဖြတ်တဲ့ဟာကိုအာနာနဲ့လိုက်ပြီးအဲလိုဆိုတော့ပြီးပြာသားနဲ့သူတို့ဖြစ်နေရတယ်ဆိုတော့အင်္ဂလိပ်ဆိုတာအာနာနဲ့လိုက်မပြီးတဲ့ဆိုဖြူဖြဲဖြစ်လာပြီးဖြစ်လာတဲ့ခါကျတော့ဒီလူလူကြီးလူကောင်းတွေကနေပြီးတော့အဲလိုအာနာနဲ့လိုက်ပြီးပါလို့အင်္ဂလိပ်ဆိုတာကိုတောင်းပါတယ်အင်္ဂလိပ်ဆိုရလေအိန္ဒိယအောင်ဆိုတဲ့အင်္ဂလိပ်ဆိုရလေလိုက်ပေးမယ်လို့သူပြောတယ်အဲ့လိုလေလိုက်ပေးမယ်လဲလို့ရောလို့အင်္ဂလန်ပါဠိပန်အနေပြီးရှုပ်ချတယ်ဘုရားကသူလည်းပြန်ပြီးရုပ်ခေးရတယ်ဘုရားပြန်နိုင်လို့ရပါလေဆံရတဲ့လည်းကြောက်အာအနာလိုက်တာကြာမြန်သွေးပြန်လို့လို့ရဘုရားပြန်ရတယ်တော့ပါလေတကယ်အနာပါလေဟုတ်ပါဒီကအဲ့လိုမကြဘူးလို့ထင်လို့ခိုင်းတော့ပါတော့ကတ်နိုင်ရကတ်ဟုတ်ပြီနိုင်ရတဲ့ဒိဋ္ဌိတိုက်ရပြန်ကြပြဟုတ်ပြီနိုင်ရတယ်လည်းအခုချိန်တိုင်းဖြစ်တယ်စိတ်မရတော့ဘူးလည်းစိတ်မရသေးတဲ့တန်လို့ဖြစ်တယ်ကြောင်းလေးတွေဖြစ်တယ်နောက်ကြတဲ့အရင်ဖြစ်ဆက်ပြောပါနောက်ကြတဲ့အရင်ရောနောက်တော့အင်္ဂလိပ်ဆိုတာပြန်ပြီးရုပ်သိမ်းရတယ်အိန္ဒိယမှာပေါ့နော်တကယ်တော့အိန္ဒိယရဲ့ဟိန္ဒူဘာသာမှာဖျော်ပြဲတွေဖြစ်နေတာတော့ဒီနေ့တိုင်အောင်ပါပဲ။ဘာဖြစ်လို့လဲဆိုရင်အဲဒီသူတို့ရဲ့ကျမ်းစာတွေပဲပြည့်ပြည့်ဘုရားသခင်တွေပဲပြည့်ပြည့်သူတို့ဘာသာရေးတွေကိုအင်္ဂလိပ်နဲ့အိန္ဒိယစာပေတွေကိုကြံဖတ်ကြည့်လို့ရှိရင်ပြုံပြေလို့ချင်းလို့လို့ကြတာနော်။ရေးနေကြတာ။ဘာလဲချီဦးမြတ်နေပြီးတော့လင်္ကာရီပါချစ်ပြီးတော့ရေးတော့ဗမာပြည်သူတွေကနေတော့တန်းွက်ကြတယ်။ရှင်းပါပြ။တန်းွက်တော့ချီဦးမြတ်ပြောတယ်။ဥပါရကလည်းပြောတာပေါ့ဗျာ။အဲဒါကိုရေးထားတာကဇလိကားကလောက်ရှိတယ်လို့ပြောခဲ့တယ်ဒါအခုသူရေးတာကမှတခုပဲရှိသေးတယ်ပေါ့နော်အဲလိုမျိုးလို့ပြောတော့မှသူတို့ညင်သွားကြတယ်ပေါ့ဗျာအဲလိုပါပဲအိန္ဒိယလူတွေကလည်းပဲဘာသာရေးမှာအနာမရှိတော့ဘူးလို့ဆိုတော့သူတို့ထင်တယ်လို့သူတို့ကြိုက်တယ်လို့လက်ပြီးသုံးကြတာပေါ့ဗျာအဲလိုပဲဗမာပြည်လည်းပဲတကယ်လို့သာအနာရှင်မဟုတ်လို့အနာကို
ဒီဓမ္မသက်နဲ့ဆုံးဖြတ်တယ်ဆိုတဲ့သူတွေကိုဓမ္မသက်တော့အမေရိကန်တွေကိုအနာမပေးတော့ဘူးလို့ဆိုရင်သူ့မှာအနာမရှိတော့ဘူး။အနာမရှိရင်ဒါရီယာပြောင်းပြန်သွားမှာဟုတ်တယ်။တကယ်ရတ္တိကြီးနေပါဘူးလို့ပြောရမှာပေါ့နော်။ပြောလို့ပါဗျာအနာရှင်တကြီးကသိရှည်ပါလို့သိရှည်သွားတဲ့အတွက်အခုလိုမျိုးဖြစ်သွားတာလို့ပြောရမှာပါ။အဲတကယ်လို့အနာသက်ဟာနောက်ထပ်မလိုက်နိုင်တော့ဘူးလို့ဆိုလို့ရှိရင်အခုလိုမျိုးအဖြစ်အပျက်တွေဟာကျွန်တော်တွေ့ရမှာမဟုတ်တော့ပါဘူးလို့ပြောရမှာ။တက်မှတ်တဲ့အဖြစ်ကိုရောက်ရင်ရောက်မရောက်ရင်ကြောက်ွယ်တဲ့အဖြစ်ကိုရောက်မှာပါအခုတော့ကြောက်ွယ်တဲ့အဖြစ်ကိုရောက်မှာမဟုတ်ပါဘူးတကယ်တော့ကျုပ်တို့ဘုရားဖျားကလူတွေဖြူလာအောင်ချွတ်ပေးတဲ့လုပ်ငန်းစီကိုကျုပ်တို့လည်းအစအနလေးပေါက်လာပြီးတော့ပြောနေပြီဖြစ်တယ်ပဲကျုပ်တို့တည်ဆောက်တာလည်းအထက်ရောက်တော့ဖြစ်နေပြီလို့သူပြောအောင်ပေါ့နော်ဒါလေးကဒီလောက်ဖြစ်လာပြီဆိုရင်နောက်တော့မပြောင်းမပြောင်းနဲ့ဆက်ဖြစ်တော့ပါလို့ပြောရင်းကြည့်ပါတယ်။ဘာလို့လဲဆိုတော့ခေတ်စနစ်ကြီးအနေထားကကြောက်ပြက်လွယ်တဲ့ခေတ်စနစ်မဟုတ်တော့ဘူး။ရှင်းတာကတော့ပါးစပ်နဲ့ပဲဆောင်တဲ့ခေတ်စနစ်ဆိုတော့ဒီပါးစပ်တွေကွယ်သွားရင်ပြက်သွားတာပေါ့လား။ဒါမရှိပေမရှိနဲ့အဲ့လိုဖြစ်ကြတာဆိုတော့ခုခေတ်ကတော့စာနင်းပေနဲ့မတားမရရရလည်းရှိနေပြီဖြစ်တဲ့အတွက်ကျုပ်တို့ဒီသွားလဲဒါကြောက်ပြက်သွားမှာမဟုတ်တော့ဘူးလို့ထင်ပါတယ်။ဒါအရှိပြီးတော့မှလို့ထင်ပါတယ်။အဲ့လိုဖြစ်တဲ့အတွက်ဒီအရိယသစ္စာသာသနာဟာဘယ်လိုမှသိပွင့်ထွန်းလာမယ်လို့ကျွတ်တော့မြင်ပါတယ်။ကျွတ်တို့တင်လည်းမကပဲနဲ့တကယ်ကဘာလဲလက်ခံပြရမှာလို့ကျွတ်တော့မြင်ပါတယ်။ဘာလို့ဆိုသူတို့ကမတွေ့ရဘူး။သူတို့ယောသားဖြူစင်တဲ့လူရဲ့လက္ခဏာပေါ့ဗျာ။လူရဲ့လက္ခဏာဆိုတာသူတို့လူဆိုတာဘာတွေကြည့်ရမယ်လို့သူမသိဘူး။ဘယ်အလုတ်ကန်အနေခိုင်ကိုဆောင်ရွက်ရမယ်ဆိုတော့မသိဘူးမတတ်မှတ်နိုင်သေးဘူးဗျာသူတို့မသိဘူးအဲ့လိုမတတ်မှတ်နိုင်သေးတော့အဲဘာသာမဲ့ဆိုပြီးတော့လူလေးတွေကိုစစ်သားလန်တို့ CDN တို့ပေါ့နော်ဆိုလို့ရှိရင်၆၀ခန့်နုံးတော့ရှိနေပြီလို့ကြောက်ကြားမိတယ်ဟုတ်ပါဘူးအဲ့တော့ဗန္ဒီဘာသာတွေကိုသူတို့ညီငွေ့သွားကြပြီလို့ဒီလိုပြောအောင်ပါဗျာဒီဘာသာတွေညီငွေ့လို့ဒီဘာသာတွေကပြည့်ညတ်ခဲ့တဲ့ဒီကိုချင်းသိခါတွေကိုသူတို့ဆောက်တတ်လို့လားလို့မေးရပါဘောဗျာနော်တင်ပါဗျာသူတို့မဆောက်တတ်ပေမဲ့ဒီဘာသာတွေရဲ့ခြိတိုင်တွေကဂျန်နေလာပြီလို့ဆိုတာကိုသူတို့သိတဲ့အတွက်အဲ့ဒီခြိတိုင်တွေမှာခြိထားတဲ့ကိုချင်းသိခါတွေကိုသူတို့မမြန်နိုးကျင်တော့ဘူးလေအဲလိုမမြန်နိုးကျင်ပေမဲ့သူတို့ဟာလူရဲ့လို့နေနေရတော့လူဟာသူစီကံကလေးနဲ့ဒုက္ကလနာလေးနဲ့တော့နေရမှာပေါ့နော်အဲ့လိုမနေနိုင်လို့လူကပြောမစင်တော့အနိုင်ပုံထဲကိုနိုင်ပြီးပြစ်ထားတယ်လို့ကိုယ်ကရာဖြူပြဲနေနေရရင်လူလောကကြီးကပြည့်စီတော့မှာပေါ့အဲ့တော့ကိုယ်ကရာဖြူပြဲမဖြစ်ဘဲနဲ့ပြီးပြီးစီစီလေးနေလို့ရတဲ့သူတို့စီကံကလနာထုတ်နိုင်ကြလားပေါ့အဲ့ဒီဒီကံကလသာဘာသာရေးတွေကပေးနေပြီပဲအဲ့ဒီဘာသာရေးတွေကိုလည်းသူတို့မလိုလားတော့ဘူးဆိုရင်နောက်ထပ်ရှားမှာပေါ့လားအဲ့ဒါသူတို့ကသာသူတို့ကိုရှားမှာဖြစ်တဲ့အတွက်ခေါရီသဘောဓမ္မဟာလူသဘောဓမ္မဖြစ်တဲ့အတွက်အဲ့သူတို့ညောင်းပါပါလို့ကျွန်တော်ပြောပြပါတယ်အဲ့လိုမျိုးလိုဖြစ်တဲ့အတွက်အဲ့ကျုပ်ရဲ့အားမငယ်မိဘူးလို့ပြောကြသူကိုတယောက်တည်းလိုလိုလောက်ရှိပြီပဲဒီလိုတော့ရုပ်ဝင်မှာနေနေရတယ်ပဲသူအားမငယ်ရှိပါတယ်ဗျာ။ဒီအရောလူတွေအားပေးနေတယ်ဒီအားရရှိပါတယ်။မှန်ပါရပါလေ။အဲ့ဒါပဲဟုတ်ကဲ့။ဒါရင်လည်းတော့ဝင်အောင် issue ကိုတော့ဝင်အောင်ချိန်မှသူ့မိမမီဒီယာနဲ့ပြည့်ပြည့်ပုံမှန်မျိုးတော့ဒီလိုမဖြစ်ချင်ဘူးဗျာ။ဘယ်လိုလဲဗျာ။တက်ရှိချင်ရှားမှာလေ။ဘုံဘုံကြရပြပါတော့ဒီလိုမျိုးအရိယာဆိုရင်ဓမ္မအရိယာဟုတ်တယ်။သိချာချာပြောသိခြင်းတိရဝါဒဆိုတဲ့ဟာပျက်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 တိုက်တော်မှာဒီတရားတိုက်မှသာတပည့်တော်တို့ပမာလူမျိုးကတို့လူတွေများဆိုတဲ့မူလေးကြီးပါဗျာဟုတ်ကဲ့ခေယဥဆောင်မှသာနောက်ကလူတွေလက်ထွက်ဖြစ်တာခေယအခုဓမ္မရှင်တရားခေါ်ရင်းအာနောက်ကဓမ္မရှင်ဓမ္မရှင်အမဘာသာဆိုရင်မဘာသာမဘာသာမဘာသာဒီဟာလေးအဲဒါရီကတော့ကြောက်သွားမှာပါဗျာဓမ္မရှင်ကလည်းဘလုံးလုံးနေမှာလဲလို့ပြောပါပြောချင်ပါခေယချိန်မှာတော့တပည့်တော်ကမီဒီယာလက်နဲ့ရှိတယ်စာအုပ်တွေထုတ်တယ်ဆိုရင်အဲ့ဒီမှာ
နည်းနည်းလေးသူတို့တွေနဲ့ကြည့်လာလို့ပါလို့အသေးစားလုပ်တယ်။အဲ့လိုလုံးမတစားတစားပြတ်နေတယ်။ဟိုတတိတော်ကတာမီမတူကြဆိုရင်ပြင်တက်လို့ရှိတယ်။ဒီတဲ့ခါကျတော့ပြင်တက်ကအရင်လောက်ပဲတည်ပြီ။ပြင်တက်ကတက်တဲ့လူလောက်ပဲတည်ပြီ။ဟုတ်ကဲ့။အဓိကတိရမှာပမာလူမျိုးတော်တော်များများတည်လို့။ဟုတ်ပါတယ်ကွာ။ပမာလူမျိုးတော်တော်များများလည်းတိရတော့မယ်အနေထားကိုရောက်ပြီလို့ကျွန်တော်ပြောချင်ပါတယ်။ဘာလို့လို့ဆိုရင်တော့လူကလေးတွေမှာတင့်တင့်တလောက်အထိကိုထူကိုထဘက်ကိုဒါရောက်လာနေတယ်ပြောကြတယ်ပေါ့ဗျာ။ကြည့်ချင်နေရကိုကတိတ်အောင်တန်းနောက်တန်းကြာခဲ့တယ်လေ။ဘာလို့ဆိုရင်တော့ကိုနှီးပါးမှာရှိနေတဲ့လူတွေနဲ့ရှင်လိုက်တိုင်းကိုကပြန်ဖိတ်ဆုံးရတယ်ဖြစ်နေတယ်ပြောတာ။ဒါဒီဖိတ်ဆုံးဖြစ်ကြီးလို့တော့ဖြစ်သူကလက်မခံနိုင်ဘူးလေ။လက်မခံရင်ဖြစ်သေးရတာပဲ။အဲ့လိုဖြစ်သေးတဲ့အခါမှာပြောမစွန်းတော့အလုပ်တွေဖိလို့မှာဆိုတာထက်ပြောမစွန်းဒီအလုပ်တွေလုပ်ဖို့အတွက်အတိဉာဏ်ဒသနာတကယ်လိုလာတယ်လို့ဆိုတာသူတို့သိရမှာပါအဲ့လိုဖြစ်တဲ့အတွက်သူတို့ပြင်အဲ့ဒီဒသနာကိုအတိအတ္တတာပေါ်တာသူတို့မျက်မှောက်ကိုရောက်လို့ရှိရင်တော့သူတို့ယူမှာပဲလို့ဖြစ်တော့ပြင်တယ်ဆိုကျွတ်လို့မလိုလားလို့တိုက်ခိုက်တဲ့လူလေးတွေကျွတ်လို့တကယ်ကိုဆွေးနွေးလိုက်လို့ရှင်လဲအာဒါဟုတ်တာပဲဆိုပြီးလက်ခံသွားတယ်သူတွေ့ရတယ်ပေါ့ဗျာအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ကျုပ်ရဲ့ဘသူတည်းမှတဲ့အောင်မကြောက်ဘူးလို့ပြောချင်တယ်။ဒါပြုလို့မကြောက်တာလဲလို့ဆိုရင်ဘသူမှဒီယူဆသဒ္ဒနာကိုမချေပြတ်နိုင်ဘူးလို့ပြောချင်တယ်။ဆိုတော့လည်းကျုပ်ပြောလာတဲ့တော့ပါပါတယ်။အဲကျုပ်ရဲ့ဝိသုဒ္ဓိမေပဲလဲကိုအဲသူတို့ချေပြတ်ကြတယ်။ကျုပ်ကနိဗ္ဗာန်ကြောင့်တရားလေးတစ်ခုပေါ်ထားတယ်။တော်တော်စောစောတော့ပါဗျာ။အဲကျုပ်ကြည့်လာကြတဲ့လူလေးတွေအဲ့ဒါကူးသွားခြင်းလို့မလို့မန္တလေးကျိုးပြီပေါ့ဗျာဒီတော့တန်ခူးဌာနကိုသွားကြည့်တော့တန်ခူးဌာနဟာတလေးရတော့2မျိုးပဲဟာဆိုပြီးတော့လမ်းဘက်ကိုအတန်ထုတ်ပြီးတော့ကူးတယ်အဖိုးကြီးလေးတွေရရပြီးနားထောင်ကြတယ်နောက်တော့အဲ့ဒီကျိုးပြီကိုမစိုးရိမ်တိုက်ကနေပြီးတော့လာသိမ်းပါတယ်ရောလာသိမ်းတော့လေပေးလိုက်ရတာပေါ့တန်ခူးဌာနအပြင်းရှာကြတယ်ဘလို့မှအပြင်းရှာလို့ကြတော့အဲ့ကျိုးပြီပြန်လာပေးရတယ်အဲ့တော့သူလိုလားတော့ကျုပ်ကဘယ်သူမှဒီသဘောတရားနဲ့ခြေဖြတ်လို့မရဘူးလို့ဆိုတာကိုတတ်သိပါတယ်လို့ပြောအောင်ပါ။အဲလိုမျိုးလို့ဖြစ်တဲ့အတွက်သူတို့ကျုပ်နိုင်တာတခုပဲရှိတယ်။အဲ့ဒါပါဆိုဗျံပရာအာနာရှင်နဲ့တို့ပြီးတာပဲဒါနိုင်တာပဲသူတို့။အဲ့လိုဖြစ်တယ်လို့ပြရပြီးတော့လည်းဖြစ်စစ်ကျင်တာကဒီလိုနိုင်ငံမှာကဒေါ်စန်းစစ်ကြီးကဒီလိုနိုင်ငံရဲ့ဥဆောင်အမတရားဟုတ်တာပြီးတော့သူရဲ့ကူကူတာအနည်းနဲ့ခံပြီးတော့ထောင်ရဲ့တင်းချခံပြီးတော့ငါပြည်သူအလင်းအောင်ရဖို့အတွက်ကိုတော့ဆက်စစ်ကြီးကဒီလိုလိုရဲ့တန်ခါးစကြောပြီးရဲ့ကိုစားကိုအဲဒီကူစားပြီးရတယ်ပေါ့ဗျာ။စင်ပြားလိုက်ဒီလိုပါပဲ။ဘာလို့လဲဆိုတော့ဒီဘုရားတာကတန်ခါးရဲ့ဒီအမတရားတိုင်းတာကိုဒါပြီးတော့အနည်းပြီးတော့ဒါနဲ့အဲ့ဒီပြဿနာအားလုံးပြီးတော့နိုင်ငံရဲ့ဒီနေ့ပြဿနာနိုင်ငံရဲ့တုတ်ပတ်ခုပြုလို့ရတဲ့တန်ခါးဘောစုတိကျတယ်ဆိုဆက်ဆောင်တယ်အဲ့လိုပဲအခုဒီသာသနာရဲ့အတိုင်းအတာကိုအရှင်ရားလို့ဂါထာနန္ဒနဲ့ဒီအမတ်တရားကိုပြပြနိုင်ဖို့နောက်ပြီးတော့မီဒီယာတွေနဲ့ရောပြည့်စုံပြောနိုင်ဖို့အတိုင်းအတာမှာရှင်ရားလည်းလို့ပြီးတော့နေပါလေဗျာဒါဟုတ်တယ်အဲ့တော့အရှင်ရားဒီပဲရှိတဲ့အခြေတိုင်းတာမျိုးမှာဒီသာသနာအတိုင်းအတာကိုဒီလေးပြွင့်သွားဖို့အရှင်ရားပြီးတော့နိုင်ငံရဲ့အတိုင်းအတာမျိုးမှာရှင်ရားလွတ်ဆောင်ပြီးမှဒါပြီးတော့နိုင်ငံပြွင့်လင်းမှုဖြစ်လို့ပြီးတော့နိုင်ငံရဲ့ဒီနာလာနာသားရဲ့ပြီးတော့တာမီးကြီးရဲ့တိုင်းတာအနာထက်တိုင်းတာတော့စသဖြင့်ကြီးမှလုဆောင်နိုင်ပြည့်ပြည့်လို့ကြီးပါလေခင်ဗျာအဲ့ဒီတက်ကူလည်းပြီးတော့အားတော့ဘာလဲဆိုတော့ဒီဟိုလည်းပေါ့နော်ရှင်များကြီးရဲ့မရှိတဲ့အချိန်တိုင်းတာအရှင်များတို့ဟိုလည်းပေါ့နော်နှင်းနဲ့ချီပြီးတော့လေးလာစီပူရတဲ့ပညာလေးဟိုလည်းပေါ့ဒီပညာလေးကျန်တဲ့လူကမရှိကြနဲ့ပါဘူးခင်ဗျာအဲ့တော့ဒီကျန်တဲ့မီဒီယာနဲ့တော့တဘာဟောပုံလုံးတိုင်းတာမျိုးရှိပြန်နိုင်ဖို့အရှင်များပဲရှိပါလေခင်ဗျာဒါကပြီးတော့လို့ဒီနိုင်ငံရဲ့တိုင်းတာမျိုးမှာလေနိုင်ငံသားအားလုံးရဲ့မြင့်မှုရဲ့ဒါပြီးတိုင်းသားအားလုံးရဲ့ယုံကြည်မှုရဲ့ရှင်များပြောလို့သီလတရားတွေပြည့်စပ်အဲ့ဒီတိုင်းတာပြည့်စုံတဲ့ဒီတိုင်းတာမျိုးနိုင်ငံရဲ့ခေါင်းဆောင်မှာတာဒီငြိမ်းချမ်းရေးအစ်စ်မှာပေါ်သွားလာတော့ဖြစ်တယ်လို့နောက်ပြီးတော့ဘုဒ္ဓတရားတိုင်းအရာတွေတော့ဆက်စစ်ကြည့်ရတယ်ငယ်စဉ်တည်းကဒီလိုစီမှုခဲ့တဲ့အသိပညာတွေကြောင့်မလို့ခုလိုဥဆောင်နိုင်တယ်ဒီတော့မြင်ပါလေဗျာဟုတ်ကဲ့တကယ်တော့တိုင်းပြည်ရဲ့နိုင်ငံရေးမှာတော့တော်သားသူကြီးရဲ့လှုပ်ဆောင်ချက်ကအတော်ကိုသိချရတဲ့အခြေအနေရှိတာကိုကျွန်တော်တွေ့ရပါတယ်။ကျွန်တော်အဲသူတယောက်ပဲကျွန်တော်လည်းတွေ့ရတာပေါ့နော်။ကျန်တဲ့သူတွေဆိုတော့ကျွန်တော်လည်းလည်းလမ်းမမီတာဆိုတော့မသိဘူးပေါ့ဗျာ။ကျွန်တော်အဲကျွန်တော်ကသိပညာပိုင်းဆိုင်ရာတော့တော်သားသူကြီးလို့လည်းပဲဘုဒ္ဓအနေထားနဲ့များတဲ့သူမဟုတ်ပါဘူးကျွန်တော်ကတော့ပေါ့နော်။ဒါပေမဲ့တော်သားသူကြီးကတော်သားသူကြီးတယောက်ပဲကျွန်တော်အမြင်မြင်ရပြီ
သူမွေးပေးတဲ့သူဘယ်ယောက်ရှိတယ်ဆိုတာမမြင်ရဘူးမမြင်ပါဘူးအဲကျုပ်တို့ကတော့ကျုပ်တို့ကတိတ်မစားနိုင်တယ်ပဲလို့လည်းပဲကျုပ်တို့ဒီအရိယာတရားကိုရကြတဲ့သူတွေဆိုတော့ရှိကြပါတယ်ဒီလိုပြောရမှာပါဗျာအဲ့ဒီသူတွေဟာကျုပ်ထက်မှာအော့အော့သူတို့ဆောင်ရွက်ကြမှာပါအဲ့လိုမျိုးလိုဖြစ်တဲ့အတွက်ဒီရိယပစ္စတရားနဲ့ဆက်လျင်းလို့တော့သုံးရတာမရှိပါဘူးလို့ပဲပြောပါမယ်။အခုတော်သံသူကြီးပေသွားမှာတော့သိဆိုရင်ရပါတယ်။သိဆိုရပါဘူး။ဘာလို့လဲတော့အာဏာရှိအောင်ကိုကြားမောက်ပြန်ရောက်သွားမှာကိုတို့တို့မြင်ရလို့ပါပဲ။သိပါဗျာ။တို့တို့အခုတည်ပါတာမဆိုရင်ပါဘူး။ဘာဖြစ်လို့လဲလို့ဆိုလို့ရှိရင်ကျုပ်တို့သိတယ်လို့ကျုပ်တို့ဖောက်ထားခဲ့တဲ့လမ်းကြောင်းမှာကျုပ်တို့ကတော့ဒသနာဆိုတော့လည်းပဲဘဝမဟုတ်ဘူးဆိုတာဘဝမဟုတ်တော့ဘသူကမှလည်းပဲဒါမဟုတ်ပြီးတော့လည်းလုံးလို့လည်းမရဘူးဆိုတော့ဒသနာဆိုတော့သူတို့သိကြတယ်ဆိုရင်သူတို့ရကြမှာဖြစ်တဲ့အတွက်သိကြသူတွေလည်းရှိကြပါတယ်လို့ပြောပါတော့အဲကျုပ်တို့လည်းတရားဝဲကြီးရဲ့လို့လည်းပဲမဟုတ်ပါဘူးခုလိုမျိုးလို့ပြောဆိုတာဟုတ်ပဲအခုလိုဆက်ကလေးနဲ့ဖန်ထားတယ်လို့မျိုးလို့ဖန်ထားတယ်ကျိုးပြပါဘူးသာသမ ्या ရဲ့ဦးဦးမျိုးမင်းထုတ်လို့မေးကြည့်ပေါ့ဒီမှာဗျာသူ့ကိုလောက်တာကိုအကျိုးပေးပေါ့1000ဒေါ်လောက်ရှိတယ်လို့ပြောသိရပါတယ်ဗျာအဲကျုပ်တို့လည်းတကယ်ပဲတနည်းအားဟောလဲတယောက်တည်းကလည်းပဲဆန်းတာပဲသူတို့ပြောကြပါတယ်ဗျာကျုပ်ရဲ့ဘုရားလက်ထက်ကိုပြန်ရောက်သွားတယ်လို့ပါပဲဘုရားလည်းပဲတယောက်တည်းလည်းဟောနေတာဒီမှာဗျာတယောက်တည်းပဲဆိုပြီးတော့ရှော့ရှော့ပေါ့ပေါ့ဟောတာလည်းမရှိဘူးဒီမှာဗျာအများတွေ့လည်းဟောနေတာပဲအများဟောလို့လည်းအာထုပ်ပါထုပ်ကြီးဟောနေတယ်လို့လည်းမရှိဘူးပေါ့ကျို့လို့လည်းအဲ့လိုပါပဲအများလဲဒီလိုပဲတယောက်တည်းလဲဒီလိုပဲပြောနေတာဆိုတော့အဲပြောခွက်တည်းအများကြီးပြည့်ပြည့်စုံစုံကျဲပြန်နေတော့ရှိနေပြီးနေပါပြီလို့ပြောပါပါဘုရားဒါကြောင့်ဒီတရားကကြောက်ပြတ်တော့မယ့်အနေထားမရှိတော့ပါဘူးဘုရားကျို့လို့လည်းတကယ်ကုံကုံစုံစုံအားရင်လည်းပဲထောင်းထဲမှာလည်းအားရင်လည်းစားပဲရေးနေတာကိုကျို့ကတော့စကားပြောရင်ပြောတယ်အစားစားရင်စားတယ်အိပ်ရင်အိပ်တယ်ကြံနေချိန်ကတော့စားရေးနေတာပဲအဲ့လိုဆိုတော့သူပြင်ပြန်တော့ပဲတင်အဲသူပြီးကျင်တော့ပဲပြီးအဲ့လိုမျိုးလိုရေးနေတာဆိုတော့ရေးနေတာဒီများတဲ့အခါကျတော့အမြဲတမ်းလိုလိုလုပ်တဲ့အခါကျတော့စာတွေလည်းများလာတယ်လို့ပြောကြပါတယ်နော်အဲ့တော့ဒါရီအရလည်းပဲလူတွေအတွက်သိကြရတယ်တို့တို့ရဲ့သွားရလမ်းကြောင်းကဒါထင်းထင်းကြီးကြံနေတာလို့ပြောပြောရမှာပါဗျာအဲ့လိုမျိုးလိုဖြစ်တဲ့အတွက်တို့တို့ဒီအရိယသစ္စာတရားနဲ့ဆက်ရင်းလို့တော့ဖြစ်တဲ့သွေးပြန်ရှိဘူးလို့ပဲပြောပါမှာနောက်ထပ်အာနာရှင်တက်လာပြီးတကလားကျုပ်တို့လိုဟာမျိုးကိုခင်းနေတာမပေါ်မချင်းအထီတော့ဟောယရိယတစ္ဆာတရားပေါ့လို့ပေါ့ပြောကြပါဦးကျုပ်တို့ဘလောက်ကြီးအစွန်းမထက်လဲပေါ်ပါလေလို့ပြောကြပါလားဘာလို့ဆိုရင်တော့ပေါ်ပြီးပြီဖြစ်တဲ့အတွက်ဟုတ်လားဒါပေမဲ့ဖြောက်ပြတဲ့သူလာရင်တော့ဘယ်လိုမှမတတ်နိုင်ဘူးလေဟုတ်လားဖြောက်ပြမှာလေလို့ပြောတာအဲ့တော့ဖြောက်ပြတဲ့သူမလာပါသေးနဲ့လို့ပဲဌာနပြောရတာပဲလို့ဆိုပြောရပါတော်များလို့လေကြိုးစားရမှာပေါ့နော်ပြန်ပါဗျာ။အချောက်ဖြစ်တဲ့သူမလာနိုင်အောင်ပြတ်ပေါ့နော်ပြန်ပါဗျာ။အဲလိုပြောရမှာ။ချောက်ဖြစ်တဲ့သူမလာရင်တော့ပေါက်ပြောက်ပြီးသားလို့လားမှတ်လို့ဗျာ။ပြန်ပါဗျာ။ကျုပ်ရှင်ကျုပ်တို့ဘာပြေလေးတယ်မဟုတ်ဘူး။ကျုပ်တို့ဘုရားဘာသာလေးတယ်မဟုတ်ဘူးလို့ပြော။အောက်ပြပါလား။ပြန်ပါဗျာ။ကျုပ်ဒီကိုမူစလင်ကလားကြီးတယောက်လာတယ်။ဒီနှစ်လနဲ့ရှိရဲ့ဟိုသွားနေတော့ဗာသုံးခါလာ။သိတ်ချင်ပါလေကျုပ်ကိုလေ။သူကတော့ကျုပ်ကိုအဲတတိညာလင်းရနေတဲ့လူလို့သူမြင်တာပေါ့ဗျာသူတို့ထဲမှာလည်းအတိညာလင်းရနေတဲ့လူရှိပါတယ်ခရီးအနေနဲ့မှာလည်းပဲအတိညာလင်းရနေတဲ့လူရှိပါတယ်သူပြောတာပေါ့ဗျာအဲကျုပ်ကသူပြောလို့လည်းအဲ့ဒါလည်းပဲဘယ်လိုမှဖြစ်ပါဘူးတတိညာလင်းရနေတဲ့လူလို့သူပြောတာကဒုက္ခသိတိပေါ့နေတဲ့လူလို့သူပြောလို့ရတာအဲတကယ်ကြတော့သူ့ရဲ့ဘုရားရှင်ကဒီရာဇံခေါ်လာပြန်ပေးတာလေညဘက်တို့မနေ့ဘက်တို့မှာသူဩတာလည်းရှိတယ်ပြည်ပါတယ်တပြည်ပါအဲအဲ့လိုပေးတာတွေကိုသူကဘာသာပြန်ပြတယ်ဒါတရားတွေကိုပဲသူကအားကိုးရမယ်တရားတွေဟာလူရဲ့ရှေ့ဆောင်နိုင်ကြဖြစ်တယ်တရားတွေကိုချင့်တတ်ဖို့အတွက်လာကြလူလူကြကြရှိကြလို့ဆိုတဲ့အကြောင်းကိုသူတို့ဩတာပါလို့သူပြောတယ်ဟုတ်တရားပါလို့ညကျော်မေးဟုတ်ခင်တရားဆိုတာပါလို့တရားဆိုတာသဘာဝတွေပေါ့ဗျာအင်းသဘာဝတွေကတရားလားဗျာပြန်လွှဲနေပြီလို့ပြောပြောတာအဲကျုပ်တို့ကြောင်းပါမြေကြီးတွေဆိုတော့သူ့ပေါ်မှာကြောက်ခဲနေတယ်ကြောက်ခဲဆိုတာကြောက်ပြုတ်တွေပေါ့ကြောက်ပြုတ်တွေအဲ့ဒီရပါပေါ်တာဆိုတော့ပေါ်နေကောပေါ်ပြီးတော့ကားပေါ်တင်လာပြီးတော့ဖြန့်ခဲ
တတိယောက်ခဲရလေတဘာဝပဲညာလို့အဲ့လည်းတရားလာဆိုကြပြောပြောတာဘုရားတဘာဝကိုတရားမလို့ငဲကြတော့တရားဆိုတာတဘာဝမဟုတ်ဘူးလို့ဝိပါဝရယ်ခကြောပြောတာဘုရားတကယ်တော့လို့တဘာဝဆိုတာဒုက္ခတာသူဖြစ်တာတရားဝတိတရားအလိုလိုဝတိဖြစ်တာအဲ့ဒါတဘာဝရယ်ညာအခုတရားလာလို့ဘောဟဟုတ်ဘူးလေလူရဲ့အမှုအမူရဲ့ဖောက်ပြန်နေတဲ့ဟာတွေကိုချုပ်ကြည့်ရတဲ့ဟာညာပြောစင်တော့တရားဆိုတဲ့စကားလေးကိုပဲဆက်ကြည့်ကြည့်လို့ဓာရီတိတိဓမောလို့ဆိုတာကြားဖို့မှာလို့ဆောင်တတ်တဲ့ဟာကိုတရားဟုတ်တယ်သဘောတရားကသူ့သဘောကိုသူ့ဆောင်နေတာလို့သူတော်ကိုလူဆောင်နေလို့ဟုတ်သူ့ကိုတရားလို့ပြောမှာဆိုဒါရိတိဓမ္မဓမ္မတရားဆိုတာဒါရိတိသူတော်လူဆောင်နေတိုင်းဤဤဆိုကြောင်းဓမ္မဓမ္မတရားတရားတရားဆိုတာသူတော်လူဆောင်နေတာဆိုတာသဘောတရားကိုပြောတာလို့သူတို့ဘုရားဘာသာတရားအဲ့ဒါမဟုတ်ဘူးပြဒါရိယတေတိဓမ္မဒါရိယတိအဆောင်ခံရဤဣတိတ္တမထို့ကြောင့်ဓမ္မဓမ္မမီပြောပါဗျာလို့အဆောင်ခံရတာဓမ္မလို့ဥမာပြောလို့ခင်ဗျားလက်မှာနာယီဝတ်ထားတယ်ခင်ဗျားအဲ့ဒါနာယီကိုဆောင်ထားတာဗျာနာယီကခင်ဗျားအဆောင်ခံလို့ဘာလို့ခင်ဗျားနာယီဆောင်ထားရလဲဆိုတော့အချိန်ပြည့်အောင်ပေါ့ तू ကအချိန်ကိုကိုယ်ပြနိုင်တဲ့အတွက် तू ကဆောင်ပြရည်ကြီးဖြစ်တယ်ถ้าท่องยามีที่ขึ้นได้ด้วยตู้ส่องท่านล่ะลูกเออเตียสู่ล่ะส่องท่านมีที่อย่างเอ้อดูเวชวยโหวุฒาเลยชวยบาลุโหวุฒาคือชวยอ่ะโพฏฐานเจ้าตําเบญญาโหวุฒาเจ้าตําเบญญาแหละโพฏฐานโพฏฐานเนาะโกมันปรารถนาเล็กๆขึ้นขึ้นขึ้นแกชวยนี้ไปอยู่แล้วเจ้าตําเบญญาเล็กๆไปอยู่แล้วไอ้ปรารถนาชินไม่ยากเลยจ้ะเอ้อดูบอกไม่ถูกถ้าอฉ่องเลยจ้ะลูกตัวเนี่ยတချို့ကြတော့လက်ဖွဲ့လေးတွေအင်းအိုင်ကလေးတွေဓာတ်လုံးလေးတွေဆောင်နေကြတယ်။အံပွေလေးကလည်းကြိုက်တယ်ဆိုဒီဓာတ်လုံးလေးတွေလေးနဲ့ပျောက်တယ်ကွာဆိုရတာဓာတ်အပ်ဆောင်ထားတာကအဲ့လက်ဆောင်ပဲလို့အင်းအိုင်ကလည်းအဲ့တည်းပဲဆောင်ပဲကြတယ်။အဲ့ဒီအဆောင်လေးတွေကောင်းတာမန္တန်ဆောင်နေတယ်လို့မန္တန်ကလည်းဓာတာဓာတာပြောတာဓာတ်ပြောတာသတိရခဲ့ရတယ်။သူလည်းဆောင်ထားတာကြတယ်။ဓာတ်အဆောင်ကံပဲလို့အခုတရားဆိုတာလည်းအဲ့လိုအဆောင်ကံကြတယ်ကဲလူကိုရင်းသိက္ခာကိုကျွမ်းလို့ဆောင်လိုက်အဲတော့လူကိုရင်းသိက္ခာကိုကျွမ်းဆောင်လိုက်မယ်ဆိုရင်အဲကိုရင်းသိက္ခာကဒါအဆောင်ခံမဟုတ်လားဒါလို့အဲအဆောင်ခံဖြစ်တဲ့အတွက်ဒါရီရေလေးအဆောင်ခံရည်ဣတိတ္တမထို့ကြောင့်ဓမ္မဓမ္မလေးဓမ္မဆိုတာအဆောင်ခံရတဲ့ကြီးကိုအဓိပ္ပာယ်ရောက်တယ်လို့အဲဆောင်တတ်တာဓမ္မမဟုတ်ဘူးပြလို့ဒါရီတိဒီတော့ဒါရီတိဆောင်တတ်ဤဣတိတ္တမထို့ကြောင့်ဓမ္မဓမ္မလေးဆိုတကြောက်ခဲလေးတွေရပါသဘောတရားတွေရပါလို့အကျော်ပြောရတော့ဗျာအဲအဲ့လိုမျိုးလို့ပြောတဲ့အခါကျတော့လေသူကတော့လက်တော့ရှောင်သွားတာပေါ့ဗျာသူလိုလားတော့တကယ်မူတလင်ပြည်နာရှင်ပဲသူကလေကျုပ်ပြူလာလိုက်7နာရီ7နာရီလာအဲစားစရာလေးတွေလည်းပဲဓမ္မောတထုံတို့စားရှိတွေပါလာတာပေါ့ဗျာသူကလည်းကျွေးနေတယ်ကျုပ်ကစားရပါနော်အဲ့ထိုင်ပြီးတော့စကားပြောရတယ်ညနေ9နာရီဆိုမနာဘူးပြန်တော့ဗျာလို့ပြောနားနိုင်တော့ပြီလို့အဲ့လိုပြောတာသုံးနာလုံးပြန်တော့ဗျာကြီးကတော့ပြောရတာဗျာအဲ့တော့သူလိုလားတော့ဗျာတူတူသူလည်းပဲဓမ္မကတော့မွေးလျော်တဲ့သူလို့ပြောကြပါဆိုဗျာကျုပ်ကတစ်သက်မှသူမငင်းနိုင်ဘူးလို့ပြောကြတယ်တော့ဘာပြောလဲတော့ဘုတစ်ခါတော့ဘုရင်သေးပြီးနောက်မဖြစ်ဘူးလို့သေးပြီးနောက်ဖြစ်တယ်ဆိုတာမဟုတ်ဘူးလို့ပြောရင်ပြောရင်ကနေပြီးတော့သေးပြီးတော့မဖြစ်ဘူးဆိုတဲ့အထဲလဲဘုရင်ရောက်သွားမယ်တော့တဲ့ဟုတ်ပြောတာဘုရောက်ပါလေတဲ့အကျိုးပြောတော့သူရောက်သွားမယ်တော့လို့ဆိုရင်ရောက်ပါလေတဲ့ဒါဘုရင်ရောက်ရင်တော့လည်းမဟုတ်ဘူးတင်မယ်တဲ့ဒါဘာလို့လို့လဲဘုရင်ရှင်ပြန်ထားမြောက်တယ်ဆိုတာရှိရမှာတဲ့သူကျုပ်ပြောတာပေါ့ဗျာဟောမုစလင်ဆိုတော့ရှင်ပြန်ထားမြောက်တာရှိရမှာဟုတ်ဗျာခင်ဗျားလို့ခင်ဗျားပြောတယ်လို့မူလင်ကျမ်းစာတွေမှာပဲဖြစ်ဖြစ်ခရိယန်ကျမ်းစာတွေမှာပဲဖြစ်ဖြစ်ဟိန္ဒူကျမ်းစာတွေမှာပဲဖြစ်ဖြစ်တကယ်ပင်မပြောခဲ့တဲ့စကားလုံးရဲ့စကားနဲ့ကိုကြောက်ကြရရနေပြီးတော့မှားသွားကြတာပါလို့ခင်ဗျားပြောတယ်လို့အခုရှင်ပြန်ထားပြောတာလဲခင်ဗျာ
အဲ့ဒီအနေနဲ့ခင်ဗျားပြောင်းနေကြမယ်လို့ခင်ဗျားကိုယ်လည်းပြောင်းနေတာလို့အဲသူကသူ့ပြောင်းတာတော့မပြောဘူးပေါ့ဗျာအကျုပ်ကပြောတယ်ခင်ဗျားလို့ခင်ဗျားတို့ဘုဒ္ဓလင်နေမှရှင်ပြန်ထားမြောက်တယ်လို့မအောင်နိုင်ဘူးလို့ကျိုးတော့ပုံမှန်လည်းရှင်ပြန်ထားမြောက်တာပဲဗျာလို့အခုဘုရားဆံရှိနေတယ်ဟုတ်လားဗျာသူ့ဘယ်သွားပြီးလေးပြူနေကြတာပဲဗျာလို့၁၉ချူလိုက်ဆိုရင်တော့ရှင်ပြန်ထားမြောက်လာတာလို့အဲ့ဒါဘုရားဆံလို့ဘုရားဆံနေသွားတာတည်သားပဲတည်ပြစ်လိုက်တော့လို့မဟုတ်ဘူးဗျာလို့သူ့ရှင်ပြန်ထားမြောက်နေတယ်လို့သူ့အဆိုတွေသူ့အမိန့်တွေကကျုပ်တို့အတုံးကြတယ်လို့ကျုပ်တို့ဖျားလို့တည်ပြီးသွားပြီးကြာလာပြီးလို့နှင်းနှောက်နေတာသူရှင်မြတ်ထားမြောက်လာလို့ကျုပ်တို့ကသူ့ကိုယ်ပွင့်နေရတာကြားလို့အဲခင်ဗျာရှင်မြတ်ထားမြောက်တာကိုလူတိုင်းရှင်မြတ်ထားမြောက်တယ်ကလို့ဘယ်လိုဥသောလဲရှင်မြတ်ထားမြောက်တာပဲလို့မကောင်းလို့လားလို့ကုသန်းကြွေတို့မသေးရင်လည်းတော့သေးနေပြားလို့လားသေးရင်တကယ်ကိုသူသေးပြီးဆိုရှင်မြတ်ထားမြောက်မဖြစ်ဘူးမအောင်နဲ့သူ့လည်းပဲပုံအောင်သူ့အတိုးအောင်ပြည့်ပြည့်နဲ့ရှင်မြတ်ထားမြောက်ပါလို့လားအဲ့တော့လူတွေသေးတယ်ဆိုတာလို့လူကောင်ကြီးကသာသေးသွားတာဗျာလို့နံနေရမသေးဘူးလို့ပြောတော့ပါနည်းနည်းလေးချက်ဆန်းလေးလုပ်ပြောရအောင်။ဒါဘယ်လိုနံနေရမသေးရလဲ။အော်နံဆိုတာဘာလို့မရလို့နံဆိုတာပါဠိစကားနာမဆိုတဲ့စကားလုံးကိုဗမာမြန်မာလိုမပြန်တော့ပဲနဲ့နာမရဲ့မလေးကိုအတတ်တတ်လိုက်တဲ့အခါကျနာမရေးချဘတ်တနံလို့ဖြစ်လာတာလို့။အဲနံဆိုတာနာမကိုပြောတာဗျာ။နာမဆိုတာဗမာလိုဆိုနာမီပဲကြတယ်။နာမီနဲ့နာမနဲ့အတူတူပဲလို့အနာမည်ဆိုတာဘာလို့ဆိုတော့အကောင်းထဲမရှိတော့ဘူးရုပ်မရှိတော့ဘူးပြောတာလို့နာမည်ပဲရှိတော့တယ်။ကဲဘုရားကနာမည်ပဲရှိတော့တာလားလို့နာမည်ပဲရှိတော့လို့မို့လို့သူကျိုးတို့တွေကိုလမ်းမညွန်နိုင်ဘူးလားဆိုသူလမ်းညွန်နေတာဗျာ။အဲ့တော့ပြောမစင်တော့သူရှင်ပြန်ထားမြောက်နေတာလို့အဲကျိုးကအဲ့လိုပြောလိုက်နေသူတော့ငြိမ်းတော့သွားတယ်ဗျာ။အဲသူလိုသားတော့တဘောတော့ကြာသွားတော့မဟုတ်ဘူးသူဟာကိုချုပ်သွားတော့မဟုတ်ဘူး။အဲ့လိုတော့အာလူတွေလို့မစင်ကြင်ကြတာပေါ့သူများကတော့စင်ကြင်ပေမဲ့ကို့အမကတော့တော်လို့မစင်ကြဘူးလားနောက်တော့သူကချီအောင်မှဖြစ်မှာပေါ့သူတို့စကားလေးတစ်ခုပြောတယ်သူတို့တည်းကစကားလေးတစ်ခုမရှိရာနေပြီးရှိရာကိုရောက်လာပြီတဲ့နော်လူပါပေါ့ရလူအရင်ကမရှိဘူးသူကနောက်ကမရှိမရှိရာနေပြီးရှိရာကိုရောက်လာပြီတဲ့ရှိရနေပြီးတော့ပြန်ပြောက်တဲ့အဖြစ်မျိုးရောက်နေဘယ်ကောင်းမလဲတဲ့။ဟောရှိတော့ရှိတော့မရှိရနေရှိရကိုရောက်လာပြီတဲ့။ရှိရနေပြီးတော့မရှိရကိုပြန်လဲဆောင်တော့တော့သူငရေကြလို့ကျင်ငရေမင်းနဲ့ချုပ်လိုက်မရှိရကြီးကရောက်သွားပါတော့ဗျ။အဲ့တော့ရှိရနေပြီးမရှိရပြန်ရောက်တဲ့အချိန်တော့ဆုံးဆုံးချင်းကြီးလာလာဟော။ဟင်ခင်ဗျားကတော့မကြောက်ဘူးဗျာ။တကယ်လို့ခင်ဗျားကအချိုးချိတ်ကိုမညီဘူးလို့မရှိရနေရှိရရောက်လာတယ်လို့ဆိုရင်ရှိရနေပြီရှိရပဲပြန်ရောက်ပါဗျာ။ဘာဖြစ်လို့လဲဆိုကောင်းတယ်မှာချက်ကြီးလက်တယ်ဗျာလို့။မရှိဘူးလို့စားတော့ချက်ကြီးရှိဘူးလို့။ဟောချက်ကြီးရှိရရှိလာပြီ။မရှိရနေပြီရှိလာတာဗျာလို့။အဲ့ဒီချက်ကြီးကအမြဲတမ်းလင်းနေလားလို့ဆိုတော့ခဏပဲလို့ပြတ်သွားတာလို့မရှိရပြန်ရောက်သွားတော့မဟုတ်လားလို့။တကယ်တော့ကျုပ်တို့စားတော့ရှိတယ်လို့အတ္တဒနာတော်အာယံတိအတ္တနာတော့မမြင်ရရာရပါအာယံတိလာကုန်ဤယုံနာနေပြောတာဘေကာကိစ္ဆံတရားတတနာဘေကာပြက်ပြီးတော့အတ္တနာမမြင်ရရာတို့ကိသန်တိသွားကုန်ဤမမြင်ရရာလာမမြင်ရရာပါပဲသွားတယ်ပုံပမာအပြည့်ဆိုရင်တော့ကောင်းကင်ကရှက်ကြီးလို့ပါပဲတဲ့ဝိသုဘာတာဝအာကာတိဥပိသန်တိဝေယန္တိတအာကာတိကောင်းကင်မှာဝိသုဘာဒာဝရှက်ကြီးလို့ပါပဲတဲ့ဥပိသန်တိဖြစ်လဲဖြစ်တယ်ဝေယန်တိပြက်လဲပြက်တယ်ဟောဖြစ်ပြက်ဘာမှရှိဘူးလို့လုံးလိုက်တာပေါ့ဗျာအဲ့တော့ခင်ဗျားတကယ်ကြရမှာအဲ့လိုရတယ်အတိတ်မှမရှိဘူးဆိုရင်အနာဂတ်ဘယ်ရှိမှာလို့ကြရတယ်ခုကခင်ဗျားတို့ကအတိတ်တော့မရှိဘူးလို့ပြောတယ်အနာဂတ်မရှိမှကြခင်ဗျားတို့ကြောက်နေတယ်ဆိုခင်ဗျားတို့ကတော့ဟုတ်သေးပါဘူးလို့အဲ့လိုသူစကားကိုတလုံးတိုင်းတလုံးတိုင်းကျုပ်ကတော့ခြေပေးတယ်ခြေပေးတာကိုပဲသူလဲဝါတာအဲလဲတော့ခြေပါတော့ပုံမြတ်တဲ့ဉာဏ်ကြီးကောင်းလိုက်တာအားနဲ့သူပြောတာပဲဘယ်ဉာဏ်ကြီးကောင်းတာမဟုတ်ဘူးသူတို့ကအရိယသစ္စာအတိလေးပေါက်နေတဲ့အခါကျသူ့ဟာကိုမြင်တာပေါ့ဗျာအဲ့လိုပြောတယ်ဗျာအဲသူလိုတာတော့ပြင်အဲဒီပါတာတရားတွေဟာလည်းပဲ
တကယ်တော့ကိုယ်ဟာလေးထဲမှာတင်မဲ့ကိုတိပြီးတော့အဲ့ဒီအတိထဲမှာတဲ့ဘယ်ငုတ်မြုပ်ပြီးကြလားဆွဲမနေဘူးဆိုရင်ဆွဲနေတဲ့အဖြစ်ကဆွဲနေနိုင်တော့အားပေးတဲ့လူမရှိတော့ဘူးဆိုရင်အဲ့ဒါကိုပြုတ်ကြဖို့ပါဗျာပြုတ်ကြလို့ဒီတကယ်ပဲလူရဲ့လူတောင်နဲ့တယောက်ရဲ့အကျင့်သိက္ခာကဘာလဲလို့ဆိုတော့ရှားလာတော့ပဲသူတို့ကူသိနေရတဲ့ဒီအပိတရားလေးဟာခရိယာနေမဟုတ်ဘူးလို့ပြောနိုင်ဘူးမုစလင်အရောဟိန္ဒူအရောမဟုတ်ဘူးလို့ပြောနိုင်ကိုမြင့်နေကြတော့ကဒီလိုကျင့်လို့တော့လူလောကအတွက်ဘယ်ဟုတ်လိမ့်မလဲလို့သူတို့ပြောနိုင်ကြရအောင်ဒါဆိုရင်လူရဲ့တရားပဲထုတ်လာကြတော့ဒါလူရဲ့တရားဖြစ်ပြီလို့ဆိုရင်ဒါအရိယတရားပဲအရိယတရားဟာလူရဲ့ဘေဘာသာမှမပါဝင်တဲ့လူတိုင်းနဲ့နေထိုင်ရမယ့်တရားလေးပဲ။အဲဒီလောက်အထိအနစ်ကျသွားတယ်လို့ဆိုလို့ရှိရင်တော့ဒီတရားဟာတကယ်လူလက်ထဲကိုပြည်သူလက်ထဲကိုရောက်ပြီးသားပြီဆိုရင်ပြည်သူလှုပ်ရှားမှုလူလူလှုပ်ရှားမှုနဲ့တာလှုပ်ရှားသွားပြီဆိုရင်ထမင်းသားရေတော့မယ့်ကိုလူရအကြောင်းကိုညမှာလို့ပြောချင်တယ်။ကျုပ်ကပြောတယ်ပုံလေးတစ်ခုရောက်မှာဗျလူများတို့ခင်ဗျားတို့လို့မွေးကကမွေးပြီးကလာကြော်ကြော်တော့ခင်ဗျားတို့ပါထားတဲ့ချီးတွေတဲ့ကိုခင်ဗျားတို့ထိတ်ပြီးနေတာချီးကိုမယုံဘူးလို့ခလေးကဘယ်ကလေးမှမယုံဘူးဗျာလို့ချီးကိုအဲ့ဒါကိုမေလွတ်တဲ့သူတွေကနေပြီးတကလားမလီငါသားအဲ့အဲ့ဒီပေါ့ပေါ့လေးနဲ့ယုံပြတယ်လို့အံပြတယ်ဒီကလေးကိုအားကြောင့်ကလေးကလည်းပဲချီးရယုံရရဲ့လို့သူသိတယ်မသိရနေပြီးတော့ချီးရယုံရလို့သူမှတ်သွားတယ်တကယ်တော့ချီးရယုံရလည်းမဟုတ်ပါဘူးမယုံရလည်းမဟုတ်ပါဘူးလို့ပါသွန်ပြည့်ပြည့်စည်းဆိုတော့သာသုံးပြည့်စည်းနဲ့မရောစားဖို့တော့လိုတာပေါ့ဗျာအဲ့လိုမရောစားမိရအောင်လောက်ကိုမိဘတွေကပြင်တာမကဘူးအော်အော်ဒီကဲအဲ့ဒီဟဲ့နဲ့သူကပြင်တာဆိုတော့ကလေးလည်းယုံသွားရတကယ်ဆိုယုံနာအတူမွေးရမပါလာဘူးကြာလို့ဒီချီးယုံရလို့လည်းသူမသိဘူးအဲ့ဒါပေမဲ့သူ့မိရပြင်တာအာပေါ့ကြာကြီးအံပြာလေးနဲ့ပြင်နေတာကြတော့ပေါ်ကျို့တို့လူကြီးတိုင်းလူကြီးတိုင်းချီးယွန်တဲ့သူတွေဖြစ်ကုန်ဗျာတကယ်ယွန်မှာမဟုတ်ဘူးတော့ကိုယ့်ဘက်ထဲကချီးရှိတာပဲဗျာယွန်မှာတကယ်တိုင်းဆိုရင်ဒီဘက်ထဲချီးဖို့ကြီးတပုံရှိတယ်ဆိုရင်တော့အမလီစားလို့မရတော့ဘူးဒါကြရအောင်ကျတော့အဲ့တော့ဘာလို့ဆိုအမေတွေကစိတ်ဓာတ်သွင်းတာလို့ဗျာစိတ်ဓာတ်သွင်းဆိုဆော်ဝဲသွင်းတာပဲလေအဲ့ဒီဆော်ဝဲကနေလှုပ်လှုပ်တဲ့အခါကျအမလီချင်းကြီးကိုကြီးမြင်ရတဲ့ဆိုရင်ကိုပဲကိုကအော့ကျင်လာပြီအန်ညင်းလာပြီဘလို့အော့ကျင်ရတော့အန်ညင်းရတော့ဆော်ရနေပြီးလှုပ်လှုပ်လိုက်တယ်ဒီတော်ဝဲဘသူသွင်းတာလို့အမေသွင်းတာအမေတွေသွင်းတာပေါ့လားအဲ့တော့ဩလို့လူမာလို့ဆော်ဝဲတွေရတော့လို့သွင်းတဲ့အတိုင်းကတော့ဖြစ်နေတာပဲပေါ့အဲ့ဒါကြောင့်ကျုပ်ရဲ့အောက်ရဲ့ဒီရိယတစ္ဆာတရားကတကယ်လူထုလက်ထဲရောက်ပြီဆိုရင်လူထုလှုပ်ရှားမှုဖြစ်နေတဲ့တကယ်ကြီးဖြစ်တာလို့တကယ်လူကြီးရေမှုအဖြစ်ဖြစ်တော့ကျွန်တော်အဲ့နောက်ဆုံးပိတ်တနေ့ကဘာကြီးငင်းချမ်းရရမယ်ဆိုရင်ဟုတ်စနစ်နေရမှာဒီစနစ်ပေါ်ရောက်မှာပဲရမှာလို့ပြောလူပြောချက်တာဒါမဟုတ်ဘူးတည်းဖဲ့ကြည့်ရလို့ဒါတုတ်ပြီးချင်းချင်းကြည့်ရဘယ်လိုမှတုတ်ပြီးချင်းချင်းလို့မရဘူးဒီထဲကတစ်ခုလေးချွေးသွားတယ်ဆိုရင်ကိုယ်ပဲလူရဲ့အပြောဆိုချွေးသွားတယ်ညှို့မှုချွေးသွားတယ်အနေထိုင်ချွေးသွားတယ်ဆိုရင်ဒါတော့ပြည့်စည်ရမှာတကယ်လို့ပြောဆိုပြုမှုအနေနဲ့မချွတ်ရွံ့မဲနဲ့သူမြင်တာတမျိုးကိုမြင်တာတမျိုးသူကြားတာတမျိုးကိုကြားတာတမျိုးကြောင်းတဲ့တယောက်မတူညီလို့မို့လို့ညင်းရခုံရမယ်ဆိုညင်းညင်းတိုက်အဲ့လိုညင်းတဲ့အတွက်ဘယ်တော့မှမပြတ်ဘူးလို့ဘာဖြစ်လို့လဲလို့ဆိုရင် तू ကညှိပါပဲလေဘယ်တော့မှကာယကဝစီကမနှောကမပြတ်မခံတော့ဘူးလို့ဆိုတော့ဒါဆိုရင်တော့ရည်ညှချမှာပဲကြောင်းနေတော့အမြင်မကွဲလွဲအောင်တူညီကြတာမျိုးဆိုတော့ဘယ်တော့မှမဖြစ်ဘူးဘယ်တော့မှမဖြစ်လို့မတူညီမချင်းဟာမငြိမ်းချမ်းမှုဆိုတာလည်းဘယ်တော့မှမဟုတ်ဘူးမတူညီမှလည်းဖြစ်တယ်ဒါပေမဲ့လို့လည်းဘယ်လိုမှတယောက်ကိုတယောက်အထီးပါမခံရအောင်ကျူးလွန်တဲ့အချက်အထိမငြင်းခုံချမ်းမှဖြစ်တဲ့အတွက်လည်းငြိမ်းချမ်းမှပဲငြိမ်းခုံရဲ့သားနဲ့ကိုငြိမ်းချမ်းမှပဲဒါဒီဖြတ်ကြည့်တဲ့အချင်းတယောက်ကိုတယောက်ဖြတ်ကြည့်တဲ့အချင်းအထိမဖြစ်ကြဘူးလို့ဆိုလို့ရှိရင်ဒီသူတွေငြင်းချမ်းကြပါလေ။ဒါကသူများတွေမျောလင့်တယ်လို့ခရိယာနေတွေမျောလင့်မှာ။ဒီဇောကင်းသူလာမေးကြည့်ပါလား။ရှင်သေးတွေနဲ့သမင်းတွေနဲ့
ဥယျာဉ်တစ်ခုထဲမှာအတူတူမြင်သားလို့ပြောပေမို့လားတော့ပြောတယ်နော်ခရရတော့ဘယ်လိုနေမှာတကယ်ကြတော့စားမှာပေါ့တော့သူ့အစာတော့စားအဲလိုမျိုးလို့ရှိပါတယ်လို့ပြောကြတယ်ညင်ကုန်ကြပါပဲသူကညင်ကုန်ဝင်မဲ့လေသူတို့တယောက်ကိုတယောက်ချက်စည်းတဲ့အဆင့်နဲ့တော့ညင်ကုန်တော့ဘာလို့လဲဆိုတော့သူတို့ချက်စည်းတာဟာဘယ်လိုလူရဲ့ကြည့်ရဆိုရလို့ဆိုတော့သူတို့ထဲမှာဆော်ဝဲအတွင်းပြီးသားလို့ဆိုတော့သူတို့မေယာတွင်ပြီးလားသူတို့ချာအတွင်းပြီးလားတွင်ပြီးသားပြီလို့ဆိုရင်တော့အင်းခွန်ရတော့ဘာပြောမဖြည့်ရှိရတော့ဘောဗျာတော့ညီချမှာလို့ပြောတယ်အဲညီချမ်းရေရောက်လို့မလို့မငင်းခုံရဘူးလို့တော့မရှိဘူးငင်းခုံပါငင်းခုံရဲ့နယ်ပဲဟောငင်းခုံဟောမှာဘောသူမြင်တာကိုမြင်တာမှမဟုတ်ပဲကိုမြင်တာလည်းသူကမြင်တာမှမဟုတ်တာဆိုတော့သူမြင်တာနဲ့ကိုမြင်တာနဲ့တခြားကြည့်ဆိုလို့ရှိရင်ဒါမဲအမှန်နဲ့ကို့အမှန်နဲ့ပြောမှာပဲအဲ့လိုပြောလို့မကြည့်ရတော့မနေတော့ဘူးညှိပြီးဆိုရင်တော့ခုခေတ်ဒီမိုကရေစီရဲ့နိုင်ငံရေးလို့ပေါ်လာတော့ညှိပြီးဆိုရင်တော့ငင်းချင်ကြပါဘူးဆရာတော်ဥစ္စာတရားဆရာကြည့်နေပါလားဆရာသူကအစ္စလာမ်ဘာသာနေပြီးတော့ကျွန်တော်ပြီးတော့ဘုရားဘာသာပြောင်းလာတယ်အစ္စလာမ်ဘာသာနေဘုရားဘာသာပြောင်းလာပြီးတော့သူသောက်တော့ရေးကြတာလွတ်လပ်သောစိတ်စိတ်ဘုရားဒါနဲ့ဥက္ကမသုဆိုတဲ့မောင်တာမင်းကြပါနော်မောင်တာမင်းကတော့ဒီမှာရောထိုင်းမှာထွက်ပြေးထွက်ပြေးလို့ကျုပ်ကိုဖုံးဆက်အဲ့လိုပဲဥသောတိကရဲ့လွတ်လပ်သောစိတ်ဆိုတာမထောက်အောင်လို့ပါလို့ဆိုကြားပါတယ်ဟုတ်ပါလားပေါ့အဲငါပြောလွတ်လပ်သောစိတ်ခမန်းတော့မကြည့်ဘူးလို့တူပြန်ပြောလိုက်တာပေါ့နောက်တော့ကြောက်လဲစုံစမ်းတဲ့အခါကျမဟုတ်ပါဘူးထွက်ရပါတယ်တို့လည်းပြန်ပြောရတယ်ထွက်ပါတယ်ဟာအဲမင်းတို့ကမထွက်ရဘူးလို့ဆိုတာမျိုးဖြစ်ရင်တို့ကဟိုရအောင်ဒီဘီဘီရဆိုတော့အော်ဟုတ်ရမေးတာများပေါ့ဗျာဆိုတော့အဲဒီလွတ်လပ်သောစိတ်ကဘာဖြစ်လို့များပါလဲဆိုတော့ကျော်စောက်တော့ဝင်ပြီးတော့ဖတ်တယ်ဟာမားတာဟာကျော်မြင်နေတာသူနေတိုင်းရေးတာကမှလွတ်လပ်ဆိုတဲ့စကားလုံးကိုအကျင့်80လောက်ပါလိမ့်ဆိုတယ်ရည်ထားတဲ့အိမ်တော့ဟာဒီလောက်လွတ်လပ်ချင်တာပါလားပေါ့ဒီဘုန်းကြီးနေတာမဟုတ်ဘူးလေတွေ့ရရောတဲ့ခေါင်းကြီးငယ်လေပေါ့နော်အဲခေါင်းကြီးငယ်ရဲ့မှာလွတ်လပ်ပါပြီလွတ်လပ်ပါပြီလွတ်လပ်ပါပြီဆိုတာကအများကြီးပါတာဆိုတော့ဟာဒီဘုန်းကြီးအတော်လွတ်လပ်ချင်တာလေဒါနဲ့သူ့ဟာတော့ဘာဝါဆိုဖတ်ကြည့်တဲ့ကြာသူ့လွတ်လပ်ကဘာလွတ်လပ်တော့ဆိုရင်အရှုပ်ထဲမှာရှင်းအောင်နေလို့ပဲပေါ့ဗျာသူ့ဟာပြောလို့